experience လေးတွေကိုတချို့ sharing လေးလုပ်ပေးပါမယ်နောက်page မှာလည်းတချို့မေးထားတဲ့မေးခွန်းလေးတွေလည်းရှိရဆိုတော့လေအဲ့မေးခွန်းလေးတွေပြန်ဖြေတဲ့ကဏ္ဍလေးတွေကလည်းတချို့ Brittany နဲ့ကျွန်တော်တို့ဒီမှာဆွေးနွေးပြီးသွားတဲ့အခါကျလို့ရှိရင်ထည့်ပေးပါနော် thank you ပါဟုတ်တချို့ Brittany မင်္ဂလာပါနော်တချို့ Brittany မင်္ဂလာပါရှင်ကျေဟုတ်ဟိုပါလေဒီချက်တစ်ချက်လောက်လေးညာမိတ်ဆက်ပြီးလို့ရမလားမသိဘူးနော်ဟုတ်ကဲ့ဟုတ်sorry နော်အားလုံးမင်္ဂလာပါရှင်ကျမနာမည်ကတော့မြပွင့်ခိုင်ပါကျမကိုဒီချက် Brittany လို့သိကြတယ်ပေါ့နော် Brittany ကကျမရဲ့အလုပ်နာမည်ပေါ့ကျမကအခုလက်ရှိမှာတော့United States မှာMetasol တက်နေရပေါ့နော် Master of Arts for Teachers of English to Speakers of Other Languages Metasol ကိုကျမတို့ပညာသင်ဆုနဲ့ရောက်လာတယ်ဒါပေမဲ့ the rest is the story so we are going to talk about that as well ကျမအခုကတော့ second year ဒီမှာကျောင်းတက်နေပါတယ်ရှင်ဒါတော့ကျမပညာရေး background ပေါ့နော်ပြီးရင်ကျမကဒီအခု United States မှာပဲ University of Washington မှာပဲကျမတက်နေတဲ့ကျောင်းမှာပဲဒီနှစ်ကျမကfirst year undergraduate တွေကို composition သင်နေတဲ့ instructor တယောက်အနေနဲ့ကျမစပြီးတော့အလုပ်လုပ်တယ်ပေါ့နော်ဒီနှစ်ကနေစပြီးတော့ကျမအလုပ်လုပ်ရင်းနဲ့ကျောင်းတက်နေတာဖြစ်ပါတယ်ကျမရဲ့တစ်ဖက်မြန်မာနိုင်ငံအလုပ်ကတော့ကျမက Aura Horizon အရင်တုန်းကတော့ Teacher Brittany English Training Center လို့ပြီးတဲ့ကျမရဲ့ center ပြီးကြမှာကျမရဲ့Aura Horizon ဆိုတဲ့ English Training Center လေးကိုကျမရဲ့ team နဲ့ကျမလုပ်နေပါတယ်နောက်ပြီးကျမ NNV printing service လေးကျမတို့စပြီးတော့လုပ်နေပါတယ်ဒီမှာလာတာဆရာမတွေပဲဆိုတော့တကယ်လို့ဆရာမတို့စာရွက်စာတမ်းနဲ့ပတ်သက်တဲ့အလုပ်တွေရှိရဆိုရင် NNV printing service ကိုတတိယပေးပါလို့အခါတည်းဒီမှာ marketing ဆင်းလိုက်မယ်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီချက်ဒီချက်လည်းလုပ်နေရတယ်အများကြီးပဲပေါ့နော်အဲ့တော့ဒီချက်ရဲ့အခုလက်ရှိမှာဆိုလို့ရှိရင်ဒီချက်အကြောင်းလဲတက်နေတယ်နောက်ပြီးတော့ကိုပိုင်အလုပ်လဲရှိနေတယ်ပေါ့နော်ကိုပိုင်အလုပ်မှာဒီအကြောင်းကိုပိုင် language school ရဲ့ founder အနေနဲ့လည်းလုပ်နေတယ်နောက်ဟိုမှာလည်းဒီချက် part time လုပ်နေရရှိတယ်ပေါ့နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့တယောက်တည်းကနေ role တွေကအများကြီးဖြစ်နေတာပေါ့နော်အဲ့တော့ဒီလိုမျိုး multitasking လုပ်တဲ့ဟာနဲ့ပတ်သက်ပြီးတော့ဒီချက်ဘယ်လိုမျိုးလေးညာအတွေ့အကြုံလေးရှိလဲနောက်ပြီးတော့ဘယ်လိုများကိုအချိန်ကိုတေချာလေး manage လုပ်ခဲ့လေပေါ့နော်အဲ့ဒါလေးကိုတစ်ချက်လေး sharing လုပ်ပေးပါအောင်နော်ချင်းဟုတ်ကဲ့ရှင်ချင်းမေကုန်းကတော့ကျမတို့ it's a broad question ပေါ့နော်ကျွန်တော်ပြောရမယ်ဆိုရင်တော့အများကြီးဖြစ်မှာပေါ့နော်ပထမဦးဆုံးပေါ့နော်ကျမအလုပ်တွေကိုဘယ်လိုလုပ်နေလဲပေါ့ကျမလည်းတေချာတော့မစင်စားဖြစ်ဘူးအလုပ်တွေဘယ်လိုလုပ်နေပါလဲပေါ့နော်ဒီချက်ချုံငယ်နဲ့ဒီ webinar လေးကျမတို့ပြောဖြစ်ကြမယ်ဆိုတဲ့အခါမှာကျမလည်းကိုယ့်ကိုပြန်ပြီးတော့တေချာလေးထိုင်ပြီးစဉ်းစားဖြစ်တယ်ကိုဘာတွေလုပ်လဲပေါ့နော်ကျမအနေနဲ့နံပါတ်1ချက်ကတော့ကျမအမြဲတမ်း to do list ရေးတယ် to do list ကိုဘယ်တော့မှမပြတ်မကွက်ပေါ့နော်အရင်တော့ကတော့ကျမက physical book နဲ့physical book မှာရေးတယ်ပေါ့နော်အခုနောက်ပိုင်းကတော့ကျမ Notion သုံးတယ်Notion ကတော်တော်လေးစင်ပြေတယ်အဲ့တော့ကျမ Notion နဲ့ကျမရဲ့ to do list တွေရေးပါတယ်တနေ့စဉ်ပေါ့နော်နေ့စဉ်ပြီးသွားရင်တစ်လကုန်ပြီဆိုလဲတစ်လစာ goals ပေါ့နော်ဒီတစ်လတော့professional နဲ့ပတ်သက်ရင်တော့ဒါလေးတွေဖြစ်အောင်လုပ်ကြမယ် personal နဲ့ပတ်သက်ရင်တော့ဒီစာအုပ်လေးတွေပြီးအောင်ဖတ်မယ်ဒါလေးတွေလုပ်မယ်ပေါ့နော်ဆိုတော့လစဉ်လဲကျမgoals ချသလိုနှစ်စဉ်ပေါ့နော်ဒီတစ်နှစ်ကိုဒါလေးတွေလုပ်ကြမယ်ဆိုရင်နှစ်စဉ် goals ပြီးရင်monthly weekly ကတော့ကျွန်မတိတ်မလုပ်ဖြစ်ဘူး weekly ကတော့ reflection လောက်ပဲလုပ်ဖြစ်တယ်ပြီးတော့ daily ပေါ့နော် daily ကျွန်မ to do list ရေးတယ် to do list ရေးတဲ့အခါမှာလည်းto do list ကတရက်ဆိုရင်9ခု10ခုလောက်ရှိတော့ဒါတွေအကုန်လုံးလည်းပြီးချင်မှလည်းပြီးမယ်ပေါ့နော်အဲဆိုကျွန်မမဖြစ်မနေလုံးဝ compromise လုပ်လို့မရမယ် top 3ကိုကျွန်မထိတ်မှပြန်ထည့်ထားတယ်ပေါ့ကျန်တာတွေမပြီးရင်တော့ဒီဟာတော့ပြီးရမယ်ပေါ့နော်ဒါပြီးရင်တရက်တာပြီးတယ်လို့သတ်မှတ်မယ်ပေါ့နော်ဒါတော့ကိုယ့်အကိုသတ်မှတ်လိုက်တဲ့ rules ကလေးပေါ့ကျအဲ့တော့အဲ့လိုမျိုးလေးကျွန်မ to do list ရေးပါတယ်ဒါကတော့နံပါတ်1ချက်ပေါ့နော်အဲ့ to do list ကိုကျွန်တော်တို့ဒါလေးလုပ်ပြီးသွားပြီဆိုပြီးတော့ tick လုပ်လိုက်ရတဲ့ခံစားချက်ကအဲ့ဒီ sense of achievement ကိုအုံနောက်ကမှတ်ထားတယ်မှတ်ထားတော့သူကအမြဲတမ်းလीနော်မလုပ်ချင်ရင်တော့မှကွာပြင်းနေရင်တော့မှစိတ်အစင်မပြေနေရင်တော့မှအဲ့ဒီ feeling ကိုကျမရဲ့ခန္ဓာကိုယ်ကလိုချင်တဲ့အတွက်မရမကစူးစမ်းပြီးတော့တွန်းပြီးလှုပ်လိုက်တဲ့အခါမှာပြီးသွားတာပဲပေါ့နော်အဲ့တော့ဒါကတော့ကျမအတွက်လှုပ်ဖြစ်တယ်ပေါ့နော်ဒုတိယတစ်ချက်ကတော့ကျမရဲ့နေ့စဉ် life မှာကျမဘယ်တော့မှ compromise မလုပ်မယ့်အရာနှစ်ခုရှိရဲ့အဲ့ဒါ coffee နဲ့ movie နဲ့ပေါ့နော်ကျ
ကျမဘယ်လောက်ပဲလုံညာနေပါစေဟိုပြာရာတွေဘယ်လောက်ခက်နေပါစေကျမကော်ဖီတစ်ရက်ကို2 ကြိမ်တေချာပေါက်တောက်မယ်ပြီးတော့ရင်ကျမဇက်ကားတေချာပေါက်ကြည့်မယ်အဲ့နှစ်ခုကျမဘယ်တော့မှ compromise မလုပ်ဘူးဟိုအခုနောက်ပိုင်းကတော့ကျမအိတ်ရေးပေါ့နော် sleep ကိုလည်းအနောက်ကနေထည့်ဖို့တော့ကျမစူးစမ်းနေတယ်ဒါပေမဲ့လည်းသူကတော့ list ထဲမှာ sorry no ကျမကမနဲ့ဆိုတော့လေအလမ်းတွေကတောက်လျှောက်မြည်လာတာကျမအခုအိတ်ရေးကိုတော့ sleep ကိုတော့ကျမ list ထဲထည့်ဖို့စူးစမ်းနေတယ်ဒါပေမဲ့လည်းအိတ်ရေးကတော့ list ထဲမှာခိုင်ခိုင်မာမာတော့မရှိသေးဘူးတခါလေတော့အိတ်ရေးကို sacrifice လုပ်ရတဲ့အချိန်ကြီးရှိနေတာပဲပေါ့နော်ဒါပေမဲ့ကျမခုနနှစ်ခုပေါ့နော်coffee ကျမတေချာပေါက်တောင်းမယ်ပြီးရင်ဇက်ကားတေချာပေါက်ကြည့်မယ်ဇက်ကားကြည့်ရဆိုလည်းအရန်အလုံများနေတယ်အသက်ရှူလို့အသက်ဘယ်ကနေရှူနေလဲမသိအောင်အလုံများနေရင်တော့မှကျမတရက်ကိုနိုင်ဝက်လောက်တော့အနည်းဆုံးဇက်ကားကြည့်တယ်ကို incentive ပေးတာပေါ့နော်ကိုဒါလုပ်ပြီးသွားလို့ဒါ reward ပေါ့နော်ကိုအတွက်ကိုစိတ်ပျော်စေတဲ့အရာလေးတွေကို incentive ပေးထားတယ်အဲ့ဒါမှဒါလည်းကျမတို့ရဲ့ခန္ဓာကိုယ်ကလည်းincentive နောက်ကိုလိုက်နိုင်ပါပေါ့နော်ဒါပြီးသွားတယ်ဒါလုပ်လိုက်ကိုဒါလုပ်လိုက်နိုင်နေဆိုတော့အား reward ကိုကရတဲ့အတွက်ကြောင့်မလို့ကိုယ်ခန္ဓာကိုယ်ကလည်းအလုပ်လုပ်ရတာပျော်တယ်ပေါ့နော်စာဖတ်ရတာအလုပ်လုပ်ရတာတွေပျော်တယ်အဲ့တော့ဒါတော့ကျမအတွက်အလုပ်ဖြစ်တဲ့ tips တွေပေါ့နော်နောက်တစ်ခုကတော့ကျမကခက်တဲ့အလုပ်တွေကိုအရင်စပြီးတော့လုပ်တယ်ပေါ့နော်ကျမတိတ်မလုပ်ချင်တဲ့အလုပ်တွေခက်တဲ့အလုပ်တွေဆိုရင်ထိတ်ဆုံးကနေရင်လုပ်လိုက်တယ်အဲ့ဒါကလည်းတော်တော်လေးအလုပ်ဖြစ်တယ်ပေါ့နော်ကျမရဲ့နေ့စဉ်ဘဝမှာဟုတ်ကဲ့ကျဒါလေးတွေတော့ကျမလုပ်ဖြစ်နေရလေးတွေပေါ့နော်ဟုတ်ဒီချေတကယ်ညတော့ဗောနော်ဒီချေပြောလို့ပဲကိုက list တွေပါချရေးရကိုဘာလုပ်မလဲဘယ်လိုတွေသွားမလဲဆိုတာမျိုးရေးရဗောနော်အဲ့တော့တော်တော်များများလေးရေးကြရတယ်ဒါပေမဲ့တကယ်လက်တွေ့မှာရေးပေမဲ့လေအားလုံးကိုအပိသက်ပြီးအောင်ချစ်နိုင်တဲ့သူဆိုတာတော်တော်လေးတော့ရှားရဗောနော်ဟုတ်တယ်နော်ကျဒီချက်ပြောတာနေပြီးတော့ဒီငယ်ဆက်ပြီးတော့မေးချင်တာလေးတခုပါလေဟုတ်ကဲ့ဒီချက်မှာနေ့စဉ်ဘဝမှာဖြတ်လို့မရတာ coffee ပါလေရှိမယ်ရုပ်ရှင်တွေလည်းကြည့်ကောင်းကြည့်မယ်ပေါ့နော်နောက်တစ်ခုကလေအဲ့ဒီဒီချက်ကိုတတ်မှတ်ထားတဲ့အလုပ်တွေအားလုံး accomplish ဖြစ်သွားတဲ့အခါမှာဆိုလို့ရှိရင်ရောကိုအဲ့လိုမျိုးတခုခုပေါ့နော်ကြီးမားမား reward အဲ့လိုမျိုးပြန်ပြီးတော့ပေးပြတာမျိုးရရှိလားကိုစိတ်ကပျော့ပြောင်းမှုပေါ့နော်ကိုစိတ်ကပျော်ရွှင်မှုအတွက်လုပ်တဲ့ဟာမျိုးလေးဘယ်လိုလေးများရှိလဲမသိဘူးချက်ဟုတ်နေ့စဉ် daily life မှာလားချေဟုတ်တယ်ချက်လေးစဉ်ဘဝမှာပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်အာကျမရဲ့ reward ကခုနနှစ်ခုပဲကျ coffee နဲ့ movie နဲ့ပဲကျမကလေအဲ့လိုလေလှုပ်ရှားလှုပ်တွေအားလုံးပြီးသွားတဲ့အခါမှာကျမတို့ခန္ဓာကိုယ်ကခံစားရတဲ့ sense of achievement ရှိရလीနော်ကျမတို့လှုပ်ရှားတွေပြီးသွားတဲ့အခါမှာကျမတို့ happy hormone ထွက်တယ် I think ကျမ hormone နာမည်တော့မှတ်ပြီးတော့ dopamine ထင်တယ်နော်ကျမတို့ dopamine ထွက်တယ်အဲ့ဒီ dopamine နဲ့ကျမခေငါကြည့်စရာဇက်ကားလေးရှိရဲဆိုတော့အဲ့ဒီနောက်က feeling နဲ့နှစ်ခုပေါင်းလိုက်ရင်အဲ့ဒါကျမရဲ့perfect ending of the day ဖြစ်သွားတယ်ဒါကတော့ကျမတို့ very personal ပေါ့နော်ကျမကခုနကပြောလို့ movies ကကျမလုံးဝ compromise မလုပ်နိုင်ဘူးတဲ့ကျမရဲ့ reward ဖြစ်နေတဲ့အတွက်အဲ့တော့ကျမအဲ့ဒါရှင်ရပြီကျနောက်တစ်ခုကတော့ sweet ကျမအချိုကြိုက်တော့လीဆိုတော့ကိတ်မုံလေးတွေကိတ်မုံလှလှလေးတို့မဖြော်ရည်ချိုလေးတို့တောက်လိုက်ရရင်လည်းတော်တော်လေးအဆင်ပြေတယ်ဒါကတော့ကိုယ့်ရဲ့နေ့စဉ်ဘဝအတွက်ပေါ့နော်အဲ့ထဲမှာက reward ကိုထပ်ထည့်လို့ရမယ်ပေါ့ကို့မှာအာဒီ task တွေအတွက်ကိုအရန်စူးစမ်းထားလို့ငွေလည်းနည်းနည်းသုံးမယ်ဆိုရင်တော့ကျမမှုီးတာလေးကျမဝင်ရတာကြိုက်တယ်ဖျောင်းနိုင်တို့ရေမှုီးတို့အဲ့လိုမျိုးလေးတွေနဲ့ကိုယ့်ကိုစုချလိုက်အဲဆိုရင်ညအိတ်တော့မယ်ဆိုကျမကိုယ့်ကိုclean up လုပ်ပြီးသွားရင်ဒါတခန်းကိုယ့်ရဲ့ bedroom ကိုမှုီးနေအောင်ပြင်ထားပြီးတော့ဇက်ကားလေးဖွင့်ပြီးတော့မှကျမအိပ်ရာပေါ်လှည့်လိုက်ရတဲ့ feeling ကကျမအတွက်it's a reward for me တဲ့အဲ့တော့ကျမအဲ့ဒီ feeling ကိုကျမအုံနောက်ကလည်းမှတ်ထားတယ်အဲ့တော့အဲ့ဒီ feeling ကို तू ရအောင်လဲခန္ဓာကိုယ်ကစူးစမ်းတယ်မရတဲ့နေ့လည်းရှိတော့ရှိတာပေါ့နော်ပြောရင်သာလွယ်တာလीနော်မပြီးလို့ sense of achievement မခံစားရတဲ့ရက်လည်းရှိတယ်။အဲ့လိုရက်မျိုးဆိုရင်လေကျမအနေနဲ့ပေါ့နော်ကိုတတိပေးတာကကိုအပြစ်မတင်ဘူးပေါ့နော်ကိုအပြစ်မတင်ဘူးတခါတည်းကျမတို့ငါဒါမပြီးဘူးဆိုပြီးတော့ guilty ဖြစ်ပြီးအိတ်သွားတယ်ဆိုရင်အဲ့ဒီရဲ့ feeling ကနောက်ရက်ထိဆက်သွားတယ်အဲ့ဒီ energy ကလေနော်ကျတော့it's okay ဘာမှမဖြစ်ဘူးဒီနေ့စူးစမ်းခဲ့တယ်ကိုအတက်နိုင်ဆုံးကိုစူးစမ်းခဲ့လျက်နဲ့မပြီးတာဘာမှမဖြစ်ဘူးဆိုတာမျိုးပေါ့နော်ကိုတော့မညာနဲ့ကိုတကယ်မစူးစမ်းခဲ့ရင်တော့ guilty ဖြစ်တဲ့စိတ်ကိုတည်သွားရမှာပေါ့နော်အဲ့တော့အဲ့လိုပဲကိုလည်းအတက်နိုင်ဆုံးတော့အပြစ်မတင်ဘူးလေစူးစမ်းရတယ်ပေါ့နော်ဆိုတော့ဒီချက်ရဲ့ questions ကလေးကတော့ခုန reward ကတော့ဒီချက်ကျမ movie ပဲချက်ဇာတ်ကားရှင်ရပြီ Okay ပါ thank you ပါဒီချက်ဟုတ်ကဲ့ရှင်နောက်တစ်ခုကကျတော့တေချာပေါက်ပေါ့နော်ဒါဒီချက်ဆိုလို့ရှိရင်လည်းအခုအနောက်တိုင်းနိုင်ငံမှာကိုကပညာလည်းသင်ယူနေရတယ်တစ်ချိန်တည်းမှာပဲလောက်ရတဲ့လုပ်တွေကလည်းအများကြီးပဲဆိုတော့challenge တွေလည်းအများကြီးကြုံရမှာပဲပေါ့နော်အဲ့တော့ဒီကိုလက်ရှိကြုံနေရတဲ့
အရာတွေနဲ့ပတ်သက်ပြီးတော့ဒီချက်ဘယ်လိုမျိုးလေးchallenge တွေကိုရင်ဆိုင်နေရလဲပေါ့နော်အများကြီးပဲရှိမှာပဲစာနဲ့ပတ်သက်တာမှာပဲဖြစ်ဖြစ်အလုပ်နဲ့ပတ်သက်တဲ့ဟာမှာပဲဖြစ်နောက်လူမျိုးတွေကလည်းမတူကြဘူးအဲ့လိုမျိုး challenge ပေါင်းစုံကိုဒီချက်ဘယ်လိုမျိုးလေးများ overcome ဖြစ်ခဲ့လဲမသိဘူးเนาะချက် Okay ရှင်ချစ်okay challenge ဆိုတဲ့စကားလုံးကတော့ကျွန်တော်အကုန်လုံးတွေ့ပါပဲပေါ့နော်ကျွန်တော်နေ့စဉ်ဘဝမှာရှိကြတာပဲပေါ့နော်ဒါကတော့ကျွန်မရဲ့အတွေ့အကြုံကျွန်မလက်ရှိကြုံတွေ့နေရတဲ့ကိစ္စဒီကနေတစ်ဆင့်ပုံမြင်လေးကျွန်မပြပြအောင်လေပေါ့နော်အာကျွန်မဒီ US မှာပေါ့နော် US က challenge ကျွန်မအရင်ကပြပြချင်ပါတယ်ဒီမှာကျွန်မ US ကိုရောက်လာတယ်ကျွန်မအနေနဲ့ကျွန်မရှိမှာမိတ်ဆက်ခဲ့လို့ပဲကျွန်မပညာသင်စုနဲ့ရောက်လာတယ်ပေါ့နော်ကျွန်မပညာသင်စုအာအပြည့်အဝနဲ့တူရောက်လာတာဖြစ်ပါတယ်ကျွန်မအလုပ်လုပ်စရာမလိုပဲနဲ့ကြောင်းတက်ရမယ်သူပေါ့နော်ကြောင်းတက်ရမယ်သူနေကျွန်မရောက်လာခဲ့တယ်ဒါပေမဲ့ဘဝအမြဲတမ်းလိမ္မော်သီးပေးဖို့ကြိုးစားနေတာဆိုတော့လိမ္မော်သီးလားတမယာသီးလားနော်ပေးဖို့ကြိုးစားနေတာဆိုတော့ထုံးစံတိုင်းပဲကျွန်တော်ဖြော်တောက်ရတာပေါ့နော်အဲ့တော့ကျွန်မဒီပထမနှစ်မှာပေါ့နော်ကျွန်မက quarter system နဲ့ quarter system ဆိုတာကကျွန်တော်တို့တစ်နှစ်ကို3ဖြတ်တက်ရတယ်ပေါ့နော်ကျွန်မဒုတိယ quarter မှာကျွန်မရဲ့ scholarship ကအကြောင်းအမျိုးမျိုးကြောင့်ကျွန်တော်တို့ဒီနိုင်ငံရေးအကြောင်းမျိုးမျိုးကြောင့်ဒါ cancel လုပ်ခံရတယ်ဒီမှာပါသွားတယ်ပေါ့နော်ရုတ်တရက်ကြီးပြောမယ်ဆိုကျွန်တော်တို့ဒါ visa sponsor နဲ့ဒီနိုင်ငံကိုရောက်နေတာပေါ့နော်ကျွန်တော်တို့ sponsor ရှိဖို့လိုတယ် sponsor မရှိရင်ကျွန်မရဲ့ visa ကကျွန်မအဲ့တော့ဆိုမှတ်မိတယ်2ရက်အတွင်းcancel ဖြစ်သွားတော့မှာဆိုတော့ကျွန်မနေရထိုင်နေရုတ်တရက်ကြီးဒီနိုင်ငံရဲ့တရားမဝင်နေထိုင်သူ2ရက်အတွင်းကိုပြောင်းသွားတော့မယ့်အချိန်ကြီးဖြစ်ခဲ့တယ်ပေါ့နော်အဲ့ကြတော့ဒါပေမဲ့ကျွန်မရဲ့ကျောင်းပေါ့နော်ကျွန်မရဲ့ကျောင်းကျွန်မရဲ့ department ကကျွန်မကိုကူညီပေးတယ်ပေါ့နော်ကူညီပေးတဲ့ဆိုတဲ့နေရာမှာလည်းအခြေအနေတွေကနည်းနည်းရိုးရိုးစဖြစ်ပြီးဆိုကြတဲ့ကျွန်မစီမှာရှိတဲ့ resource တွေအကုန်လုံးကျွန်မ reach out လုပ်လိုက်တယ်ကျွန်မရဲ့ professor ကျွန်မရဲ့ academic advisor ပြီးတော့ဒီမှာကျွန်မအကူအညီရနိုင်မယ်လို့ထင်တဲ့သူတွေကိုကျွန်မအခြေအနေကျွန်မစပြီးတော့မှဒီလိုတော့ဖြစ်နေပြီဆိုတော့ကျွန်မစပြီးတော့ inform လုပ်တယ်ပေါ့နော်အဲ့တော့ကျွန်မ resource တွေကိုအကူအညီစပြီးတောင်းတဲ့အချိန်မှာကျွန်မရဲ့ပတ်ဝန်းကျင်လူတွေကလည်းကျွန်မအကူအညီဖို့သူတို့လည်းစပြီးပြင်ဆင်ကြရတယ်ပေါ့ဒါဘာမှမသိသေးဘူးပေါ့နော်ဘာဖြစ်မယ်ဆိုတာမသိသေးတဲ့အခြေအနေမှာတကယ်ဖြစ်သွားပါပြီဆိုတဲ့အခြေအနေမှာကျွန်မကခုနကပတ်ဝန်းကျင်ကသူတွေကိုစပြီးတော့မှအကူအညီတောင်းထားတာဖြစ်တဲ့အတွက်သူတို့စီမှာလည်းကျွန်မအတွက်backup plan လေးတွေ ready ဖြစ်နေပြီအဲ့ဒီမှာခုနကပြောကျွန်မ2ရက်အတွင်းမှာကျွန်မvisa ပြောင်းလိုက်နိုင်တယ်ပေါ့နော် visa ပြောင်းလိုက်တယ်ဆိုတော့ sponsorship ပေါ့နော် sponsorship ကျွန်မပြောင်းသွားတယ်ပြီးတော့ကျွန်မUniversity of Washington ကအလုပ်တန်းခန့်လိုက်တယ်ပေါ့အဲ့တော့ကျွန်မကပထမနှစ်မှာပဲအလုပ်လုပ်ရင်ကျောင်းတက်ရတယ်သူဖြစ်သွားတယ်အဲ့တော့ကျွန်မကဟိုဝင်ငွေလဲရှာရင်ဒီဘက်မှာတစ်ဖက်လဲကျောင်းတက်ရတယ်ပေါ့နော်အဲ့တော့ကျမကဒီမှာအလုပ်ကိုတစ်ပတ်ကိုနိုင်20လုပ်ရပါတယ်ပထမနှစ်မှာတော့ကျမ research assistant အနေနဲ့ပေါ့နော် English department ရဲ့ research assistant အနေနဲ့ကျမအလုပ်စလုပ်တယ်ပြီးတော့ကျောင်းလေးဆက်တက်တယ်ပေါ့နော်သူတို့ဒီမှာကတော့ကျမတို့ကျောင်းနေရဲ့အနေထားကအလုပ်လုပ်ပြီးကျောင်းတက်တယ်ဆိုရင်ကျောင်းသားကအကုန်လုံးကိုသူတို့က waive လုပ်ပေးလိုက်တယ်ကျောင်းသားကအကုန်လုံးကိုအလုပ်ဘက်ကပေးတယ်ပြီးတော့ရင်ကျမတို့လစာရတယ်ပြီးတော့ရင် health insurance ရတယ်ပေါ့နော်ပြီးဝန်ထမ်းတစ်ယောက်အနေနဲ့ benefits တွေအကုန်ရတယ်အဲ့တော့ဒါကတော့ကျမတို့ဒီမှာပေါ့နော်ဒီအနောက်နိုင်ငံမှာmaster တော့၎င်း PhD တော့၎င်းတက်ချင်နဲ့တက်ဖို့ကျမတို့စဉ်းစားထားတဲ့ဆရာဆရာမတွေအတွက်လေဒီ information ကကျမအနေနဲ့အထောက်အကူဖြစ်မယ်လို့ထင်ပါတယ်ကျမတို့ master ပဲတက် PhD ပဲတက်ကျောင်းဝင်ခွင့်ရလိုက်ဖို့ပဲပြီးတော့အဲ့ဒီကျောင်းမှာ funding package ရှိဖို့ပေါ့နော်ကျောင်းတော်တော်များများမှာ funding package ရှိပါတယ်ရှိခဲ့ကြတယ်လို့ပဲပြောရမလားပေါ့နော် US မှာတော့ကျမတို့ဒီနောက်ပိုင်းကတော့ဒီ funding cut တွေလုပ်နေတယ်ပေါ့နော် funding တွေကို short နေကြတယ်ဒါပေမဲ့လေဒီလိုမျိုး resource တွေရှိတယ်ဆိုတာလေကျမတို့သိထားရင်ကိုကကျောင်းဝင်ခွင့်ရအောင်ရှောက်ဖို့ပဲပြီးတော့ကျမတို့လက်ရှိမှာတော့ travel ban ကတော့ခံနေတယ်ပေါ့နော်ဒါပေမဲ့လေနိုင်ငံရေးတာဘယ်တော့မှတသက်မှတ်ထဲမသွားဘူးဆိုတာဖြစ်တဲ့အတွက်ကျမတို့အနေနဲ့long term လေး plan လို့ရတယ်ပေါ့နော်အချိန်ပိုရတယ်လို့သဘောထားပြီးတော့လေနော်ကို plan မှုအချိန်ပိုရတယ်လို့သဘောထားပြီးတော့ကျမတို့အဲ့ဒါအတွက်စီစဉ်လို့ရတယ်ကျောင်းဝင်ခွင့်ကိုရအောင်ရှောက်ကျောင်းဝင်ခွင့်ရသွားပြီဆိုရင်တို့ကကျမတို့ funding package ကမ်းလှမ်းလိုက်မယ်ကျမလိုပဲပေါ့နော်ဒီအလုပ်ရှိမယ်ဒီအလုပ်လုပ်ရမယ်ကျောင်းတက်ရမယ်ဒီလစာရမယ်အဆင်ပြေလားဆိုတာမျိုးပေါ့နော်အဲ့ဒီချိန်ကျမှကိုကမပြေဘူးဆိုပြီးညင်းလိုက်တယ်နောက်မကြောက်ဘူးလीနော်အဲ့တော့ဒါမျိုးလေးကျမတို့လုပ်လို့ရပါတယ်ကျမလည်းဒီရောက်မှတည်တာပေါ့နော်အဲ့ဒါကိုဆိုကျမတခြား scholarship နဲ့လာတာဆိုတော့ဒီကကျောင်းနေရဲ့အနေထားကျမတေချာမသိဘူးပေါ့နော်တခုရှိတာတော့ကျမတင် जा ရေးမလို့လည်းပါမလားတော့မသိဘူးပေါ့နော်ဒီမှာကျတော့ကျမတို့ master student တွေ PhD students တွေကိုသူက undergrad ပေါ့နော်ဒီ undergrad ကျောင်းသားတွေရဲ့အတန်းတွေကိုပေးတင်နေပေါ့ကျမတို့လည်းတင် जा ရေးအတွေ့အကြုံနဲ့ရအောင်ပြီးတော့department ဘက်ကနေလည်းကျောင်းဘက်ကနေလည်းသူတို့အနေနဲ့ဒီငွေကြေးအရာလည်းအဆင်ပြေအောင်ပေါ့နော်ဒီမျိုးကျမတို့ဒီနှစ်ဖက်win-win situation နဲ့ကျမတို့လုပ်ပေးထားတယ်ဒါကတော့တစ်ဖြတ်ပေါ့နော်
အဲ့တော့ကျမအဲ့ဒါလုပ်ရတယ်အခုဒီနှစ်ကတော့ကျမ instructor လုပ်နေပြီပေါ့နော်လုပ်နေတဲ့အခါမှာပထမဆုံးကြုံရတဲ့ challenge ကတော့အချိန်ပေါ့နော်သူကတော့ကျမတို့နိုင်20လောက်ရတယ်လို့ပြောတယ်ဒါပေမဲ့လည်းနိုင်20ထက်ပိုတယ်ပေါ့နော်တကယ်လောက်ရတဲ့အလုပ်ကဟိုကျောင်းကနေကျမတို့လုပ်တွေအများကြီးခိုင်းတာတော့မဟုတ်ဘူးကျောင်းကစာချုပ်မှာကလေးပါတယ်နိုင်20ပဲလုပ်ပါနိုင်20ထက်ပိုအလုပ်လုပ်နေရရင်အာပြောပါပိုအလုပ်မလုပ်ရဘူးဆိုတာမျိုးတော့ပါတယ်သို့တော်ညာလဲကျမအနေနဲ့ဆိုရင်ပြင်ဆင်ရတဲ့အပိုင်းပေါ့နော်ကိုကဒီပညာရက်ကိုအဲ့လောက်ကြီးအကျွမ်းတဝင်အရင်တနည်းမရှိတဲ့အခါမှာပြင်ဆင်ရတော့နိုင်20ထက်ကျမအလုပ်ပိုလုပ်ရတယ်နိုင်30 40 full time နေပါလောက်လုပ်ရတယ်ပေါ့နော်လုပ်ဖြစ်တယ်ကိုလေးနော်အဲ့တော့အချိန်ကတော့ကျမတော်တော်လေးဟိုရုန်းကန်ရတဲ့နေရာမှာပါတယ်အဲ့တော့အချိန်တိတ်မရှိတဲ့အတွက်ခုနလိုပဲကျမတရက်တာကိုမှရှိတဲ့အချိန်နဲ့တစ်ဆက်တည်းမှာပဲကျမတို့ energy ပေါ့နော် energy ကိုလည်းကျမတို့ manage လုပ်ရတယ်လीနော်ကိုကအလုပ်ဆရာရှိတာ10ခုလောက်ပြည့်ရေးလိုက်ပြီးမဲ့ဟိုအဲ့ဒီ10ခုလောက်ကိုလုပ်ဖို့ energy မရှိရင်လေကျမတို့ဘာမှလုပ်လို့မရအောင်ဆိုတော့အချိန်နဲ့ energy ကို manage လုပ်ရတဲ့ကိစ္စလေးရှိတယ်နောက်တစ်ချက်ကကျမလေး US ရောက်လာမှလေကို English လို့မပြောတတ်တော့ဘူးလို့တော့ခံစားရတယ်ဟိုတခြားလူတွေပြောတာအကုန်နားလဲတယ်ငါဘာပြန်ပြောရမလဲဆိုပြီးတော့လေကိုခေါင်းကြီးကလေစဉ်းစားနေရတကတလေကြိုက်ရလေအဲ့ဒီ imposter syndrome ဝင်နေပေါ့နော်ဒါကတော့ဟိုရှိကြမယ်ထင်ပါတယ်တခြားဆရာမတွေလည်းကျမကတော့ imposter syndrome ရှိတယ်ကျမဒီနိုင်ငံကိုရောက်လာတယ်ဟိုကိုလည်းဒီနိုင်ငံမရောက်လာခင်ကတော့ကိုလည်း English ကိုမစိုးပါဘူးလို့တော့ထင်တာပေါ့နော်ဒီနိုင်ငံလေးရောက်လာရောကိုပတ်ဝန်းကျင်မှာ accent မျိုးစုံ pronunciation မျိုးစုံပြီးတော့နိုင်ငံမျိုးစုံကလူတွေနဲ့တွေ့တော့တစ်ခါလေကြက်ရင်သူတို့တစ်ဖက်ကလူပြောတာနဲ့ကိုနားလေတာနဲ့ကတကယ်ရောတူနေရဲ့လားဆိုတော့တန်တရားတွေဝင်ရင်းနဲ့ပြီးတော့ academic setting မှာနားထောင်ရတဲ့ lecture တွေ seminar မှာ professor တွေပြောတာတွေနားထောင်ရင်းနဲ့ကျမကလေဟဲပေါ့ကိုယ့်ရဲ့ English ကအစင်ရောပြည်ရဲ့လားဆိုပြီးကိုယ့် English ကိုပြန်ပြီးတော့တန်တရားဝင်နေ imposter syndrome ရတယ်ပေါ့နော်အဲ့ဒီ imposter syndrome ရလျက်နဲ့ပဲအတန်းထဲမှာလည်းကိုယ့်ကိုစူးစမ်းပြီးတော့ဟို research assistant တယောက်အနေနဲ့လည်းငါလုပ်နိုင်တယ်ဆိုပြီးတော့ instructor တယောက်အနေနဲ့လည်းဟို L1 speakers တွေ English SL L1 speaker တွေရဲ့ရှေ့မှာကိုက non native English speaker တယောက်အနေနဲ့သူတို့ရဲ့ဆရာမလုပ်ရတဲ့အခါမှာဟို confidence ကို fake it till you make it ပေါ့ချက်ခက်တီတီဝင်သွားပြီးတော့ကျွန်မ imposter syndrome ကိုလည်းတဲကိုရှိတဲ့တန်တရားတွေကိုလည်းဟိုတဲပြီးတော့မှဟိုအလုပ်တွေတော့လုပ်ရတာပေါ့နော်တစ်ခါလေကြာရင်လည်းအဲ့ဒါအရင်တော့ burn out ဖြစ်တယ်ကိုက hands on နေရတယ်လို့ဖြစ်တာလीနော်ဒါပေမဲ့လည်းအဲ့ဒီ hands on နေရတယ်ဆိုတဲ့အပိုင်းမှာလည်းကိုကလေကိုငါလုံနိုင်တယ်ပေါ့နော်ဒါကတော့ခက်တယ်ကိုလည်းလက်ခံနေပေါ့နော် okay ဒါကတော့ခက်တယ် but it doesn't mean that it is impossible ပေါ့နော်မဖြစ်နိုင်တာမဟုတ်ဘူးအဲ့တော့ကိုနည်းနည်းလေးအာ PR လေးပေးပြီးတော့မှဟိုကိုလုံနိုင်နေဆိုတာကိုကိုတက်တည်ပြရတဲ့အခြေအနေအရန်ပင်ပန်းနေကျမအတွက်ပေါ့နော်အဲ့တော့ကျမအဲ့ဒီ face ကလေးကိုကြော်ဖြတ်ပြီးခါစားပေါ့အဲ့တော့ okay like ခက်တော့ခက်ပြီမဲ့ကိုလုံနိုင်ပါတယ်ပေါ့အဲ့ဒီအချိန်လေးရောက်သွားတဲ့အခါမှာခုနက imposter syndrome ကလည်းယော့သွားတယ်ပြီးတော့ဟို confidence တွေကလည်းပြန်တက်လာတယ်ပေါ့နော်အဲ့လိုနဲ့ပဲဒီမှာရှိနေတဲ့ challenge တွေကတော့ကြော်ဖြတ်နေတယ်ပေါ့နော်ပြီးတော့ရင်ဒီမှာကတော့ကျမတို့ကိုယ့်တယောက်တည်းနေရတာဖြစ်တဲ့အတွက်ဒီကိုယ့်ရဲ့နေ့စဉ်ဘဝရဲ့အာ task တွေပေါ့နော်ဒီကျမတို့အင်ကိစ္စတွေရေဖို့မီဖို့စောင့်တာတွေပြီးတော့အာထမင်းဟင်းနေ့စဉ်စားတော့ဖို့ထမင်းဟင်းချက်တာတွေအိမ်မှာဆိုရင်တော့အိမ်ကလူတွေချက်ကြွေးတာစားရုံပဲပေါ့နော်ဒီမှာကျတော့တနေ့စာကိုဘာစားမလဲဆိုတာအစအဲ့ဒါကလေကိုယ့်ရဲ့ to do list အနေနဲ့ကျမတို့ brain space ထဲမှာထည့်ရတယ်ဒီမနေ့ဘာစားမလဲနေ့စားပါစားမယ်ညနေစားမယ်နော်ဟိုဘာလို့ဟိုဟင်းလေးထမင်းလေးပြေးပြီးဝယ်စားလို့လဲတိတ်ပြီးအဆင်ပြေတဲ့နေရာမျိုးမဟုတ်ဘူးရှိတယ်ပေါ့နော်ဒီမှာဒါပေမဲ့လည်းကျမအနေနဲ့မကြိုက်ဘူးမကြိုက်တဲ့အစားအသောက်တွေဆိုတော့ကိုကဟိုထမင်းကြိုက်တဲ့ Asian ဆိုတော့ထမင်းစားဖို့လည်းနေ့တိုင်းကြိုးစားရတယ်အဲ့ဒါကလည်းဒီတိုင်းပဲပေါ့နော်နားထောင်ရင်သာတိတ်ပြီးတော့မှအာဟို challenging ဖြစ်တဲ့ task လို့မထင်ရပေမယ့်တကယ်နဖူးတွေကြုံတဲ့အခါမှာလေတနေ့စားတော့ဖို့ပြင်ဆင်ရတဲ့brain space ကလည်းတော်တော်လေးချိန်ပေးရတယ်ပြီးရင်ကျမတို့ social life ပေါ့နော်ကိုကဒီမှာအလုပ်လုပ်နေတယ် professional life ရှိမယ်ကျောင်းသူအနေနဲ့တန်တက်တယ်ကျမတို့စာလုပ်ရတယ်ဒါဆိုတာ students life ရှိမယ်ပြီးတိုင်းကိုယ့်ရဲ့ social life ဒီမှာကိုကရေရှည်နေမှာမဟုတ်တဲ့သူဖြစ်တဲ့အတွက်ဒီမှာရှိတဲ့ connection တွေကိုဆက်ပြီးတော့ထိန်းသိမ်းထားဖို့လည်းလိုတယ်အဲ့တော့ဟို social life ကိုလည်း balance ဖြစ်အောင်ပေါ့နော်
ဒီတွေ့ရမယ့်သူတွေနဲ့တွေ့ရတယ်ပြင်ထွက်တဲ့သူတွေနဲ့ထွက်ရတယ်စကားပြောတဲ့သူတွေနဲ့လိုက်ပြောရတာမျိုးပေါ့နော်ဒါမျိုးတွေလည်းမမေ့မလျော့အချိန်ပေးဖို့ကြိုးစားရတယ်ကျမဆိုဒီနှစ်အဲ့ဒါကျမရဲ့ yearly list ထဲမှာထည့်ထားတယ်မိသွားမှာဆိုလို့ကိုနေ့စဉ် to do list တွေနဲ့ပြည့်နေပြီးတော့မှကိုဘာလုပ်ရမလဲဆိုတာမိသွားမှာဆိုလို့ပေါ့အဲ့လေးကျမဆိုထည့်ထားတယ်ကျောင်းသူအနေနဲ့ခုနကျောင်းသူအနေနဲ့ကြုံရတဲ့ challenge တွေကတော့စာအများကြီးဖတ်ရတာပေါ့နော်ကျမအာရုံသိမ့်မဆိုင်နိုင်တခုအာရုံကောင်းကောင်းဆိုင်နိုင်တဲ့နေရာမှာမပါဘူးပေါ့နော်နည်းနည်းအားနေတယ်အဲ့ဒီပိုင်းကိုအဲ့ကြတော့တစ်ပတ်ကိုအတန်း2တန်းလောက်ပဲတက်ရင်ဆိုရင်တော့မှဒီချဲarticle ဆိုရင်5ခု6ခုစာမျက်နှာဆိုရင်ရာနဲ့ချီပြီးဖတ်ရတဲ့အခါမျိုးတွေမှာမဖတ်ဘဲနဲ့လည်းသွားလို့မရဘူးကျမတို့ seminar တန်းနေဆိုတော့မဖတ်ရင်ကဘာမှပြောလို့မရဘူးမပြောနိုင်ဘူးဆိုတော့လေနော်အဲ့တော့အဲ့ဒါတွေဖတ်ရတယ်စာဖတ်တဲ့အခါမှာလည်းအဲ့လိုပေါ့ကျမဆိုရင်ခုနောက်ပိုင်းဆိုရင်ကိုကဘယ်လိုစာဖတ်ရင်ကိုယ့်အတွက်အဆင်ပြေလဲဆိုတော့ personal tips ကိုကိုယ့်ကိုရှာရတာပေါ့နော်ကျမဆိုအခုဆိုရင်ဒါမိနစ်50ဖတ်10မိနစ်လားပြီး active recall လုပ်ဒါမျိုးလေးတွေကျမလုပ်ဖြစ်တယ်ပေါ့နော်ဒါစာအများကြီးဖတ်ရတဲ့ဆရာဆရာမတွေဆိုရင်လည်းဒါအဲ့ဒီ feeling ကိုတိတိမှာပါပေါ့နော်ကျမဒီတောက်လျှောက်passive reading မဲ့လုပ်နေမဲ့အစားကျမ active reading ပြောင်းလုပ်တယ်ပြီးတော့ရင်မှန်ထောင်ပြီးတော့မှကိုယ့်ဟာကိုယ်စာပြန်ရှင်းပြတာမျိုးလိုမျိုးတွေကျမတို့လုပ်ဖြစ်တယ်ပေါ့နော်အဲ့တော့ဒါကတော့အာကျောင်းသူတယောက်အနေနဲ့ကတော့စာဖတ်ရတာများတာပဲပေါ့ကျန်တာကတော့အဆင်ပြေတယ်ဒီ classmate တွေကလည်းကိုရှိနေတဲ့ပတ်ဝန်းကျင်ကလည်းအဆင်ပြေတော့ classmate တွေ professor တွေအကုန်လုံးကလည်း helpful ဖြစ်တယ်ပြီးတော့ဒါကလည်းကျမတို့ကတော့ one of the blessing here ပေါ့နော်ဒါကတော့ဒီမှာရှိတဲ့ challenge တွေပေါ့နော်နောက်တဲ့added layer challenge ကတော့ရာသီဥတုပါကျမက Seattle မှာဆိုတော့ Seattle ကမိုးရွာတယ်သူ gloomy ဖြစ်တယ်ဆိုပြီးတော့ကျမတို့နာမည်ကြီးတယ်ပေါ့နော်ကျမတို့ဇက်က Twilight က Twilight ရိုက်ခဲ့တဲ့ဇက်ကကျမတို့မြို့နဲ့ကပ်ရက်မြို့မှာပေါ့အဲ့တော့ကျမရဲ့ဒီရောက် weather က Twilight ထဲက weather လိုပဲဒါအမြဲတမ်းမှောင်ပြီးတော့ gloomy ဖြစ်တာမျိုးများတယ်ပေါ့နော်ပြီးတော့အေးစိမ့်စိမ့်နဲ့ဆိုစီမိုးကလည်းကျမတို့မြန်မာနိုင်ငံမှာရွာတယ်လို့မျိုးကောင်းကောင်းမရွာတော့တစ်ဖြောက်နှစ်ဖြောက်ကအမြဲရွာတယ်အဲ့တော့ easy နဲ့လေနော်မှောင်မဲပြီးတော့မှလို့အေးရလေအေးတယ်ရာသီထွက်လေအေးတယ်ဆိုစွတ်ပြီးတော့မှအဲ့လို weather လေးပေါ့အဲ့ဒီ weather ဖြစ်တဲ့အတွက်ကျမဒီရောက်တော့မှစပြီးကြားဘူးတဲ့စလုံးလေးတစ်လုံးတော့ရှိတယ်ကျမမိသွားပြီတော့ရာသီဥတုကြောင့်ဖြစ်တဲ့စိတ်အဆင်မပြေဖြစ်တာပေါ့နော်သူကအဲ့ဒီရဲ့ဝေဒနာကိုလည်းကျမခံစားရတယ်နေမမြင်ရဘူးပြီးတော့ဒီ gloomy ရာသီဥတုက gloomy weather ကပေးတဲ့အာ depression တစ်မျိုးပေါ့နော်အဲ့ဒီဟာလည်းရှိတယ်ပေါ့နော်အဲ့တော့တို့ကတော့ဒီမှာတော့ကျမတို့ counseling center တွေဘာတွေမှာတော့မီးအဝါရောင်လေးကိုတို့လာပြီးတော့မှခံလို့ရတယ်လို့တော့ပြောတယ်နေအောင်ချီအစားထင်တယ်ဒါပေမဲ့လည်းကျမတို့တစ်ခါမှတော့မလုပ်ကြည့်ဘူးမဲ့အဲ့ဒီဟာတော့ကိုယ့်အကိုပဲအဆင်ပြေအောင်တော့ cope လုပ်ရတာပေါ့ဒီချက်ခုကတော့ဒုတိယနှစ်ဆိုတော့နည်းနည်းတော့အဆင်တော့ပြေလာပါပြီပြီးတော့ကိုအာယုံဆိုင်ရမှာလည်းတခြားຢာတွေလည်းပိုများတော့ weather ကတော့သူလည်းဖြစ်ချင်တာဖြစ်ပေါ့ကိုလည်းကိုလုံးစရာရှိတာကိုလုံးအဲ့တော့ရာသီဥတုကလည်းရာသီဥတုတန်းကလည်းကျမတို့ခံရတယ်မြန်မာနိုင်ငံမှာဆိုကျမတို့မီးမလာလို့ပူလို့ချွေးထွက်လို့စိတ်အိုက်တယ်လို့ပေါ့နော်ဒီမှာလည်းသူနဲ့မတူညီတဲ့ different experience ဘာလို့လဲဆိုတော့ challenge တွေမှာပါတာပေါ့နော်အ challenge တွေကြုံလာရင်တော့ကျမကဘာပဲစဉ်းစားလဲဆိုတော့ဟိုကိုဘာလို့ဒါကိုစခဲ့တာလဲပေါ့နော်အဲ့ဒါလေးကိုပဲကျမအမြဲကျမရဲ့ root ကိုကျမ connect အမြဲတမ်းပြန်လုပ်နိုင်ဖို့ကြိုးစားရတယ်။တစ်ခါလေမှာကျမတို့တွေအကုန်လုံးပေါ့နော်ကျမတို့တွေအကုန်လုံးကနေ့စဉ် day to day tasks တွေနဲ့ပိတ်မိနေပြီးတော့မှဒါပြီးရင်ဒါလုပ်ရမယ်ဒါပြီးရင်ဒါလုပ်ရမယ်ပေါ့နော်ဘယ်တော့မှပြီးတော့မှမဟုတ်ဘူးလေနော်ကျမတို့at the end of our life အထိအဲ့လိုမျိုး daily tasks တွေနဲ့ကျမတို့လုပ်နေကြတဲ့အချိန်မှာကျမတို့ဘာလို့ဒီရောက်စခဲ့တာလဲဆိုတာလေးကိုကျမတို့မိသွားတတ်ကြတယ်အဲ့လိုမမေ့ဘူးကျမဆိုအနောက်မှာကျမရေးထားတယ်ကျမမှာ board လေးတစ်ခုရှိတယ် board ကလေးမှာကျမရေးထားတယ်ပေါ့နော်ဘာလို့စခဲ့တာလဲပေါ့တစ်ခါလေးကျပြန်စဉ်းစားအရင်စိတ်ညစ်လာဘာလို့စခဲ့တာလဲပေါ့လုပ်ချင်နေရဲ့လားပေါ့ကိုယ့်အကိုလည်း doubt ဖြစ်တဲ့အချိန်တွေကတော့အများကြီးရှိတာပဲပေါ့နော်ဒါပေမဲ့လည်းဒီလောက်ပင်ပန်းနေတဲ့ကြားတွေကဒီလောက်စိတ်ဖိစီးမှုတွေများနေတဲ့ကြားတွေကလှုပ်ဖြစ်နေတယ်လှုပ်ဖို့လည်းကိုကအားရှိသေးတယ်ဆိုကြတဲ့ကဒါကိုတကယ်လှုပ်ချင်တဲ့အရာပဲပေါ့နော်ခါလေးကျရင်ကျမတို့ဘယ်လိုယုံကြည်လဲဆိုတော့ကျမတို့ဘဝမှာလေဒါကတော့တေချာပေါ့ငါလှုပ်ချင်တဲ့အရာပဲကိုလှုပ်ချင်တဲ့အရာပဲရာနှုန်းပြည့်တေချာတယ်ဆိုတာမျိုးမရှိဘူးပေါ့နော်တေချာပေါ့သိတဲ့သူတွေလည်းရှိကောင်းရှိမယ်ထင်တယ်အဲ့လိုဆိုရင်တော့ရမ်းကောင်းတာပေါ့နော်ဒါပေမဲ့လည်းများသောအားဖြင့်တန်တရားတွေဝင်လာတယ်ငါကိုလှုပ်နိုင်သေးရဲ့လားမလှုပ်နိုင်တော့ဘူးထင်တယ်ဆိုတာမျိုးပေါ့နော်ပတ်ဝန်းကျင်ကမပြောလဲကိုယ်တိုင်ကိုပြောလာတာမျိုးတွေဖြစ်တယ်ဒါပေမဲ့လည်းကျမတို့ဒီခက်ခဲနေတဲ့နေ့တွေမှာရှေ့ဆက်ဖို့
ခွန်အားရှိနေသေးတယ်တရားလေးအတွက်ကို hopeful ဖြစ်နေသေးတယ်ဆိုရင်ဒါကျမတို့လှုပ်ချင်နေရတေးကြတယ်ပေါ့ကျမကတော့ကိုယ့်ကိုအဲ့လိုပဲ convince လုပ်ထားတယ်အဲ့တော့ကျမဘာလို့ဒီအရာတွေစခဲ့တာလဲဆိုတော့ကိုယ့်ရဲ့ root ကိုအမြဲတမ်းပြန် connect လုပ်ဖြစ်တယ်ပေါ့နော်ဒါတော့ကျမဒီမှာကြုံရတဲ့ challenge ပေါ့နော်အကြောင်းသူတစ်ယောက်အနေနဲ့ပြီးသွားရင်ဒါအလုပ်လုပ်နေတဲ့သူတစ်ယောက်အနေနဲ့ကျမရဲ့တခြားသော task တွေပေါ့နော်ကျမနေတဲ့မြန်မာနိုင်ငံမှာကျမရဲ့တင်နန်းလေးရှိတဲ့ Aura Horizon ကျမအပါဝင်ကျမရဲ့ team တွေကဦးစူးစမ်းပြီးတော့မှ run ပေးနေရပေါ့နော်အဲ့တော့credit ကတော့ကျမတယောက်တည်းယူတာမျိုးဆိုတာထက်ကျမဒီမှာအကြောင်းတက်နေရင်ဒီမှာလည်းအလုပ်လုပ်နေရင်းနဲ့မြန်မာနိုင်ငံကအကြောင်းကိုလည်းဆက်ပြီးတော့သွားနိုင်နေရဲဆိုတာကကျမရဲ့အနောက်က team ကတကယ်ကိုအင်တိုက်အားတိုင်းနဲ့ကြောထောက်နောက်ခံနေနဲ့ရှိနေပြီလို့ပေါ့နော် team မရှိရင်ကျမလည်းမလုပ်နိုင်ဘူးလေနော်ကိုလည်းကိုစိတ်တန်ရှိတာအဲ့တော့ဒါ full credit goes to my team ပေါ့နော်ကျမရဲ့ team ကတကယ်ကိုအရန်ကျေးဇူးတင်ရတဲ့သူတွေပါကျမကဒီအလုပ်နဲ့ပတ်သက်ရင်ကျမရဲ့သင်တန်းနဲ့ပတ်သက်ရင်ကျမ master စတက်တော့ပါမယ်လို့စပြီးတော့ခေါင်းထဲမှာ initial thoughts ပေါ်လာကြတဲ့က master ဆက်တက်ရင်ကျမရဲ့သင်တန်းဘာဆက်ဖြစ်သွားမလဲပေါ့နော်အဲ့ဒီရဲ့အတွေ့ကျမတခါတည်းစဉ်းစားခဲ့တယ်စဉ်းစားခဲ့တော့ okay ကို master ဆက်တက်ရင်ကျမတို့ time difference တွေရှိမယ်ဒါဟိုအပြောင်းလဲအမျိုးမျိုးကြောင့်ကိုတယောက်တည်းကတော့ဒါကိုဆက်ပြီးတော့မှအောင်မြင်ပေါ့နော်ဆက်ပြီးတော့လုပ်နိုင်လိမ့်မယ်လို့မထင်ဘူးအဲ့တော့ကျမအနေနဲ့ကုညီလို့ရပေါ့အဲ့ကျမရဲ့အဲ့ဒီချိန်မှာကျမရဲ့ team ကလူနည်းနည်းလေးနဲ့ကျမတို့စနေပြီပေါ့နော် team လေးကျမစပြီးတော့ရှိနေပြီဖြစ်တဲ့အတွက်ကျမရဲ့ team ကိုကျမရဲ့ initial thoughts ကိုကျမစပြီးတော့ pitch လုပ်တယ်ပေါ့နော်ဒါလေးတော့စဉ်းစားနေပြီဒါလေးတော့လုပ်တော့မယ်အဲ့တော့ဒါလုပ်ရင်ဒါလေးတော့ဖြစ်နိုင်နေပေါ့နော်ကျမအနေနဲ့ initial thoughts ကလေးစပြီး pitch လုပ်တယ်ကျမရဲ့ team ကလည်းသူတို့လည်းဇဝေဇဝါနဲ့တော့ကျမပြောတော့စပြီးနားထောင်ပေးကြတယ်ပေါ့နော်ကျမကိုယ်တိုင်လည်းကျမ master scholarship ရှောက်မယ်ရမလားမရမလားကျမလည်းမသိသေးဘူးလीနော်တေချာတခုကတော့ master ကိုကျမပညာသင်စုမပါဘဲနဲ့ကျမမတက်နိုင်ဘူးအဲ့ဒါလုံးဝတေချာတယ်အဲ့တော့ပညာသင်စုကိုရအောင်ရှောက်မယ်အဲ့တော့ကျမ research တွေစလုပ်တယ်ကျမဒီပညာသင်စုတွေရှောက်ဖို့အတွက်ကျမတစ်နှစ်တိတိ research အတွက်ကျမအချိန်ယူခဲ့တယ် at the same time မှာကျမမနက်6နာရီနဲ့ည7နာရီထိအလုပ်လုပ်တယ်အခုဆိုတော့မလုပ်နိုင်တော့ဘူးပေါ့နော်အဲ့တော့ငါတော့ဘယ်က energy နဲ့လုပ်ခဲ့လဲတော့မသိမနေ့ဆို6နာရီညဆို7နာရီအလုပ်လုပ်တယ်အဲ့ဒီချိန်မှာလည်းကျမဇက်ကကြည့်တော့မလုံးဝမရက်ဘူးနေတိုင်းကျမရဲ့ incentive ပဲအဲ့ဒါတော့အဲ့တော့အဲ့လိုလုပ်ခဲ့ရင်းနဲ့ကျမဒီအတွက် research တွေစလုပ်တယ်ကျမရဲ့ master အတွက်ပေါ့နော်ကျမ document တွေရှိရဲဘယ် program ကဘယ်နေ့ဘယ်ရက်မှာဖွင့်မယ်ဘယ်မှာတက်ရမယ်ဘာ degree ပေးမယ် requirement တွေကဘာတွေကျမအကုန်လုံးကျမ list လုပ်ထားတာရှိတယ်အဲ့ဒီ list ကိုကျမကင်ပြီးတော့မှကျမဒီ scholarship ကိုစတစ်ခုပြီးတစ်ခုရှောက်ခဲ့တယ်ပေါ့နော်ကျမရှောက်ခဲ့တဲ့မှာကျမရသွားတတိယမြောက် scholarship မှာကျမအရွေးချယ်ခံရတယ်ဒီ scholarship ရသွားတာတေချာပြီးဖြစ်တဲ့အတွက်နောက်ထပ်ကျမတစ်နှစ်အချိန်ရတယ်ကျမ US ကိုမလာခင်အဲ့တော့အဲ့တစ်နှစ်အတွင်းမှာကျမရဲ့ team ကိုကျမပို့ပြီးတော့မှfully develop ဖြစ်အောင်ကျမတို့စပြီးတော့မှစူးစမ်းကြရတယ်ပေါ့နော်ကျမအနေနဲ့တင်တဲ့အတန်းလေးကျမ short ဖို့လိုတယ်ကျမတို့ဆီမှာအာ task allocation တွေမှာကျမတို့ပို့ပြီးတော့မှပြင်ဆင်ခဲ့ကြတယ်ပေါ့နော်ဆိုလိုတာဒီကျမ US ကိုမလာခင်ကတည်းကကျမရဲ့ကြောင်းပေါ့နော်ကျမရဲ့သင်တန်းကဘယ်လိုအနေထားနဲ့ကျမတို့ဆက်သွားကြမယ် run ကြမယ်ဆိုတာကိုကျမရဲ့team members တွေအကူအညီနဲ့ကျမတို့ကြိုးပြီးတော့မှကျမတို့စီစဉ်ပြင်ဆင်ခဲ့ကြတယ်ပေါ့နော်ပြင်ဆင်ခဲ့ကြတယ်ပြီးတော့ကျမဒီကိုရောက်လာတဲ့အခါမှာကျမတို့အဓိကကြုံရတော့ time difference ပေါ့နော်အခုတချို့တို့စီမှာမြန်မာနိုင်ငံမှာဆိုရင်ညကျမစီမှာဆိုမနက်အစောအဲ့တော့ကျမတို့ကလုံးဝနေ့နဲ့ညဖြစ်နေတယ်တချို့တော့အရာတွေမှာကျမyes no ပေးမှရမယ့်အရာတွေဆိုရင်အရန်အလောကြီးတဲ့အရာတွေဖြစ်နေတယ်ဆိုရင်ကျမအိတ်နေတာမျိုးမြန်မာနိုင်ငံမှာမနက်ဆိုပေါ့နော်အဲ့တော့အဲ့လိုမျိုးတွေမဖြစ်ရလေအောင်ပေါ့ကျမတို့ဒီ decision making process တွေအတွက်လည်းကျမတို့အဆင်ပြေအောင်ပြီးသွားရင်အရေးကြီးတဲ့ task တွေဆိုကျမတို့ဘယ်လိုမျိုးလုပ်ကြမယ်ဆိုတာမျိုးတွေပေါ့နော်ပြီးကျမတို့ meeting ခေါ်တာတွေဒါတွေကျမတို့ဒီရောက်မှပြန်ပြီးတော့ညှိကြတယ်ပေါ့နော်time လေးတွေတစ်ချက်ပြန်ချိန်ကြရတယ်အဲ့လိုနဲ့ပဲကျမတို့တင်တန်းကတော့ဆက်ပြီးတော့မှအောင်မြင်မြင်အဆင်ပြေပြေသွားနိုင်နေပေါ့နော်ပြီးရင်ကျမတို့ဒီကျောင်းသားတွေရဲ့ progress ကိုလည်းဘယ်လိုမျိုး track ကြမယ်ဆိုတာမျိုးဒါတွေကတော့ကျမတို့ကျမမှမဟုတ်ပါဘူးကျမတို့တင်တန်းတွေအကုန်လုံးမှလည်းလောက်ကြတယ်ပေါ့နော်အဲ့ဒီຢာတွေအကုန်လုံးကကျမ US ကိုမရောက်လာခင်ကတည်းကကျမကြိုတင်ပြီးတော့မှ initial thoughts ကတွေကျမတို့ပြင်ဆင်ခဲ့တယ်ဒီကိုရောက်လာတော့ US ကိုရောက်လာတဲ့အခါမှာကျမတို့ဒီမှာကြုံရတဲ့အခြေအနေကိုနဖူးတွေဒူးတွေကိုကသိနေပြီဆိုတော့တင်တန်းမှာကိုယ့်ရဲ့ involvement ကိုဘယ်လောက်ထိပြန်ပြီးပါဝင်မလဲဆိုတာမျိုးတွေကျမတို့စဉ်းစားနိုင်နေပေါ့နော်အဲ့ဒါလေးတွေကတော့ကျမဒီရောက်မှဆက်ပြီးတော့လုပ်ဖြစ်တယ်ပေါ့နော်
um ဟုတ်ကဲ့ချေလောလောဆယ်စဉ်းစားလို့ရတာတော့အဲ့လောက်ပဲပေါ့နော်ချေဟုတ်ကဲ့ပါဒီချေဒီချေဟိုမှာကြုံရတဲ့ challenge တွေရောနောက်ဒီပေါ့နော်အကြောင်းတစ်ခုကိုထိတ်ကနေပြီးတော့ဥဆောင်နေရတဲ့သူတယောက်အနေနဲ့ရောအခက်အခဲတွေနောက်ပြီးတော့ကိုလောက်ရတဲ့အကြောင်းအရာတွေအားလုံးကိုပြည့်ပြည့်စုံပြောပေးကြမှာကျေးဇူးအများကြီးတင်ပါတယ်လို့အဲ့တော့နောက်တစ်ခုကကျတော့ဒီချေဆိုလို့ရှိရင်အခုကဒီမှာအကြောင်းသူဆိုပေမဲ့တစ်ဖက်ကပြန်ကြည့်မယ်ဆိုလို့ရှိရင်ကိုကဒီအကြောင်းဥဆောင်နေရတဲ့ leader အနေနဲ့လည်းယက်တည်နေတာပေါ့နော်။နောက်ကိုယ့်ရဲ့စာသင်ခန်းမှာဆိုလို့ရှိရင်လည်းကိုက leader တယောက်ပဲပေါ့။ဘာလို့ဆိုတော့ကိုယ့်ရဲ့ guideline အောက်မှာအကြောင်းသားတွေကဟိုလမ်းညွှန်မှုနဲ့လိုက်လုပ်ပေးနေရတော့လေအဲ့တော့ကိုယ့်ရဲ့ဒီ colleagues တွေရောနောက်ပြီးတော့ကိုယ့်ရဲ့ဒီကျောင်းသားတွေအကုန်လုံးပေါ်မှာပေါ့နော်ဒီချေကဘယ်လိုမျိုးလေးများသူတို့ motivation တွေတက်အောင်လုပ်ပေးလေးရှိလေဟိုမှာကိုကျောင်းဆိုလို့ရှိရင်အဝေးကနေ manage လုပ်နေရတဲ့ခါမျိုးမှာကိုယ့်ရဲ့ team members တွေအတွက် motivation တက်အောင်ဘယ်လိုမျိုးလေးလုပ်ပေးလေးရှိလေနောက်ကိုကျောင်းသားတွေအတွက်ပေါ့နော်ဟုတ် leader တယောက်ရဲ့ perspective ကနေပြီးတော့တစ်ချက်လေးပြောပြပါအောင်နော်ချေဟုတ်ကဲ့ရှင်ချေကျမရဲ့ကျောင်းသားတွေအတွက်ပေါ့နော်ကျောင်းသားတွေအတွက်ဆိုရင်တော့ကျမကmotivate လုပ်တဲ့ဆိုတဲ့နေရာမှာကျမရဲ့ကျောင်းသားတွေ learners တွေသူတို့အခုလက်ရှိလုပ်နေတဲ့အရာကိုလုပ်ရင်သူတို့အနေနဲ့ဘာတွေ achieve ဖြစ်နိုင်လဲဆိုတော့ကျမအမြဲတမ်းခက်နက်လုပ်ပေးတယ်ကျမတို့ learners တွေကသူတို့ကိုလက်ရှိသင်ယူနေတဲ့အရာပေါ့နော်ဒီမှာဆိုတော့ကျမ English ပေါ့နော်ကျမ US မှာပဲဖြစ်ဖြစ်မြန်မာနိုင်ငံအတန်ပဲဖြစ်ဖြစ်ကျမနှစ်ခုလုံးက English သင်တာပေါ့နော်အဲ့တော့ဒီလက်ရှိဒီမှာသင်နေတဲ့သူတို့လုပ်နေတဲ့ English နဲ့သူတို့ဘယ်လိုမျိုးအကျိုးကျေးဇူးရနိုင်မလဲဆိုတာကိုကျမအမြဲတမ်းခက်နက်လုပ်ပေးတယ်ဥပမာဆိုရင်အခုကျမဒီမှာ undergrad အတန်းသင်နေ undergrad ဆိုတော့ဟိုကျမတို့တက္ကသိုလ်ကျောင်းသူကျောင်းသားပထမနှစ်အရွယ်လေးတွေဆိုတော့တက္ကသိုလ်တက်ရတာကိုရ excited ဖြစ်နေတယ်ပြီးတော့စာနဲ့ပတ်သက်ပြီးသိပြီးတော့မှအလေးနဲ့မထားသေးတဲ့အရွယ်လေးတွေပြီးရင်ကျမတို့ဒီမှာ English ကသူတို့အတွက်ကပြောမယ်ဆိုရင်ဟို major မဟုတ်ဘူးပေါ့နော်တဲ့ဟိုသူတို့ဒီပထမနှစ်ရဲ့ requirement အနေနဲ့ဒါကျမအတန်းတွေကိုရောက်လာတာအရန်စိတ်ဝင်စားလို့ English writing ကြီးသင်မှမယ်ဆိုတော့ motivation နဲ့ရောက်လာကြတဲ့ကလေးမဟုတ်ဘူးအဲ့ကြတော့သူတို့ကပြောမယ်ဆိုရင်ဘာဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးလေးတွေနဲ့ရောက်လာကြတယ်ပြီးရင်ဒါကျမတို့ဇက်ကားရီထဲမှာလည်းမြင်ဘူးမှာပါเนาะဒီမှာဆိုရင်ကျောင်းသားတွေကဆရာမအရှိရတင်နေတဲ့သူစာတင်တာမကြိုက်ရင်သူကထွက်သွားလို့ရတယ် request လုပ်စရာမလိုဘူးဒါတွေကသူတို့ရဲ့ rights တွေပဲပေါ့နော်ကျမအဲ့လိုမျိုးကြုံရမှာကြောက်တာပဲကိုက Asian culture ကလာတဲ့သူဆိုတော့လေအောင်ခံစားနိုင်ဘူးလို့ပြောကြုံရဒါပေမဲ့ luckily အဲ့လိုမျိုးတော့မကြုံဘူးပေါ့နော်အဲ့တော့ကျမကဒီကကျောင်းသားတွေဆိုကျမဘာပြောလဲဆိုရင်ကျမရဲ့အတန်းမှာ grade 4.0ရနိုင်တယ်ဟို English class မို့လို့ grade 4.0မရဘူးဆိုတာမရှိဘူးဆိုတာမျိုးပေါ့နော်4.0ရနိုင်တယ်ဆိုတော့ကျမအဲ့ဒီ information ကိုပြောနေတဲ့အချိန်မှာတချို့ကလေးတွေရဲ့မျက်လုံးမှာအယောင်တောက်သွားတာတွေ့ရတယ်ဆို4.0လိုချင်တဲ့ကလေးတွေရှိတယ်အဲ့တော့4.0ရအောင်စူးစမ်းဒါဆိုရင်transcript မှာဘယ်လိုမျိုးအဆင်ပြေမယ်ဆိုတာမျိုးပေါ့နော်သူတို့ဒီမှာကတော့ transcript ပေါ့နော်သူတို့ရဲ့အမှတ်စာရင်းအဲ့တော့အမှတ်စာရင်းမှာ grade ရုပ်ဆိုးစေမယ့်ဟာမျိုးကိုမလုံနဲ့4.0ရအောင်စူးစမ်းရင်တေချာပေါ့4.0ရနိုင်တယ်ဆိုတာမျိုးပေါ့နော်အဲ့တော့ဒါကတော့ဒီကလေးအတန်းထဲမှာသူတို့ထည့်မဲ့ effort နဲ့သူတို့ဘာရမလဲပေါ့နော်သူတို့ဘာပြန်ရမလဲဆိုတာကိုကျမအမြဲတမ်းချိတ်ပြီးဖြစ်တယ်ပေါ့နော်ပြီးတော့ရင်သူတို့ဒီအတန်းကိုဟို requirement class ဖြစ်လို့လာတက်တာဖြစ်ကြောင်းလဲနားလေကြောင်းပေါ့ကျမကလေးတွေရဲ့နေရာကနေသူတို့ကိုလည်းသဘောပေါက်ကြောင်းမဖြစ်မနေလိုက်လောက်ရမယ်ဆိုတာမျိုးထက်ဒါတွေက requirement တွေဒါတွေပြီးအောင်လုပ်ရင်ဘယ်လောက်တော့ရနိုင်လဲဆိုတာမျိုးကျမ transparent ရှိကျမရဲ့ဟိုဒါဆိုကျမတို့ပြောကြရတယ်လीနော်အတန်းထဲမှာဆိုရင်တော့ကျမတို့ဆရာမတွေကအာ power dynamic အရာကျမတို့ကဘယ်လိုပဲဖြစ်ဖြစ်အပေါ်ပါเนาะအဲ့တော့ဒါကျမရဲ့ power dynamic အရာကျမရှိနေတဲ့နေရာကနေသူတို့ကိုဘာလုပ်ပေးနိုင်ကြောင်းကျမအမြဲတမ်းပြောပြရတယ် at the same time မှာဘာဆိုရင်တော့ကျမတီးမခံကြောင်းလဲသူတို့တခါတည်းပြောပြရတယ်ဒါဆိုရင်ခုနကကျမကြောက်တဲ့အတန်းနေရာလေးစတင်နေနဲ့ထွက်သွားတာမျိုးတွေမဖြစ်အောင်ပေါ့နော်အဲ့တော့ဒါတွေကိုကျမတခါတည်းကြိုးပြီးတော့မှအကြောင်းသားတွေကိုကျမပြောထားတယ်ဒါဆိုရင်ကလေးတွေကသူတို့ဘာလုပ်ချင်လဲသူတို့ကသူတို့သိတယ်အဲ့အတွက်ကြောင့်မလို့အတန်းလေးကိုသူတို့စိတ်ပါဝင်စားလို့ပဲဖြစ်ဖြစ် 4.0 ရကြလို့ပဲဖြစ်ဖြစ်ဒါသူတို့အနေနဲ့one type of intrinsic motivation ပေါ့နော်ချက် intrinsic motivation နဲ့ extrinsic motivation ကတကယ်တော့ဒါကတော့ဒါပါဆိုတာမျိုးအတိအကျတော့မရှိပေမဲ့လည်းတစ်ခုအနေနဲ့ဖြစ်မယ်လို့ထင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကျွန်မ motivate လုပ်ပေးတယ်ကျွန်မဒီဘက်ကကျွန်မတို့မြန်မာကလေးတွေပေါ့နော်မြန်မာကလေးတွေဆိုရင်တော့ကျွန်မရဲ့အတွေ့အကြုံတွေပြောပြတယ်ကျမတို့ငယ်ငယ်တုန်းကစာမတင်ချင်လို့ဆရာမပြောတာနားထောင်ရတဲ့ကလေးတွေလိုဖြစ်နေလားတော့မသိဘူးဒါပေမဲ့ကျမကြုံရင်ကြုံတယ်လို့တော့ကျမပြောပြရတယ်ကျမဘယ်လိုတွေလုပ်ခဲ့ကြအောင်ကျမ
ကျမဘာတွေလုပ်နေကြအောင်ပေါ့နော်ကျမဘာတွေလုပ်နေကြအောင်လုပ်လေးတွေပြောပြဖြစ်တယ်ပြီးရင်ကလေးတွေသူတို့အနေနဲ့အကူအညီလိုရင်အကူအညီဆိုတဲ့နေရာမှာကျမတို့ဒီစာမေးပွဲနဲ့ပတ်သက်တာတော့၎င်း recommendation letter တော့၎င်းလိုမျိုးတွေလိုရင်ပြီးရင်နိုင်ငံခြားပညာတော်သင်ကိစ္စနဲ့ပတ်သက်လို့အကြံဉာဏ်လိုရင်ကျမစီကိုလာလို့ရအောင်ကျမအမြဲတမ်း A space ကိုကျမအနေနဲ့ကလေးတွေကိုဖွင့်ပေးတယ်ကလေးတွေဘက်ကကျမစီကိုလာခြင်းမလာခြင်းကအရေးမကြီးဘူးကျမဘက်ကဒီချေကဒီမှာမင်းတို့အတွက်ယူရိုအတွက်ရှိတယ်နော်ဆိုရဲ space ကိုကျမအမြဲတမ်းကလေးတွေသိအောင်ကျမဖွင့်ပေးတယ်ပေါ့နော်ကျမတို့မြန်မာယဉ်ကျေးမှုအရာကျမတို့တွေကတစ်ဖက်ကိုအကူအညီတောင်းရမှာတခုခုလောက်ခိုင်းရမှာအားနာတတ်တယ်အထူးသဖြင့်ဆရာဆရာမတွေဆိုရင်ပို့ဆိုတာပေါ့နော်အဲ့တော့အဲ့လိုမျိုးမဖြစ်ရလေအောင်ပေါ့နော်ဒါလေးကျမအမြဲတမ်းပြပြဖြစ်တယ်ကျမအခုဆိုရင် teenagers class ကိုတင်နေတယ်ကျမဟိုအငယ်လေးတွေကျမမတင်ဖြစ်တော့ဘူး teenagers အတန်းလေးတင်နေတယ်ဆိုကျမ teenagers တွေကျမပြောပြရတယ်ပေါ့နော်ဒါမျိုးလေးတွေအမြဲတမ်းလုပ်လို့ကျမရှိကြအောင်ပေါ့နော်ကျမလုပ်ပြီးလို့ရကြအောင်ပြောပြရတယ်ပထမတစ်ခေါက်ပြောနှစ်ခေါက်ပြောသုံးခေါက်ပြောတဖြည်းဖြည်းနဲ့ကလေးတွေကဒါကိုသူတို့လက်ခံလာတယ်သူတို့အဲ့ ideology internalize ဖြစ်လာတယ်ပေါ့နော်โอเคငါတို့ဒါနဲ့ပတ်သက်လို့ရင် teacher Britney ရှိတယ်ဆိုတော့သူကတကယ်လက်ခံလာတယ်စစချင်းမှာတော့ဒီတိုင်းပဲကိုကပြောနေတာပဲလीနော်ကလေးတွေကโอเคပေါ့ဆရာမပြောတယ်ပေါ့နော်အဲ့လိုပဲတွေးကြတယ်ပေါ့အဲ့တော့နောက်ပိုင်းကလေးတွေကျမစီရောက်လာတယ်ဒါသူတို့အကြံဉာဏ်တောင်းနေဒါဆိုရင်လည်းကျမဟိုကလေးတွေကအကြံဉာဏ်တောင်းလို့ကိုကသူတို့ဆရာမတယောက်အနေနဲ့လုပ်ပေးရမှာမို့လို့ဆိုတော့ပုံစံမျိုးထက်အမြဲတမ်းကြော်လွန်ပြီးတော့မှကျမအင်တိုက်အားတိုက်ဟိုသူတို့အတွက်လုပ်ပေးနိုင်ကြောင်းလုပ်ပေးချင်ကြောင်းဆိုတော့ကျမရဲ့ eagerness ကိုလည်းကျမအမြဲပြရတယ်ပေါ့နော်ခါလေကြရင်ကလေးတွေကလည်းကိုယ့်ကိုအကူညီတာလာတောင်းတာသူတို့လည်းကြည်နေရလေနော်ဟေးဆရာမအားပါမလားအားနာစရာကြီးဆိုတဲ့စိတ်ကလေးရတယ်သူတို့မှပါလာပြီးသားအဲ့တော့ကိုကအဲ့ဒါကိုမှယတိပြက်ကလေးပဲ reply ပြန်လိုက်မိတာမျိုးဆိုရင်သူတို့ရဲ့assumption ကိုကထောက်ခံပေးလိုက်လို့ဖြစ်သွားမှာဆိုတော့လीနော်ကျမအရင်စူးစမ်းပြီးတော့မှကလေးတွေကူညီလာတောင်းရင်မအားရင်လည်းသူတို့ဦးစားပေးပြီးတော့ in တိုက်အားတိုက်လုပ်ပေးဖြစ်တယ်ပြီးရင်ကျမ reply နောက်ကြရရှိတယ် reply ကအဓိကတော့ကျမတို့နေ့နဲ့ညကွာတာဆိုတော့လीနော်ကလေးတွေစာပို့တဲ့အချိန်ဆိုကျမအိတ်နေပြီကျမနိုးရင်သူတို့ကအိတ်နေပြီအဲ့ကျတော့ကျမ reply နောက်ကြရင်ဒါတော့ကလေးတွေကမှမဟုတ်ဘူးပေါ့နော်ကျမရဲ့social media colleagues တွေအကုန်လုံးကျမ reply နောက်ကြရင်ဘာလို့နောက်ကြကြအောင်ကျမအမြဲတမ်းရှင်းပြတယ်ရှင်းပြစရာမလိုဘူးဆိုတာကိုလည်းကျမနားလေတယ်ဒါပေမဲ့လည်းကျမအနေနဲ့အဲ့ဒီအပိုင်းလေးကျမဂရုတစိုက်ရှင်းပြဖြစ်တယ်ပေါ့နော်တစ်ဖက်ကလာပြီးတော့မှကျမကို communicate လုပ်တဲ့အခါမှာစိတ်အနှောင့်အယှက်မဖြစ်သွားဖို့စိတ်ကတိကောက်မဖြစ်သွားဖို့ကျမတို့မျှော်လင့်တာပေါ့နော်အဲ့တော့ဒါကလေးတွေဆိုရင်လည်းလို့ပဲပေါ့နော်ဒီချေပါလေးလုံနေရလို့နောက်ကျသွားတယ်ဆိုတာမျိုးပြင်သူတို့ဒါထပ်ပြီးပြဖြစ်တယ်ပေါ့ချေအဲ့ဒါပြီးသွားရင်တော့ကလေးတွေကထုံးစံနိုင်မဲ့ချေကျမကတော့သူတို့အင်္ဂလိပ်စာကောင်းကောင်းလုပ်နိုင်ရင်ဒီ language ကိုကောင်းကောင်းရရင်တို့မှာဘလို့အခွင့်အရေးရှိရဲဆိုတာမျိုးကျမပါဇက်နဲ့လည်းပြောတယ်ပြီးရင်ကျမတို့အတန်းနေထဲမှာဆိုရင်လည်းကလေးတွေ incentive တွေပေးတယ်ကျမတို့ student of the month ရှိတယ်ပြီးတော့ကျမတို့ဒီနှစ်ဆိုရင်ဒါတခြားသော project ကလေးတွေကျမတို့လုပ်ဖို့ပြင်နေကြရတယ်ပေါ့နော်အဲ့တော့ဒီကျမတို့သင်တန်းတွင်းမှာလည်းကလေးတွေကဒီသူတို့လက်ရှိလုပ်နေတဲ့အရာဒီမှာတော့ English language ပေါ့နော် English language နဲ့ပတ်သက်ပြီးတော့မှသူတို့ဘာရနိုင်လဲပေါ့သူတို့ရနိုင်တော့သူတို့မျက်စိရှိကိုကျမပြပေးတယ်အခွင့်အရေးပြီးသွားရင်incentive recognition ဒါတွေအကုန်လုံးနောက်ကလိုက်လာမယ်ဆိုတာကိုသူတို့ကျမတို့ပုံစံမျိုးစုံနဲ့ပေးတည်တယ်ပေါ့နော်အဲ့တော့ဒါကတော့ကျမရဲ့ learners တွေ motivate လုပ်တဲ့ပုံစံကတော့ကျမအဲ့လိုပဲဖြစ်မယ်ထင်ပါတယ်ချက်ကျမရဲ့ colleagues တွေပေါ့နော်ကျမရဲ့လုပ်ဖော်ကိုင်ဘက်တွေကတော့ကျမကlevel နှစ်ခုကနေပေါ့နော်ကျမ motivate လုပ်ပေးဖြစ်တယ်ထင်ပါတယ်ချက် personal level နဲ့ professional level ပေါ့နော်ကျမရဲ့လုပ်ဖော်ကိုင်ဘက်တွေကကျမရဲ့တငယ်ချင်းတွေများတယ်ပြီးကျမရဲ့ close circle တွေကကျမရဲ့ mutual ပေါ့နော် mutuals တွေသို့မဟုတ်ကျမရဲ့တငယ်ချင်းတွေကျမငငယ်လေးကပေါင်းလာတဲ့တငယ်ချင်းတွေတက္ကသိုလ်ကနေစပြီးပေါင်းလာတဲ့တငယ်ချင်းတွေများတယ်အဲ့တော့ကျမ personal level မှာတည်နေပြီးသားသူတွေဖြစ်တာများတယ်ပေါ့နော်အဲ့တော့တစ်ဖက်ကကျမရဲ့ colleagues ရဲ့ personal life မှာအဆင်ပြေနေရဲ့လားဆိုတာမျိုးကျမအမြဲတမ်း keep in touch လုပ်ဖို့ကျမစူးစမ်းရတယ်ပေါ့နော်ကျမတို့တွေကကိုရေးကိုတာနဲ့ personal နဲ့ professional ကိုခွဲတဲ့အခါမှာအရင်ကြီးခွဲပြစ်လိုက်တာမျိုးမဖြစ်ဖို့ကျမစူးစမ်းရတယ်ဒါပေမဲ့ at the same time မှာလည်းလာပြီးတော့မရောဘူးလေတစ်ထက်တည်းကြောင်လာမရောဘူးလေကျမစူးစမ်းရတယ်ပေါ့နော်အဲ့တော့ကျမတို့ရဲ့ personal life မှာရှိနေတဲ့ကိစ္စတွေက professional life မှာတနည်းမဟုတ်တနည်းအများနဲ့တက်ရောက်တယ်ပေါ့ဥပမာကိုကိုရဲ့နေ့စဉ်ဘဝမှာကိုရဲ့ beloved one တယောက်နဲ့အဆင်မပြေတာမျိုးပေါ့နော်ဒါမျိုးတွေကျမတို့ကြုံရတယ်ပြီးသွားရင်လည်းကိုချစ်ခင်ရတဲ့သူတွေနဲ့လမ်းခွဲရတာမျိုးတွေဖြစ်တဲ့ကိစ္စတွေပေါ့ဒါတွေကတော့ကျမတို့ examples ပေါ့နော်ဒီလိုမျိုးကြီးကြီးမားမားတွေဖြစ်ရင်ကျမတို့ဘယ်လိုမှ professional life မှာပြုံပြုံရွှင်ရွှင် energy အပြည့်အဝနဲ့ကျမတို့အလုံးမလုံးနိုင်ဘူးကျမတို့ကလည်း at the end of the day မှာကျမတို့အကုန်လုံးက feelings တွေ emotions တွေနဲ့ humans တွေပဲလေနော်လူသားတွေပဲဖြစ်တဲ့အတွက်ဘယ်လိုမှ
personal နဲ့ professional ခွဲထားဆိုတဲ့စကားလုံးကိုကျမအပြည့်အဝတော့လက်မခံဘူးဒါပေမဲ့လည်းတစ်ထပ်တည်းကြောက်လာရောတာမျိုးတော့လည်းလက်မခံဘူးပေါ့နော်သူ့စီးနဲ့သူကတော့ရှိတဲ့အနေထားမှာရှိရမယ်အဲ့တော့ခုနကျမပြောနေရလေးပြန်ဆက်ရမယ်ဆိုရင်ကျမ personal level ကိုကျမအမြဲတမ်း keep up လုပ်တယ်တင်တန်းမှာစာတင်နေတာအဆင်ပြေရဲ့လားကျောင်းသားတွေနဲ့အဆင်ပြေလားမိဘတွေနဲ့အဆင်ပြေလားဆိုတာမှဒီနေကောင်းလားကျန်းမာလားအထိပေါ့နော်ဒါမျိုးတွေကျမအမြဲတမ်း keep in touch လုပ်ဖို့ကြိုးစားရတယ်ပြီးရင်ကျမရဲ့ love language ကကျမလက်ဆောင်ပေးရတာကြိုက်တယ် present ဖြစ်တဲ့အတွက်ကျမရဲ့ colleagues တွေရဲ့ big days တွေပေါ့နော်တခုခုအောင်မြင်သွားတဲ့နေ့တင်မွေးနေ့စသဖြင့်အဲ့လိုရက်မျိုးတွေမှာကျမအနေနဲ့ဘေးကနေ celebrate အတူတူလုပ်ပေးနိုင်ဖို့ကျမအမြဲတမ်းကြိုးစားရတယ်ကျမလက်ဆောင်ပို့ပေးတာမျိုးတွေကျမကဒီ colleagues တွေအကြောင်းကိုကျမတကယ်စိတ်ထဲမှာရှိပါတယ်ဆိုတော့ကျမအမြဲတမ်းဖော်ပြတယ်ဖော်ပြရတာလည်းကျမကြိုက်တယ်ပေါ့နော်ဒါအလုပ်သဘောအရဖော်ပြတာမျိုးမဟုတ်ဘူးကျမကိုယ်တိုင်ကအဲ့လိုမျိုးလုပ်ပေးရတာကိုကြိုက်တဲ့သူဖြစ်တဲ့အတွက်ကျမကအဲ့ဒီဟာတွေနဲ့အဲ့လိုအရာလေးတွေနဲ့ပတ်သက်ပြီးကျမကလေးလေးနက်နက်ကျမလိုက်ပြီးတော့စူးစမ်းတယ်ပေါ့နော်လုပ်ဖြစ်တယ်ဒါတော့ကျမ personal level ပေါ့နော် professional level မှာကတော့ကျမအနေနဲ့ကိုကဘာလုပ်ပေးလို့ရလဲပေါ့နော်ကိုကဘာလုပ်ပေးလို့ရလဲဆိုတော့ကျမအမြဲတမ်းစောင့်ကြည့်တယ် observe လုပ်တယ်ပြီးမေးတယ်ပေါ့နော်ကျမဘာလုပ်ပေးရမလဲကျမဘာလုပ်ပေးလို့ရလဲဆိုတာမျိုးပေါ့ထုံးစံတိုင်းပဲကျမတို့ရဲ့ culture အရာတော့ဘာလုပ်ပေးရမလဲလို့မေးရင်ကျမတို့တိတိပပပြန်ပြီးတော့မှပြောတာမျိုးကတော့ရှားတယ်ပေါ့နော်ရတယ်စင်ပြေတယ်ဆိုတာမျိုးလေးပေါ့ဒါကလည်းကျမတို့ကြီးပြင်းလာတဲ့ပုံစံအရာလေးနော်အဲ့တော့ကျမအနေနဲ့ခုနောက်ပိုင်းဆိုရင်ကျမတင်တန်းမှာဒီနှစ်ဆိုရင် CPT ဘာပြီးရမယ်ဆိုတာမျိုးပေါ့ကျမနည်းနည်း healthy pressure and push လေးထည့်ထားတယ်ပေါ့နော်အဲ့တော့အဲ့ဒီ healthy pressure and push ကလေးနဲ့ပဲကျမဒီ professional level ကိုအနောက်ကနေကျမ push လုပ်တယ်ပေါ့နော်push လုပ်တဲ့နေရာမှာလည်းကျမအနေနဲ့ financial support ရှိမယ်အပြင်ကျမတို့လိုအပ်တဲ့ support တွေကအနောက်မှာကျမတို့ရှိနေတယ်ပေါ့နော်လောက်ကိုယ့်ရဲ့ colleagues တွေကျမရဲ့ဆရာဆရာမတွေဆိုရင်လုံတော့ကိုကလုံပေးမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးပုံစံလေးနဲ့ကျမ motivate လုပ်ပေးဖြစ်ပါတယ်နောက်တစ်ခုကတော့ကျမကလေးတွေအတွက်ရောကျမရဲ့ colleagues တွေအတွက်ရောကျမရဲ့ circle အတွက်ရောပေါ့နော်ကျမယုံကြည်တာပါလဲဆိုတော့ကိုယ်တိုင်ကကိုယ့်ရဲ့the best version the best ဆိုတာ the better version ကိုကိုကအမြဲတမ်းလုံနေတယ်ဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကသူတွေကလည်းကိုကအဲ့လိုမျိုးလုံနေယုံနေတယ်ကိုတစ်ဖက်လူတွေကိုက inspire ဖြစ်ပေးနိုင်တယ်ဆိုတာကိုလည်းကျမယုံတယ်ကျမအတွက်လည်းတခြားလူတွေပေါ့နော်ကျမဒီနယ်ပယ်မှာပညာရေးနယ်ပယ်မဟုတ်တဲ့တခြားနယ်ပယ်မှာကိုလှုပ်ချင်တာလေးကိုစူးစမ်းပြီးတော့မှဒီဇိုင်းမတ်လုပ်နေတဲ့သူတွေကိုကျမအများကြီးအားကြရတယ်ဟဲ့မိုက်လိုက်တာသူတို့ကြည့်ရင်တစ်ဖက်လူတွေကိုကြည့်မိုက်လိုက်တာအားကြလိုက်တာဆိုတဲ့စိတ်တွေဖြစ်တဲ့အချိန်မှာအဲ့ဒီစိတ်ကလေးဖြစ်သွားတာနဲ့အလျောက်ကိုယ်တိုင်လည်းပိုစူးစမ်းချင်တယ်ဆိုတဲ့စိတ်ဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီရဲ့ concept ကိုကျမယုံတယ်အဲ့တော့ကျမကိုယ်တိုင်လည်းကျမအမြဲတမ်းအရှိကိုကျမတယောက်တည်းမှမဟုတ်ပါဘူးเนาะကျမတို့အကုန်လုံးကတနေ့ထက်တနေ့တော့ပိုကောင်းအောင်စူးစမ်းနေကြတာပဲကို့မှာရှိတဲ့ resource ကို့မှာရှိတဲ့အင်အားနဲ့အဲ့တော့ကျမလည်းအဲ့လူတွေကတယောက်ပဲကျမလုံနိုင်တာကျမလုံနေတယ်အဲ့ဒီကျမလုံနိုင်တာလုံနေတဲ့သဘောတရားမှာကိုကလည်းကျမပတ်ဝန်းကျင်မှာရှိနေသူတွေကိုကျမ inspire ဖြစ်စေတယ်ဆိုတာလည်းကျမလက်ခံနေယုံနေပေါ့เนาะအဲ့တော့ကိုယ်တိုင်လည်းကိုယ့်အကိုစူးစမ်းနေရင်လည်းတစ်ဖက်လူတွေကိုလည်း motivate ဖြစ်စေတယ်လို့ကျမကတော့ထင်ပါတယ်ချင်းဟုတ်ကဲ့ပါဒီချိန်ကျေးဇူးအများကြီးတင်ပါတယ်အဲ့ဒါလို့ရှိရင်နောက်ထပ်တစ်ချက်လေးထပ်ပြီးတော့မေးချင်ပါသေးရဲ့เนาะကျန်တဲ့audience တွေကမေးခွန်းလေးမလာခင်မှာလက်ရှိဒီချိန်ကUniversity of Washington မှာလည်း part time လုပ်နေရပါတော့ဒီချိန်အရှိမပြောသွားရဆိုလို့ရှိရင်နိုင်20တပတ်မှာလောက်ရတယ်ဒီခါကျလို့ရှိရင်နိုင်20ထက်ကျော်တာမျိုးလေးရှိရလို့ပြောသွားတာပေါ့နော်အဲ့တော့ပုံမှန်ဖြစ်ဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်တော့ကိုเจ้าမှာကိုဆိုလို့ရှိရင်တော့ကို handle လုပ်လို့ရတယ်အားလုံးကကိုရဲ့ management အောက်ပါပဲဆိုတော့နည်းနည်းလေးဘယ်လိုပြောမလဲတချို့ decision making မှာခက်ခဲပေမဲ့လည်း comfortable ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့ဒီမှာကျတော့သူများနိုင်ငံနဲ့ဖြစ်နေတဲ့အပြင်ကိုလူမျိုးကလည်းမတူဘူးအဲ့တော့ဒီကျရှေ့ကပြောသွားတဲ့ challenge တွေကလည်းအများကြီးရှိနေတယ်အဲ့ဒီအချိန်မှာဒီကိုယ့်ရဲ့ steady time ပေါ့နော်ကိုစာလုပ်ဖို့အတွက်အချိန်ကိုဘယ်လိုမျိုးလေးသတ်မှတ်ခဲ့လဲနောက်ပြီးတော့စာလုပ်ဖို့အတွက်ဘယ်လိုမျိုးလေးတွေများeffort ထုတ်ခဲ့လဲပေါ့နော်ဒါဆိုဒီမှာလို့ရှိရင်တို့လက်ရှိဆိုလို့ရှိရင်ဒီမှာဆရာဆရာမတွေအများစုကမိုးလင်းရနေပြီးတော့မိုးချုပ်ထိနောက်လျှောက်အစာတွေတင်နေကြတယ်သူတို့ဒီမှာ freelance တင်တာတွေလည်းရှိရယ်နောက်ကျောင်းဒီမှာလုပ်နေရမျိုးလည်းရှိရယ်အဲ့ဒီအချိန်မှာအများစုရှိရပြန်ကြားတဲ့excuse လေးပေါ့နော်တောက်လျှောက်အလုပ်လုပ်နေရတော့ CPD အတွက်ကိုဆက်ပြီးတော့မလုပ်ဖြစ်ဘူးဆိုတော့တနန်းတက်တယ်ဆိုလို့ရှိရင်အများစုကဒီတနန်းအချိန်လေးတွေကိုအားကြရမျိုးရှိတယ်တနန်းချိန်ပြပါမှာကိုယ့်အကို commit လုပ်ရမယ် self study hour ဆိုတာမျိုးကိုတေချာ
မပေးနိုင်ကြဘူးပေါ့နော်ပေးလဲမပေးကြဘူးများတယ်အဲ့လိုမျိုးသူတွေအတွက်ပို့ပြီးတော့ဟိုနည်းနည်းလေး inspire ဖြစ်စေမယ့်ဒီချက်ရဲ့ study strategies လေးနည်းနည်းလေးညှောက်ပေးပါအောင်နော်ဟုတ်ကဲ့ပါရှင် inspire ဖြစ်စီမလားတော့မသိဘူးပေါ့နော် um ကျွန်မနည်းနည်းလေးစဉ်းစားလိုက်အောင်မယ်နော်ကျွန်မစားဘယ်လိုလုပ်နေလဲကျွန်မဒီချေချုံငယ်နဲ့ဒီအကြောင်းလေးပြောကြမယ်ပေါ့ကျွန်မတို့စပြီးတော့မှဆွေးနွေးကြရကျွန်မဒီ thoughts ကလေးတွေကျွန်မခေါင်းထဲမှာအများတန်းတွေးနေခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်မဟိုဒီတည်းဆရာဆရာမတို့လည်းကြည့်ဘူးမယ်ထင်တယ် video short video လေးတစ်ပုဒ်လေးနော်အလုံးနဲ့ live နဲ့ကိုဘယ်လို balance လုပ်နေလဲပေါ့မလုပ်ဘူးအများတန်းပင်ပန်းနေတယ်ဆိုတာမျိုးပေါ့နော်ကျွန်မလည်းအဲ့ဒီတည်းကတယောက်ပဲပေါ့နော်ဆိုတော့ဘယ်လို balance လုပ်နေလဲလို့မေးစဉ်းစားလိုက်อืมလုံးစရာကြီးအကုန်လုံးလုံးလိုက်တာပဲ that's how I balance လို့ပဲကျွန်မကတော့တွေးပေါ့နော်ဒါပေမဲ့လည်းဒါကတော့စနောက်တာပါတကယ်တော့ကိုယ့်ရဲ့နေ့စဉ်ဘဝမှာကိုယ်တိုင်သတိမထားမိဘဲနဲ့ကိုလုံနေတဲ့ system လေးတွေကရှိတာပဲလीเนาะကျမအပါဝင်ကျမတို့အကုန်လုံးမှာရှိတတ်ကြတယ်အဲ့တော့အဲ့ system လေးကိုကပြန်ပြီးတော့မှ aware ဖြစ်အောင်လုပ်ပြီးသွားရင်ကျမတို့system modify လုပ်တဲ့နာလေးလုပ်လိုက်ပို့အဆင်ပြေသွားကြတာတော့များပါတယ်เนาะကျမဒီစာလုပ်တဲ့အပိုင်းပေါ့နော်ကျမစာလုပ်တဲ့အပိုင်းနဲ့ပတ်သက်ရင်ကျမအရှိမပြောခဲ့တာလေးကိုပြန်ပြောရမယ်ဆိုရင်ကိုကဘာလို့ဒါကိုလုပ်နေရလဲပေါ့နော်အဲ့ဒါလေးကိုကျမတို့မမေ့ဘူးပေါ့နော်အမြဲတမ်း remind လုပ်ဖို့ကျမကတော့ကျမအနေနဲ့ဟိုအကြံပေးခြင်းနေပေါ့နော်ခါလေးကျရင်ကျမတို့က CPT လုပ်တယ်ပေါ့ဘာလို့လုပ်တာလဲပေါ့နော် CPT သူများလုပ်တာလားပေါ့တခါလေးကျရင်ကိုယ့်ဟာကိုယ်ကျမတို့မညာတဲ့မိကုံးပြန်မိဖို့လိုတယ်သူများ CPT လုပ်လို့ကိုကမလုပ်ဘဲနဲ့ကြံခဲ့မှာဆိုလို့ပေါ့နော်ဒါကလေကျွန်တော် motivation တစ်ခုပါပဲเนาะတယ်မလားokay ငါကြံခဲ့လို့မဖြစ်ဘူးဆိုတော့ကျမတို့ရဲ့ survival instinct လေးကကျမတို့လူတွေအကုန်လုံးမှာရှိတယ် survival instinct နဲ့ပဲကျမတို့ရှေ့ဆက်နေကြတာပဲပေါ့เนาะဒါကလည်းကောင်းပါတယ်ကျမတို့မှာအကုန်လုံးလိုအပ်တယ်ဒါပေမဲ့လည်းဟိုကိုကမလုပ်ချင်မဲနဲ့သူများလုပ်လို့လုပ်တာလားပေါ့เนาะအဲ့ဒီအပိုင်းကအရေးကြီးတယ်ပေါ့เนาะအဲ့လိုဆိုရင်တော့ခုနလိုပဲခုနတစ်ချက်ချုံငယ်ဟို describe လုပ်သွားလို့ပဲတင်နန်းချိန်လေးပဲခဏအားပြီးတော့မှကျန်တဲ့ချိန်ဒီမှာကွာဘာမှမလုပ်နိုင်တာမျိုးမလုပ်ဖြစ်တာမျိုးဖြစ်နေမယ်ဆိုရင်တော့ဒါကိုယ့်အတွက်မကောင်းဘူးလीเนาะကျမတို့ CPD လောက်ကြတဲ့အခါမှာကျမတို့ commitment တွေပေးရတယ် time money effort ဒါတွေအကုန်လုံးကျမတို့ပေးရတယ်အဲ့တော့ကိုပေးထားတဲ့ time money effort ရဲ့ return ကပါလေเนาะအဲ့ return ကိုကျမတို့ပြန်ပြီးတော့မှမြင်ရမယ်ပေါ့เนาะကျမတို့အလုပ်တွေမှာဆိုရင်ပြောကြရဲ ROI ထင်တယ်ပေါ့နော် return of investment ကို invest လုပ်လိုက်တဲ့ return ကဘာလဲကိုဘာပြန်လိုချင်တာလဲပေါ့နော်ဒီပညာရဲ့ဒီ topic ကိုကပို့ပြီးတော့မှနားလေတက်ကျွမ်းသွားချင်တာလားဒါမှမဟုတ်ရင် certificate ရယုံပဲလားဒါကတော့ကိုယ့်ရဲ့ goals ပေါ်မှာမူတည်တယ်ကိုယ့်ရဲ့ goals ကတကယ်လို့ပထမတစ်ခုဆိုရင်တော့ခုနလိုမျိုးကျမတို့အချိန်မပေးဖြစ်ဘူးဆိုတာမျိုးကကိုထည့်ထားတဲ့ commitment ရဲ့ return ကိုပြန်ရမှာမဟုတ်ဘူးကိုယ့်ရဲ့ outright ကကောင်းမှာမဟုတ်ဘူးကိုကအချိန်ငွေပတ်စံအကုန်လုံးကိုက commit လုပ်ထားတာမအားတဲ့ကြားတဲ့ကနေကိုယ့်ရဲ့ energy ကိုလည်းဒီမှာထည့်ထားတယ်ကျမတို့ခုနအရာတွေအကုန်လုံးထည့်ထားတဲ့အချိန်မှာဟိုကိုယ့်အတွက်ဘာမှကောင်းဟိုပေါ့နော်ကောင်းကျိုးရယ်လို့ပြန်ရမှာမဟုတ်ဘူးအဲ့တော့ဟိုကိုဘာလို့လုပ်တာလဲပေါ့နော်ဒီ CPD ကိုဘာလို့လုပ်တာလဲဆိုတော့မိကုံးလေးကကိုယ့်အတွက်ကျမတို့အတွက်ပေါ့နော်မရှိမဖြစ်လုံးမယ်ထင်ပါတယ်ကျမကိုယ်တိုင်လည်းအဲ့ဒီမိကိုခဏခဏမေးရတယ်ကျမ master ပထမနှစ်တက်တုန်းကမရတော့မလုပ်ချင်တော့ဘူးဒီဟာကိုလုပ်ချင်သေးရဲ့လားကြိုက်သေးရဲ့လားပေါ့ကျမ master စတက်မယ်လို့စဉ်းစားကြတယ်ကျမ major ရွေးချယ်ရကျမမခက်ခဲဘူး Montessori ပဲလုံးဝတေချာပေါ့ Montessori ပဲကျမကို leadership မတက်ကြဘူးလားဆိုပြီးတော့မှမေးကြတယ်ဟေး educational leadership and management မကြိုက်ဘူးလားပေါ့ကျမစဉ်းစားလိုက်တယ် well that's another story but for now ကျမ Montessori တက်မယ်ကျမ teaching methods တွေအကြောင်းထဲထဲဝင်သိရတယ်ကျမကြိုက်တယ်အဲ့တော့ကျမ major ရွေးရကျမတို့လုံးဝမခက်ခဲဘူးဒီရောက်တော့ကျောင်းလေးလာတက်ရောရှိသမျှ pressure တွေအကုန်လုံးနဲ့ကိုပေါ့နော်မထဆောကိုတကယ်တော့တက်ချင်ခဲ့ရဲ့လားပေါ့ကျမလည်းပြန်စဉ်းစားရတယ်ရှေ့ကိုပြန်သွားကျမရဲ့ root ကိုပြန်သွားတယ်ပေါ့နော်အဲကျမခုနအရှိမပြောခဲ့လို့ပါပဲဟိုဒါကတော့လုံးဝတေချာပေါ့ကို့အတွက်ပဲဒီအရာကိုလုပ်နေရရင်ကိုအရန်ကိုပျော်တာဆိုတော့ချိန်နေမျိုးကတော့ကျမတို့100%မမှန်ဘူးပေါ့နော်အမြဲတမ်းအဲ့တော့ဒီလိုအရာတွေကြားထဲမှာကိုယ့်ကိုရှေ့ဆက်ဖို့hopeful ဖြစ်နေပြီဆိုတော့ဒါကကိုယ့်ရဲ့ passion ပဲပေါ့ဒီမှာလဲလို့ပဲပေါ့နော်ကိုဘာလို့လုပ်တာလဲပေါ့နော်ဒီ CPD ကိုဥပမာကိုယ့်ရဲ့အလုပ်ခွင်လိုအပ်ချက်ကြောင့်ဥပမာကျမရဲ့ဟိုတင်နန်းက colleagues တွေလိုပဲ healthy pressure နဲ့ okay ဒီနှစ်တော့ဒီချေတို့ဒါတက်ရမယ်ဆိုပြီးတော့မှကိုယ့်ရဲ့အလုပ်ခွင်တွေကနေအလုပ်ခွင်ရဲ့ requirement အကြောင်းလုပ်တဲ့ CPD တွေလည်းရှိတာပဲပေါ့နော်ဆိုတော့ကျမတို့ဘယ်လိုပဲဖြစ်ဖြစ်ခုနကပြောတဲ့ ROI ကောင်းမှုလိုတယ်လေနော်ကိုယ့်ရဲ့ဟို return ဟိုကျမတို့တေချာလေးပြန်ပြီးတော့မှကြည့်စီခြင်းနေနောက်တစ်ခုကကြတော့လေကျမ
အဲ့ဒီ realization ကကျမတို့လည်းတိတ်တော့မကြသေးဘူးပေါ့နော်ကျမတို့နေ့စဉ်ဘဝမှာလုပ်နေတဲ့လုပ်ဘာပဲဖြစ်ဖြစ်ပေါ့နော်အလုပ်ပဲဖြစ်ဖြစ်စာပဲဖြစ်ဖြစ်ကျမတို့အကုန်လုံးကကျမတို့ရဲ့ဟို control အောက်မှာရှိရယ် ကျမတို့ဘာကိုလုပ်မယ်ဘာကိုမလုပ်ဘူးဆိုတော့ဆုံးဖြတ်ချက်အကုန်လုံးကိုကျမတို့ကရာနှုန်းပြည့်ကျမတို့ထိန်းချုပ်နိုင်တဲ့အင်အားကျမတို့မှာရှိတယ်။တခါလေကျရင်ကျမတို့ကအဲ့ဒီအင်အားကိုယ်မှာရှိတယ်ဆိုတာကိုမိသွားတတ်ကြတယ်ပေါ့နော်။နေ့လုပ်တွေများလိုက်တာထမင်းအောင်စားလိုက်ရအောင်ဆိုတာမျိုးပေါ့နော်။ဒီနေ့အလုပ်တွေရမ်းများလို့ဟိုကမလုပ်လိုက်ရဘူးဒါလေးမလုပ်လိုက်ရဘူးကျမတို့တွေရှိတတ်တယ်ပေါ့နော်။တကယ်တော့မလုပ်လိုက်ရတာမဟုတ်ကိုမလုပ်လိုက်တာဆိုတဲ့ responsibility ကို and accountability ကိုကိုယ်အသေးချာယူပါအဲ့ဒါဆိုရင်ကျမတို့ခုနကလိုမျိုးပေါ့နော်အလုပ်ရမ်းများလို့စာမလုပ်လိုက်ရဘူးဆိုတာမျိုးမဖြစ်ဘူးလို့ကျမကတော့မြင်တယ်ဒါက controversial ဖြစ်နိုင်ပါတယ်ကျမရဲ့တူတယောက်တည်းအမြင်လည်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ကျမတို့ခုနပြောလို့ပဲဒီနေ့ဘာလုပ်မယ်ဘယ်အချိန်မှာဘာလုပ်မယ်ဆိုတာကိုကျမတို့ဆုံးဖြတ်တာအဲ့ဒီအချိန်ပြီးသွားလို့နောက်တစ်ခုကိုပြန်ကူးရတော့မယ်ကျမတို့တစ်ခုအလုပ်တစ်ခုနဲ့တစ်ခုကြာအလုပ် A နဲ့ B ကြာရဲ့ transition ကကျမတို့ပဲဆုံးဖြတ်တာပေါ့နော်ဒီအလုပ် A ကပြီးရတော့မယ်မပြီးသေးဘူးအလုပ် A ကိုဆက်လုပ်မှာလားအလုပ် B ကိုကူးတော့မှာလားအလုပ် A ကိုဆက်မလုပ်ဘဲနဲ့ရက်လိုက်ရင်တော့ရလားအလုပ် B ကဒီနေ့မဖြစ်မနေလုပ်ကိုလုပ်ရမှာစသဖြင့်ပေါ့နော်ကျမတို့ decision တေးသေးလေးတွေကျမတို့ရဲ့ brain space ကအမြဲတမ်းနေရာယူထားတယ်အဲ့တော့အဲ့ brain space ကိုကျမတို့ကတေချာသုံးရမယ်ပေါ့နော်အဲ့တော့ဟိုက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 ဒီကိုလုံးမေလို့ကိုပြောထားတဲ့အရာတွေကိုဒီတကယ်တည်တယ် self discipline ကောင်းနေဆိုရင်လေနောက်တစ်ခုကလေ self esteem ကအရန်တက်လာတယ်ကိုပြောမဲ့ကိုလုံးမေလို့ကိုကတိပေးထားတဲ့အရာကိုကတကယ်ပြီးအောင်လုပ်နိုင်နေဆိုရင်လေကိုယုံကြည်မှုကိုပေါ်မှာထားတဲ့ကိုလေးစားမှုတွေအများကြီးတက်လာတယ်ဘယ်သူမှမသိရင်တော့ကိုတည်ရကိုနဲ့ဖရားနဲ့တည်ရပေါ့နော်အဲ့တော့ဘယ်သူမှမသိရင်တော့ကိုတည်တာဖြစ်တဲ့အတွက်အဲ့ဒီခံစားချက်ကအရန်ကောင်းတယ်ကိုဂတိတည်မယ်ကျမတို့ကိုလုံမယ်ဆိုတဲ့အရာကိုတေချာလုံမယ်ပေါ့နော်ဒါဆိုရင်ကျမတို့လုံနိုင်တယ်အဲ့တော့ငါစာလုံမယ်ဆိုတဲ့ကိစ္စပေါ့စာကမလုံလို့ရလားရတယ်လို့တွေးရင်တော့လည်းရတာပေါ့နော်အဲ့တော့ကိုဘာလို့ဒါကိုလုံနေတာလဲဆိုတဲ့အရာကိုအမြဲတမ်းကျမတို့ပြန်တွေးစီခြင်းနဲ့ပြီးရင်နောက်ထပ်တစ်ခုကျမအတွက် motivation ဖြစ်စေတာကတော့လေကျမကဒီတခြားသူတွေနေပေါ့နော်တခြားသောဒါကိုယ့်ရဲ့ senior တွေနဲ့senior မှမဟုတ်ပါဘူးเนาะကျမတို့လုပ်ဖော်ကိုင်ဘက်တွေနဲ့စကားပြောတဲ့အခါမှာကိုအဲ့ဒီတစ်ဖက်ကပုံကိုယ်တွေကဒီနယ်ပယ်မှာဒီပညာရပ်တစ်ခုမှာဘလောက်ကျွမ်းကျင်ပိုင်နိုင်လဲဆိုတာကျမတို့စကားပြောတဲ့အခါမှာအမြင်နဲ့ပေါ်တယ်ဒါကဘယ်နယ်ပယ်မှာမဆိုပေါ့နော်အဲ့လိုပဲအဲ့ဒီရဲ့ impression ကိုကျမအရန်ကြိုက်တယ်တစ်ဖက်လူနဲ့စကားပြောတဲ့အခါမှာမိုက်လိုက်တာခုနကကျမပြောခဲ့သူပဲပေါ့နော်တစ်ဖက်လူရဲ့ဖြစ်တည်မှုကကိုယ့်အတွက် inspiration ဖြစ်နေတာပေါ့နော်မိုက်လိုက်တာဆိုတဲ့ခံစားချက်ကိုကျမအရန်ကြိုက်တဲ့အတွက်ကိုယ်တိုင်လည်းအဲ့လိုမျိုးလေးပြောတတ်ခြင်းနဲ့ဆွေးနွေးနိုင်ခြင်းနဲ့ဆိုတဲ့စိတ်ကျမမှာရှိတယ်ကျမရဲ့ goals တွေကတခုကကျမက well read and well articulating person ဖြစ်ချင်တယ်ပေါ့နော်ကျမစာအများကြီးဖတ်တဲ့သူဖြစ်ချင်တယ်ပြီးရင်ကျမစကားပြောတဲ့အခါမှာကျမပြောချင်တဲ့အကြောင်းအရာအချက်အလက်တွေကိုကျမကောင်းကောင်းမွန်မွန်ပြောတတ်ဆိုတတ်တဲ့သူတစ်ယောက်ဖြစ်ချင်တယ်ပေါ့ဒါကျမပညာရက်မှမဟုတ်ဘူးပေါ့နော်ကျမတို့ဒီနေ့စဉ်ဘဝမှာစကားအမြဲတမ်းပြောနေရတယ်ဘာသာစကားကိုသုံးပြီးတော့ပြောနေရတယ်ဗမာပဲဖြစ်ဖြစ် English ပဲဖြစ်ဖြစ်ဒီနှစ်ခုကတော့ကျမသိတဲ့နှစ်ခုပေါ့နော်အဲ့တော့အဲ့လိုမျိုးသူတယောက်ဖြစ်ချင်တဲ့အတွက်ကျမအဲ့ဒီအတွက်ကိုကျမစူးစမ်းရတယ်အဲ့တော့ဒီစာလုပ်တဲ့နေရာမှာလည်းအဲ့လိုပဲကျမတို့အတန်းထဲမှာဆိုရင်ကျမတို့ seminar class ဖြစ်တဲ့အတွက်ဆွေးနွေးရတယ်အရှိမ professor ကစာသင်ပြတာကိုနားထောင်ရတာမဟုတ်ဘူးကျမတို့ကflip classroom လိုပဲပေါ့နော်ကျဖတ်ရမယ့်ဟာတွေကိုကြိုအကုန်လုံးဖတ်ခဲ့ရတယ်မိခွန်းတွေထုတ် notes တွေထုတ်ဆွေးနွေးဖို့အတွက်ပြင်ဆင်ခဲ့ရတယ်ပြီးအတန်းနဲ့သွားပြီးတော့မှကိုယ့်ရဲ့ idea တွေကိုကျမတို့ discuss လုပ်ရတဲ့အချိန်မျိုးပေါ့နော်အဲ့ကြတော့အဲ့ဒီအပိုင်းဒီမှာကျမဒီကိုစရောက်တော့ကျမမလုပ်တတ်ဘူးမလုပ်နိုင်ဘူးကိုကအဲ့လိုအရာတွေလုပ်ခဲ့တဲ့သူမှမဟုတ်တာเนาะအဲ့တော့ကျမအနေနဲ့အရှိမကျမပြောခဲ့တဲ့ imposter syndrome ကျမစီမှာအများကြီးရှိခဲ့တဲ့ I don't belong here ဆိုတဲ့ခံစားချက်ပေါ့နော်အမို့ပေါ့နော်ဒီဟာငါအတွက်မဟုတ်ကိုယ့်အတွက်မဟုတ်ဘူးတင်နေပေါ့အဲ့ဒီခံစားချက်ရှိတယ်ပြီးသွားရင်self esteem တွေကျလာတယ် self confidence တွေကျလာတယ်ပြီးတော့ငါ matter ဆိုလို့ကိုလုပ်ချင်ရဲ့လားပေါ့အဲ့ဒီ feeling မျိုးတွေကျွန်မဖြစ်လာတယ်ဒါပေမဲ့လည်း fake it till you make it ခက်ပြီးမဲ့လုံနိုင်နေပေါ့နော်ခက်တယ်ဆိုတော့လက်ခံရမယ်ပေါ့နော် okay ခက်တယ်ဒါပေမဲ့လည်းလုံနိုင်နေဆိုတဲ့စိတ်ကလေးနဲ့ပဲကျွန်မလှုပ်ဖြစ်တယ်ပေါ့နော်အဲ့တော့စာရေးစူးစမ်းပြီးဖတ်တယ်
စာကိုဘယ်လိုဖတ်ရင်နားလည်မလဲဆိုတာမျိုးတွေကိုကျွန်မထပ်ပြီးတော့လေ့လာရတယ်ဒီစာတစ်ပုဒ်ကိုကျွန်မပြောနိုင်ဖို့အတွက်ဒီစာကိုကျွန်မနားလည်ဖို့လိုတယ်ဒီစာကိုနားလည်အောင်ကျွန်မမဖတ်တတ်ဘူး academic reading မျိုးတွေကျွန်မမဖတ်တတ်ဘူး English လို့ပြောတတ်တယ် communicate လုပ်နိုင်တယ်ကျမရဲ့ English score တွေလည်းအကုန်လုံးကောင်းတယ်ဒါပေမဲ့တကယ်လက်တွေ့နဖူးတွေ့တူတွေ့မှာကြုံတဲ့အခါမှာကျမအနေနဲ့ဒါတွေမလုပ်နိုင်ဘူးအဲ့တော့ဒါကိုလုပ်နိုင်ဖို့အတွက်ကျမဘာတွေထပ်လုပ်ဖို့လိုလဲကျမ academic reading တွေကိုဘယ်လိုဖတ်ရမလဲ note taking ဘယ်လိုလိုက်ရမလဲ skimming scanning ဘယ်လိုလုပ်ရမလဲဆိုတာလည်းအကုန်လုံးသိတယ်ဒါပေမဲ့လက်တွေ့အသုံးမချတတ်ဘူးဖြစ်နေတယ်အဲ့လိုအပိုင်းတွေအဲ့လို soft skills တွေကိုကျမပြန်ပြီးတော့လေ့လာတယ်ကျမပြန်အသုံးချတယ်အဲ့တော့ကျမဒီစာကိုဖတ်နိုင်ဖို့ပြောနိုင်ဖို့ပေါ့နော်ကျမလိုအပ်တဲ့ skills တွေဒီ background work တွေအကုန်လုံးကျမလုပ်တယ်လုပ်ပြီးတော့ကျမအတန်းထဲမှာတစ်နေ့ထက်တစ်နေ့ပို့ပြီးတော့ပြောနိုင်လာတယ်ဟိုဆွေးနွေးနိုင်လာတဲ့အခါမှာကိုကကိုဖြစ်ချင်နေဆိုတဲ့သူတစ်ယောက်ရဲ့အသွင်ကိုစပြီးတော့ပြောင်းလာတဲ့အခါမှာခံစားရတဲ့ self esteem နဲ့ self confidence ကိုကျမကြိုက်တယ်ကျမအမြဲတမ်းယုံကြည်တာအဲ့ဒီကိုကကြိုက်သွားတဲ့ feelings တွေကိုကျမအုံနောက်ကမှတ်ထားတယ်ကျမတို့အကုန်လုံးအတူတူပါပဲနော်အုံနောက်ကမှတ်ထားတယ်အဲ့ဒီ feelings ကိုအုံနောက်ကသူဆွဲသွားတယ်သူ edit ဖြစ်သွားတယ်ပေါ့နော်ဆွဲသွားရင်သူကအဲ့ဒါကိုဆက်လုပ်ချင်တယ်အဲ့တော့ဒါဆက်လုပ်ဖြစ်တယ်ပေါ့နော်တော့ခုနပြောလို့ပဲကိုကဒီပညာရဲ့မှာတကယ်ကိုထက်ထဲဝင်ဝင်ဆွေးနွေးတတ်ပြောတတ်ဆိုတတ်တဲ့သူကြောင့်ဖြစ်ချင်တယ်ဆိုရင်တော့တေချာပေါက်လုံမှာပဲလीနော်စာရီဖတ်မှာပဲကျမတို့ဒီကိုလှုပ်တဲ့နဲ့ background work တွေလုပ်မှာပဲပေါ့နော်ကျမတို့အလုပ်တွေအကုန်လုံးမှာပြီးရုံနဲ့လုပ်လို့ရတဲ့အလုပ်တွေအများကြီးရှိတယ်စာလုပ်တာလည်းအဲ့ဒီမှာတစ်ခုအပါဝင်မှာပဲကျမတို့ယုံတယ် work done မဲ့စာလုပ်လာရလုပ်တယ်ပြီးသွားတာပဲဒါပေမဲ့တကယ်ကိုမညာတမ်းပေါ့နော်ကျမတို့အနေနဲ့ကိုမညာတမ်း analysis လုပ်နိုင်ရမယ်လုပ်တတ်ရမယ်ဒါဆိုရင်ကျမတို့ကစာလုပ်တဲ့ကိစ္စပေါ့နော်လုပ်တယ်များလို့စာမလုပ်နိုင်တာပါဆိုတာတကယ်လားပေါ့နော်တကယ်လုပ်များလို့စာမလုပ်နိုင်တာလားဒါမှမဟုတ်ကိုယ်တိုင်ကစာသေးစာမလုပ်ဖို့ရွေးချယ်ထားတာလားပေါ့နော်ခုနကျမယုံကြည်တယ်ကျမတို့ရဲ့ control ကကျမတို့လက်ထဲမှာအပြည့်အဝရှိတဲ့အတွက်ကိုကဘယ်ထဲမှာပါလဲပေါ့နော်အဲ့ဒါလေးကိုတော့ပြန်ပြီးတော့စဉ်းစားဖို့လိုမယ်လို့ကျမကတော့ထင်ပါတယ်ရှင်ဟုတ်ကဲ့ပါတချေအခုမေးသွားတဲ့မေးခွန်းလေးတွေကိုပြည့်ပြည့်စုံစုံနဲ့ဖြည့်ပေးရကြမှုကျေးဇူးအများကြီးပဲတင်ပါတယ်လို့โอเคအဲ့ဆိုလို့ရှိရင်ဒီ audience ထဲမှာပေါ့နော်ဒီချေတို့တွေမှာတခြားထပ်ပြီးတော့များမေးချင်တဲ့မေးခွန်းလေးရှိရဆိုလို့ရှိရင်ကင်မရာ microphone လေးကိုဖွင့်ပြီးတော့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်း chat ထဲမှာရေးပြီးတော့ပဲဖြစ်မေးလို့ရပါတယ်နော်အခုကတော့ Q&A session လေးဖြစ်တဲ့ကြောင့်မို့ကျတို့မေးချင်တာလေးရှိရင်ပုံမှန်လေးမေးပြီးနိုင်ပါတယ်ဟိုဟာအကယ်၍ microphone ဖွင့်ရမှာအဆင်မပြေဘူးကိုယ့်အတွက်တောင်းတမရှိဘူးဆိုလို့ရှိရင် chat ထဲကနေပဲပြောထားပြီးလို့ရပါတယ်နော်ကိုဘာတွေများထပ်ပြီးတော့သိချင်သေးလဲဥမာတီချယ် Britney ကကြတော့များသောအားဖြင့်သူဒီ study လုပ်သွားတဲ့ပုံစံရယ်နောက်ပြီးတော့သူ့ရဲ့ဒီလက်ရှိလုပ်နေတဲ့အလုပ်တွေရယ် study နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး manage လုပ်သွားတဲ့ဟာနဲ့ပတ်သက်ပြီးတော့များပြောသွားတယ်ပေါ့နော်တခြားများထပ်ပြီးတော့သိချင်တဲ့အပိုင်းတစ်စုံတစ်ရာများထပ်ရှိသေးရဲ့ဆိုလို့ရှိရင်လည်းပွင့်လင်းနဲ့မြင်ပြီးလို့ရပါတယ်နော်ဒီအပိုင်းကကျမတီတို့ချေမင်္ဂလာပါဗျ ဟုတ်ကဲ့ဟုတ်ပြောပါရှင် တီချေကျွန်တော်လောလောဆယ်ပေါ့နော်တီချေကစကောလာရထားတဲ့ဒီကျောင်းသူလေးဖြစ်တယ်ပေါ့နော်ကျွန်တော်ဆိုရှင်လောလောဆယ်ကျွန်တော်လည်းဒီ Foreign University တခုမှာကျောင်းတက်နေတယ်ပေါ့ဒါပေမဲ့ကျွန်တော်ကလောလောဆယ် teaching career ဘက်ကိုလှည့်ဖို့အတွက်ပေါ့နော်တစ်ချက်ခြေလမ်း plan နေတယ်ဒါပေမဲ့ကျွန်တော်လောလောဆယ်တက္ကသိုလ်မှာတက်နေရတာကျတော့ကျွန်တော် engineering ဘိုင်းဖြစ်တယ်ပေါ့နော်ကျွန်တော်ဒီ career နှစ်ခုကြာမှာပေါ့နော်ကျွန်တော်နည်းနည်းတစ်ချက်ဘယ်လိုပြောမလဲ balance ဖြစ်ဖို့အတွက်တစ်ချက်ပြန်ချိန်နေရတယ်ပေါ့နော်တီချေပေါ့နော်တီချေဆွမ်းနာကစာလေးလာတဲ့အချိန်မျိုးတွေပါပေါ့နော်ဒီဘယ်လို time management ကိုလုပ်လဲပေါ့နော်ဆန္ဒမပြောတဲ့တူစလောက်တာမျိုးဆန္ဒပြောကျွန်တော်တို့လို့ရှင်တော့weekly လောက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ဘယ်လိုမျိုးလုပ်လဲပေါ့တစ်ခါကျတော့ရှင်ကိုယ့်ဘာသာကိုအရန်ဘန်းတော့ဖြစ်သွားတာမျိုးပေါ့နော်မလုပ်နိုင်တော့ဘူးမလုပ်ချင်တော့ဘူးဆိုပြီးကြအကောင်လုံးဟိုပြစ်ချလိုက်တာမျိုးရှိတယ်ပေါ့နော်ဒီရှင်ဘယ်လိုမျိုး manage လုပ်လဲပေါ့နော်ဒီရှင်အဲ့ဒါလေးကိုတေချာလေးပြန်ပြီးကြတော့ subset ပြောပြလို့ရမှာပေါ့နော်ဟုတ်ကဲ့ရှင်အမ်ကျမအနေနဲ့ကျမတို့တွေအကုန်လုံးပေါ့နော်ဒီထဲမှာဒီ webinar မှာရှိနေတဲ့သူတွေအကုန်လုံးဆရာဆရာမတွေပဲဖြစ်ဖြစ်ဆရာဆရာမမဟုတ်တဲ့သူတွေပဲဖြစ်ဖြစ်ကျမတို့အလုပ်တွေအများကြီးလုပ်ကြရတဲ့အခါမှာခုန burn out ဖြစ်ကြတယ်ပေါ့နော်ကျမလည်း burn out ဖြစ်တယ်အာ burn out မဖြစ်အောင်ကျမတို့ဘာလုပ်မလဲဆိုတာလေအရင်ဆုံးစဉ်းစားကြရအောင်เนาะ backward လေးစဉ်းစားကြည့်ကြရအောင်ကျမရဲ့ personal experience အရာ burn out ကိုကျမဘယ်လိုကာကွယ်မလဲဆိုရင် pause လုပ်ရမယ်ကျမတို့တေချာပေါက်ရက်ကိုရက်ရမယ်ကျမတို့ရက်ရမယ်ဆိုတဲ့အချိန်တစ်ခုကိုရောက်တဲ့အခါမျိုးပေါ့နော်လုံးဝအကုန်လုံးရက်ပြစ်တာမျိုးဒါမှမဟုတ်ကျမတို့ slow down လုပ်ရမယ်ပေါ့နော်အဲ့နှစ်ခုအဲ့တော့ဘယ်လိုမျိုးလေးလုပ်ရမလဲကျမဖြစ်ခဲ့တဲ့အခြေအနေလေးနဲ့ကျမပြောပြမယ်နော်ကျမကအမ်
ဒီအလုပ်တွေအများကြီးလုပ်နေတယ်အလုပ်တွေအများကြီးပေါ့နော်ကိုလုပ်ရင်းနဲ့ကို burn out ဖြစ်လို့ဖြစ်မှန်းမသိဘဲနဲ့ဖြစ်သွားခဲ့တဲ့ကြီးကြီးမားမားအချိန်တစ်ခေါက်ရှိခဲ့ဘူးတယ်အာကျမနေ့စဉ်လှုပ်ရှားရှာလုပ်နေတယ်ကိုအလုပ်များနေရဆိုတော့သိတယ်ကို stress တွေပြီးနေပြီဆိုတာလည်းသိတယ် deep sleep လည်းမရတော့ဘူးကျမညနေလည်းကောင်းကောင်းအိပ်မပျော်တော့ဘူးပြီးရင်ညဆိုလည်းဟိုအိပ်ပျော်သွားတဲ့ခဏလေးအတွင်းမှာဆိုလည်းအိမ်မက်ထဲထိကျမလုပ်နေတဲ့အလုပ်တွေအပြင်မှာလုပ်နေတဲ့အလုပ်တွေအိမ်မက်ထဲထိပါနေတော့မယ်အဲ့တော့ဟို stress တွေအများများနေပြီဆိုတော့ကျမသိတယ်ဒါပေမဲ့ကျမရဲ့ခန္ဓာကိုယ်က handle လုပ်နိုင်တဲ့အချိန်ထိ stress တွေကကြော်လွန်သွားပြီဆိုတော့ signal ကိုကျမလွတ်သွားတယ်ကျမခန္ဓာကိုယ်ကကျမကိုပြောနေရတယ်ကျမကောင်းကောင်းနားမထောင်နေဘူးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လေကျမကိုမကြသေးခင်ကမှကျမချစ်ခင်လေးစားရတဲ့အမတစ်ယောက်ကျမကိုပြောဘူးတာလေကျမကို share တာလေကျမဒီမှာလည်းထပ်ပြီးတော့ပြောချင်ပါတယ်ကျမတို့ကခန္ဓာကိုယ်ကတဲ့ကျမတို့အမြဲတမ်း communicate လုပ်တယ်ပေါ့နော်သူဘာဖြစ်နေပြီဆိုတာကိုဒါပေမဲ့အဲ့ဒီ communicate လုပ်တဲ့ science တွေကိုကျမတို့မလွတ်သွားဖို့လိုတယ်ပေါ့ကျမတို့အလုပ်တွေအများကြီးထိုင်လုပ်တယ်ကျမတို့ခါနာတယ်ဇက်ကြောတက်တယ်ဒီလိုချိန်နေမှာဆိုတော့ကျမတို့ခန္ဓာကိုယ်က communicate လုပ်နေပြီလုပ်တာများနေပြီခန္ဓာကိုယ်ကမခံနိုင်တော့ဘူးဆိုတာမျိုးပေါ့နော်ကျမတို့တခုလုပ်တယ်ခေါင်းကိုက်တယ်ဒါဆိုရင်ကျမတို့ခန္ဓာကိုယ်ကဟို message ပေးနေတာအရန်များနေပြီလောက်တာရက်ရတော့မယ်ဆိုတာမျိုးပေါ့ဒါပေမဲ့ကျမတို့တွေအကုန်လုံးကအဲ့ဒီကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ limit ကိုအများနဲ့ push လုပ်တယ်လုံးစရာရှိတာတွေပဲအာရုံစိုက်တယ်ပေါ့နော်ကျမကလည်းအဲ့ထဲမှာပါခဲ့တယ်ကျမခန္ဓာကိုယ်ကကျမကို signals တွေမျိုးစုံပေးနေခဲ့ပြီမဲ့ကျမမသိခဲ့ဘူးလွတ်သွားခဲ့တယ်တရက်မှာကျမညဘက်ပေါ့နော်ကျမလုံးစရာရှိရလို့ကျမစားထိုင်ဖက်နေနဲ့ရုတ်တရက် all of a sudden ကျမလည်းလုံးဝနားမလဲပဲကျမမျက်ရည်တွေပေါက်ကျလာတာစားဖက်နေရင်နဲ့အဲ့ဒီချိန်မှာကျမအရန်လန့်သွားတယ်ကိုယ့်ဟာကိုယ်အဲ့ဒါပုံမြင်မဟုတ်ဘူးเนาะတကယ်ဖြစ်ခဲ့တာကျမအရင်လန့်သွားတယ်လန့်သွားတော့ကျမဖက်နေတဲ့စာကိုခဏချတော့မှဟဲဘာဖြစ်တာတော့ဘောနော်ရုတ်တရက်ကြီးစာရီကခက်လို့နားမလဲတာလည်းမဟုတ်ဘူးဒီနေ့ငိုမျက်ရည်ပေါက်ကြပြီးငိုရလောက်အောင်လည်းဘာမှမဖြစ်ခဲ့ဘူးလှုပ်ရှားရှိရပုံမှန်တိုင်းလှုပ်နေရပဲအဲ့ဒီမှာကျမလန့်သွားပြီးတော့မှ okay I think I need a break here ဆိုပြီးတော့မှကျမနောက်တစ်ရက်ပေါ့နော်လှုပ်ရှားရှိရအကုန်လုံးကျမ cancel လုပ်လိုက်တယ် attend meeting အကုန်လုံးကျမ cancel လုပ်လိုက်တယ်ဒါတွေကို cancel လုပ်လိုက်ရင်ဘာဖြစ်သွားမလဲကျမမတွေးအဲ့ဒီစမတွေးဘူးဒါတွေ cancel လုပ်ပြီးသွားရင်ဘာဆက်လုပ်ရမလဲကျမလုံးဝမတွေးတော့ကျမရဲ့ brain ကိုကျမရဲ့ brain space ကိုကျမလုံးဝ shut down လုပ်လိုက်တယ်ဘာမှမတွေးတော့ဘာမှမတွေးတော့မှလည်းကျမ pause complete pause ကျမလုပ်လိုက်တယ်ပေါ့နော်ပြပြီးတော့မှအဲ့ဒါကျမနောက်တစ်ရက်ကိုကျမနားတယ်ကျမဇက်ကားကြည့်တယ်အဲ့လိုပဲဇက်ကားကြည့်နေတဲ့ guilty ဖြစ်တာပေါ့နော်လှုပ်ရှားရှဲလှုပ်တယ်မလှုပ်ပဲနဲ့အိမ်မှာထိုင်နေဇက်ကားကြည့်နေတာအောင်နော်စိတ်အေးလက်အေးတော့မဖြစ်ဘူးမှန်မယ်ဒါပေမဲ့လည်း no I need this ဆိုပြီးတော့မှကိုကျမ remind လုပ်တယ်ပြီးတော့ကျမအပြင်ထွက်တယ်ကျမကိုစိတ်ပျော်စေမယ့်အရာလေးတွေပေါ့နော်ကျမ coffee သွားတောက်တယ်ကျမအနက်မွေးတာလေးတွေစီသွားတယ်ကိုကျမတို့သိရမယ်နော်ဟိုကိုဘာကြိုက်လဲပေါ့နော်ကိုဘာကြိုက်လဲကိုသိရမယ်ကိုဘာလေးပေးရင်ကိုရဲ့ခန္ဓာကိုယ်က happy hormone လေးထွက်လေဆိုတာမျိုးလေးကျမတို့ကျမတေးအဲ့ဒါလေးတွေတေချာသိရတဲ့ပါတဲ့အတွက်ကျမခန္ဓာကိုယ်နဲ့ကျမပြန်ခဏလောက်ကိုစူးစမ်းတယ်ပြီးရင်ကျမ journaling လုပ်တယ်ကျမရဲ့ thoughts တွေကျမခေါင်းထဲမှာကျမရဲ့ thoughts တွေအချီကြိုးတွေလိုလိမ်နေပြီအဲ့တော့ကျမအဲ့ဒါတွေဆွဲထုတ်ရပြီပေါ့နော်ဘာဖြစ်တာလဲဆိုတော့ကျမ overwhelm ဖြစ်တာတကယ်တော့ပင်ပန်းလို့ခုနလို burn out ဖြစ်သွားတာကျမခန္ဓာကိုယ်ကလုံးဝလက်မခံနိုင်တော့ဘူးဘယ်ရအောင်မှအဲ့တော့ကျမတစ်ရက်ကို completely နားလိုက်တဲ့အချိန်မှာနောက်တစ်ရက်မှာကျမပုံမှန်တိုင်းပဲအကုန်လုံးအစလေးဖြတ်ပြီးတော့မှလဲပတ်နိုင်ခဲ့တယ် with more energy and clarity ပို့ပြီးတော့မှ energy တက်ပိုကောင်းလာတယ်ကိုဘာလုပ်ရမလဲဘာလုပ်သင့်လဲဆိုတော့ပို idea block ဖြစ်နေတာလေးတွေလည်းကျမပိုထွက်လာတယ်အဲ့တော့တစ်ခါတလေမှလေကျမတို့အလုပ်တွေအရန်များတဲ့အချိန်မှာကျမတို့ wise decision အလုပ်နိုင်ဆုံးကနားတာငါနားလို့မရဘူးကိုနားလို့မရဘူးအလုပ်တွေအရန်များတယ်ဒါတကယ်တော့မဟုတ်ဘူးကျမတို့ကို trick လုပ်နေတာကျမတို့ခန္ဓာကိုယ်ကလေအဲ့လောက်အလုံးမလုံးနိုင်ဘူးကျမတို့နားတဲ့ချိန်မှာနားကိုနားရမယ်ကျမအရှိမပြောတဲ့အရာလေးကိုပြန်ဆက်ရမယ်ဆိုကျမတို့ဘာကိုလုပ်မယ်မလုပ်ဘူးဘယ်အချိန်ထိလုပ်မယ်မလုပ်ဘူးဆိုတဲ့ decision အပြည့်အဝကျမတို့က control လုပ်နိုင်တယ်အဲ့တော့ဘယ်အချိန်မှနားမလဲတေချာနားရဲဆိုတဲ့အချိန်မှာလဲကိုက screen ရှိမှာစာဖတ်ပြီးတော့ပင်ပန်းလို့နားတာကတော့ဖုန်းကြည့်တာမျိုးဆိုရင်တော့ကိုယ့်ရဲ့နားတဲ့ techniques ကိုနည်းနည်းတော့ပြန်ပြီးတော့ question လုပ်ရမှာပေါ့နော်ဒါကိုတကယ်နားနေတာဟုတ်ရဲ့လားပေါ့ကျမတို့တွေက cheap dopamine ကိုလိုက်တတ်တယ်လို့ပြောကြတယ်ပေါ့နော်ကျမတို့ရဲ့အုံနောက်ကဒီကျမတို့ scrolling လုပ်တာမျိုးပေါ့နော်ကျမတို့ Facebook social media scrolling လုပ်ရင်ကျမတို့စိတ်ကအဆင်ပြေလို့ထင်ရတယ်တကယ်တော့အဲ့ဒီကလာတဲ့ကျမတို့ content consumption ကကျမတို့ပို့ပြီးတော့မှစိတ်ဖိစီးစေတယ် comparison ကြောင့်လေနော်ဟဲ့ तू ကတော့ဒါအချီးဖြစ်သွားပြီဟဲ့ तू ကတော့ဒါလေးဖြစ်သွားပြီကျမတို့တစ်ဖက်လူအတွက်ဝမ်းမြောက်ဝမ်းသာဖြစ်ပေးတဲ့အလျောက်ကိုမှာ compare လုပ်ပြီးတော့မှကျမတို့စိတ်အဆင်ပြေမှုလေးတွေပြန်လိုက်လာတယ်ဒါကျမတို့ content consumption ရဲ့drawbacks ပေါ့နော်အဲ့တော့ခုနပြောလို့ကိုယ့်ရဲ့နားရဲ့ techniques ကရောကိုယ့်အတွက်တကယ်
ကိုယ့်ခန္ဓာကိုယ်အတွက်ပေါ့နော်တကယ်အထောက်အကူဖြစ်ရလားဆိုတာမျိုးလေးတွေကိုကျမတို့စဉ်းစားပြီးမယ်ဆိုရင်စင်ပြေမယ်လို့ထင်ပါတယ်အဲ့တော့ကျမတို့ pause เนาะနားရမယ်တေချာတော့နားရမယ်နေ့စဉ်ဘဝမှာလည်းနားရမယ်တပတ်တာမှာလည်းနားရမယ်ကျမဆိုအခုလေတပတ်ကိုလေတစ်ရက်ကိုလုံးဝဘာအလုံးမလုပ်ပဲနဲ့နားဖို့ကျမစူးစမ်းနေတယ်ဟိုခက်တော့ခက်တာပေါ့နော်တပတ်9ရက်ကို6ရက်ပဲလုပ်မယ်ပေါ့6ရက်ကိုအတကုံလုပ်မယ်ပေါ့နောက်တစ်ရက်ကိုတော့ကိုလုံးဝပြပြဝနားမယ်လို့ကျမတွေးထားတယ်ရာနှုန်းပြီးတော့မအောင်မြင်သေးဘူးဒါပေမဲ့လည်းအဆင်ပြေတယ်အဲ့တစ်ရက်တာလေးနားလိုက်ရရင်လေနော်ကိုကလေနောက်တစ်ပတ်အတွက်ကိုအားအင်နေတဲ့အပြည့်ပဲအဲ့ကျမတို့ pause လုပ်တာကတော့ကျမအရင် highly recommend လုပ်ပါတယ်ဒီလို pause မလုပ်နိုင်တော့မှ slow down လေးလုပ်ပေါ့နော်ကျမတို့အရင်လေနော်ရုတ်တရက်ကြီးခန္ဓာကိုယ်ကအရင် burn out ဖြစ်လာတယ် anxious ဖြစ်လာတယ် panic ဖြစ်လာတယ်လောက်စရာအရင်များကျမတို့ဖြစ်တယ်နော်ဟွာလည်းမပြီးသေးဘူးဒါလည်းမပြီးသေးဘူးဟွာလည်းလောက်ရအောင်မယ်တရားလည်းလောက်ရအောင်မယ်ဆိုတဲ့ sense ကလေခန္ဓာကိုယ်တစ်ခုလုံးပူထူသွားစေတယ်အဲ့လိုချိန်ဆိုရင်ကျမတို့ grounding လုပ်ရမယ်ပေါ့နော်ဒါတော့ကျမ mental health နဲ့ပတ်သက်တဲ့training တွေကျမတက်ဖူးတဲ့အတွက်ဒါဆီယာမတင်ထားတဲ့tip တွေတခုပေါ့နော် grounding အလွယ်လေးပဲဘာမှမဟုတ်ကျမအသက်ရှူမယ်အသက်ရှူလေးကျင့်ရအောင်မယ် breathe in breathe out ကိုပြန်ပြီး connect လုပ်တာမျိုးပြီးတော့ကိုမျက်စိရှိမှမြင်နေရတဲ့ကြားနေရတဲ့အာယုံကိုယ့်ရဲ့ sense တွေကနေအာယုံခံစားလို့ရတဲ့အရာသုံးခုကို name လုပ်တာမျိုးပေါ့အကုန်လုံးခဏလေးမေးလိုက်ပြီးတော့မှကိုယ့်မျက်စိရှိမှကိုတစ်ပင်လေးမြင်နေရတယ်တစ်ပင်ကလေးတိုက်လို့လှုပ်နေတယ်ဆိုတာမျိုးကျမတို့ရဲ့ reality ကို grounding ပြန်လုပ်တယ်ပေါ့နော်အဲ့လို grounding ပြန်လုပ်တဲ့အချိန်မှာကျမတို့ရဲ့စိတ်ကိုအများကြီးတက်တာရစေတယ်ပေါ့နော်အဲ့တော့ဒါမျိုးလေးတွေကျမတို့လုပ်ပြီးလို့ရတယ်အတက်နိုင်ဆုံးကတော့ pause လုပ်ပါနားပါနားတာကိုလေ task အနေနဲ့လုပ်ပါမဟုတ်ရင်ကျမတို့ it's not worth it မထိုက်တန်ဘူးပေါ့နော်ကျမတို့တွေကျမနောက်ဆုံးဘယ်လိုပဲတွေးလိုက်ဆိုကျမလှုပ်ရှားလုပ်တင်တဲ့ပတ်သက်ရင်လေနော်ကိုယ့်ရဲ့well being ကိုထိခိုက်ရလာအောင်ဘယ်ဟာမှမထိုက်တန်ဘူးကိုယ့်ရဲ့ well being ဒီတာလေးပထမအဆုံးဖြစ်ရမယ်စိတ်ကျန်းမာရေးလူကျန်းမာရေးပေါ့နော်ကျမတို့အလုပ်တွေလုပ်ကြရတယ်ပတ်စံရှာကြရတယ်ဒါတွေအကုန်လုံးကျမတို့ပျော်ခြင်းလို့ well being ကောင်းခြင်းလို့ပတ်စံရှာနေကြတာအလုပ်တွေလုပ်နေကြတာကိုအလုပ်လုပ်နေတဲ့ပတ်စံရှာနေရဲ့အလုပ်ကကိုယ့်ရဲ့ well being ကိုမကောင်းစေဘူးဆိုရင်တခုခုမှားနေပြီအဲ့တော့ဒါလေးကိုကျမတို့အဲ့ connection လေးကိုကျမတို့ပြန်ပြီးတော့pause လုပ် slow down လေးလုပ်ပါ grounding လုပ်ပါ so it's like ဒီအလုပ်တွေမပြီးရင်လည်း it's not the end of the world ဆိုတာမျိုးပေါ့ဒါပေမဲ့တခုတော့ရှိတာပေါ့နော် there is a fine line ဘယ်မှာဆိုကျမတို့ fine line လေးရှိတယ်ဒါမပြီးရင်လည်း it's not the end of the world ဆိုပြီးတော့ကိုတာဝန်ယူရမယ် responsibility and accountability ကိုထိခိုက်စေမယ့်ဟာမျိုးတော့ဖြစ်လို့မရဘူးပေါ့နော်ဒါကတော့ဟုတ်ကဲ့ပါရှင် ဖြစ်ပြီးသား item ပါလို့ရှင် ဟုတ်ကဲ့ပါရှင် ဒီချက် sweet တော့ပါလေလက်ထောင်ထားတင်လို့ဒီချက်မေးချင်တာလေးရှင်းမေးလို့ရပါတယ်နော် ဟုတ်ကဲ့ရှင်ပထမဆုံးပေါ့နော်အခု webinar လေးလုပ်ပေးတဲ့ teacher ချွေငယ်နဲ့ teacher Brit အနေနဲ့ကိုကျေးဇူးအများကြီးတင်ပါတယ်လို့ပထမဆုံးပြောချင်ပါတယ်ရှင်အတန်လေးကောင်းကြားရလားမသိဘူးနော်လိုင်းရသိပ်မကောင်းဖြစ်နေလို့ပါရှင်ဟုတ် အားရတယ်ရှင် ဟုတ်ကဲ့ကင်မရာလေးတော့နည်း off ထားခွင့်ပြုပါနော် line လည်းသိပ်မကောင်းဘူးဆိုတော့လေဟုတ်ခုနက teacher Britney ဟိုဟာပြောတဲ့အထက်မှာပေါ့နော်အဲ MAT စောတက်တာလေးအဲ့ဒါလေးရှောက်ချင်တဲ့ရှောက်ကြည့်မယ်ပေါ့နော်နောက်နေ့လောက်ဆိုလို့ရှိရင်တော့အဲ့ဒါလေးစပြီးတော့အဲ scholar အတွက်နည်းနည်းပြင်ဆင်မယ်လို့လုပ်နေပါတယ်ရှင်အဲ့မှာပေါ့နော်အာအဲ့တခုလေးသိချင်တာတော့ပေါ့နော် teacher Britney ကအခုကဒုတိယနှစ်ခုနကပြောလိုက်တာဒုတိယနှစ်လားမသိဘူးအဲ့လိုပြောလိုက်တယ်ထင်တယ်ဟုတ်အဲ့မှာပေါ့နော်အမ်အဲ့ MAT ဆောင်းမှာပေါ့နော်တခုကြားမိတာကကြတော့လေတချေဟို theory များတယ်ပေါ့နော် practical နည်းတယ်လို့အဲ့လိုကြားမိပါတယ်ရှင်တချေအဲ့ဒါကြားမိတာကကြတော့လေဟိုဟာပေါ့နော်တခြားလူဟိုဟာစီရတော့မဟုတ်ပေါ့နော်တချေမေ့သွားပြီ sorry အဲ့လိုကြားမိရပေါ့နော်အဲ့လိုကြားမိတယ်ဒီရှေအဲ့ဒါကိုဟိုဟာညီမအဲ့အရေးတက်ခဲ့တဲ့အဲ့အတန်းပေါ့နော်အဲ့ CPD လောက်တော့အဲ့ setter တက်တော့အဲ့trainer ကပေါ့နော်တခုပြောခဲ့တယ်ပေါ့နော်သူကအဲ့ practical များတာကိုရှောက်လို့အဲ့လိုမျိုးပြောခဲ့တယ်ပေါ့နော်ဒီချက်ကိုယ်တိုင်လည်းအဲ့ practical များတာကြိုက်ပါတယ်ရှင်ဒီချက်ဘာလို့ဆိုတော့လေအဲ့ teaching နဲ့ပတ်သက်တဲ့အဲ့စာအုပ်တွေဖတ်ပြီးတော့ဖတ်ပေမဲ့ပေါ့နော်အဲ့ theory ပဲတစ်ခုပဲရှိနေတယ်ဒါပေမဲ့လက်တွေ့အခန်းထဲမှာသုံးတဲ့ခါကြောက်လို့ရှိရင်တော့မသုံးသေးခင်ထိတေးသေးချာချာမသိဘူးပေါ့နော်အဲ့လိုမျိုးကိုခန်းစားရပါရှင်ဒီချက်အဲ့ဆို practical ကိုအရန်ကိုအဲ
ကြိုက်တယ်ပေါ့နော်တချေအဲ့ဒါကြောင့်မလို့ဒါလေးသိချင်တာပါရှေ့တချေဟို practical နဲတာလောက်ပေါ့နော်ဟိုအဲ့ဒါလေးတစ်ချက်ပါရှေ့တချေ ဟုတ်ကဲ့ရှင်ချေဒီချေကြားထားတာမှန်ပါတယ်ချေ အော်ဟုတ်ချေ Metasol ပေါ့နော် Telsol ရဲ့သဘောတဘာဝကကျမတို့ theory များတယ်ထင်တယ်နော်ချေဟိုကျမတို့တစ်ချက်ချုံငယ်စီမှာဆိုလဲကျမတို့ diploma ရှိတယ်ပေါ့နော်တစ်ချက် diploma လဲ theory များတယ်ထင်တယ်နော်ချေ ဟုတ်တဆောကတော့သူ့တဘာဝရ theory ပုံများတယ်ရှင် ဟုတ်ကဲ့ရှင်းချင်ဟုတ်ကျမတော့ဟို diploma မှာတက်ဘူးတော့ကျမတော့ master level ရောက်သွားတာဆိုတော့ဒီချက်ချုံငယ်ပြောလို့ပဲကျမတို့ T-Sol ရဲ့သဘောတဘာဝက theory များတယ်ပေါ့နော်အဲ့ဒီအချိန်မှာကျမတို့ theory ကိုကျမတို့တွေကနည်းနည်းလေးတော့ဟို intimidate ဖြစ်ကြတယ်ပေါ့နော်ကြောက်တယ်ဆိုတာမျိုးထက်သိပြီးတော့သဘောမကျကြတာမျိုးဖြစ်တာလဲတဘာဝပဲဒါကျမလည်းလက်ခံနေပေါ့နော်အဲ့တော့ဒီအပိုင်းလေးကိုလေကျမကတော့ဒီလိုမျိုးလေးပြောဟိုစဉ်းစားခြင်းနေပေါ့နော်ကျမဆိုရင်ကျမရဲ့အတန်းဒီမှာဟုတ်တယ်ကျမတို့ theory အများကြီးဖတ်ရတယ်ကျမတို့အရှိရ scholars တွေ researchers တွေကကျမတို့ဒီ teaching method တခုပေါ့နော်ဥပမာကျမတို့အရင်ကြီးဆုံးဆိုရင် communicative teaching methods ကဘယ်နှစ်ခုနှစ်မှာပေါ်လာတာလဲဘာလို့ပေါ်လာတာလဲပေါ်လာရတဲ့အကြောင်းရင်းရဲ့နောက်ွယ် background ကဘယ်ကလာတာလဲစသဖြင့်theory ဆိုတဲ့နေရာမှာအဲ့လိုမျိုးလေးတွေကိုကျမတို့လေ့လာရတာပေါ့နော်ကျမကဒါတွေကိုကြိုက်တဲ့သူဖြစ်တဲ့အတွက်ဟိုစိတ်ဝင်စားဖို့ကောင်းနေ။အော်ဒါကြောင့်ပေါ်လာတာပဲဆိုတာမျိုးပေါ့နော်။ပြီးကျမတို့ audio lingual ဆိုရင်ကျမတို့ဒါဟိုစစ်တပ် background ကနေလာတာမျိုးဒီလိုမျိုးတွေကျမတို့သိရတယ်။ဘာလို့ကလေးတွေကိုအတန်ကြီးချပြီးတော့မှလိုက်ပြောဟိုတက်ကြွပြောခိုင်းရတာလဲစစ်တပ် background ကနေလာတာမလို့ဆိုစစ်တပ် background ကဘာလို့ဒီ teaching methods ကိုလိုတာတော့ဒီလိုကြောင့်အဲ့လို background လိုက်ရတယ်ပေါ့နော် background လိုက်ရတော့ဟိုစိတ်ဝင်စားဖို့ကောင်းနေလို့ကျမမြင်နေပေါ့နော်ဒါပေမဲ့ကိုကဒါကတော့ကျမမို့လို့လीနော်ကိုကအဲ့လောက်စိတ်မဝင်စားဘူးအဲ့လိုမျိုးစိတ်မဝင်စားဘူးကိုက practical ကြတာကိုပိုစိတ်ဝင်စားတယ်အတန်းထဲမှာလက်တွေ့ကျမတို့ activity ဆိုဒီလိုလုပ်ရတယ်ဆိုတာမျိုးကိုပိုသဘောကျတယ်ဆိုတော့ဟာမျိုးတွေလည်းကျမတို့ရှိတယ်ဒါကျမလည်းအဲ့လိုပဲ theory တွေအများကြီးဖတ်ပြီးသွားရင်တန်းထဲမှာစာသင်တော့ဒီ theory တွေကဘာလို့ရမှာတော့ဆိုတော့ feeling လေးကျမလည်းရှိတယ်ကျမကဒီလိုမျိုး learning လုပ်တဲ့အခါမှာကျမဘာကိုယုံကြည်လဲဆိုတော့ကျမ connecting the dots ကိုကျမယုံကြည်ပါတယ် connecting the dots ကျမတို့ learning လုပ်နေတာအကုန်လုံး dots ကလေးတွေပဲ asset ကလေးတွေပဲပေါ့နော်အဲ့ဒီ asset ကလေးတွေအကုန်လုံးပုံလေးတစ်ပုံဖြစ်ဖို့မြင်းချောင်းလေးတွေအဲ့ asset ကလေးတွေဆက်ဖို့တာဝန်ကကျမတို့လက်ထဲမှာပေါ့နော်အဲ့ဒါတော့ကျမတို့ရဲ့တာဝန်ဆိုတာထက်ကျမတို့လုပ်ရမယ်လုပ်သင့်တဲ့အရာပေါ့နော်အဲ့တော့ဒီ Metasol ပဲဖြစ်ကျမတို့ practical ပို့ကြတဲ့training တွေပဲဖြစ်အကုန်လုံး dots ကလေးတွေပဲအဲ့ dots ကလေးတွေအကုန်လုံးကျမတို့လိုက်ဆက်ရမှာပေါ့နော်လိုက်ဆက်ဖို့လိုတာဖြစ်ပါတယ်အဲ့တော့ဟို theory တွေသင်ရလို့ပေါ့နော်ကျမတို့အတွက်အသုံးမဝင်တာမျိုးလုံးဝမဟုတ်ဘူးအဲ့ဒီ theory တွေရဲ့နောက်ွယ်မှာပို့ပြီးတော့ theory တွေရဲ့နောက်ွယ်ကိုကျမတို့သိသွားတဲ့အခါမှာကျမတို့ဒီ higher level education မှာကျမတို့ nuance ကလေးရှိရေပေါ့နော်ဒီတစ်ခုနဲ့တစ်ခုကြားထဲမှာလी concept တစ်ခုနဲ့တစ်ခုကြားထဲမှာကွာခြားချက်ကတကယ်တော့တသေးလေးပဲအဲ့ဒီတသေးလေးဘယ်ကလာတာလဲဆိုတော့သဘောတဘာဝကိုကျမတို့ရဲ့အုံနောက်ကနားလေစဉ်းစားတတ်သွားတဲ့အချိန်မှာဒါကပဲမှန်တယ်ဒါကပဲမှားတယ်ဆိုတာမျိုးမရှိတော့ဘူးလို့ကျမတို့ထင်တယ်အထူးသဖြင့်ကျမတို့သင်ကြားရေးမှာပေါ့နော်ဒီ activity ဆိုရင်ဒီ teaching method သင်ရမှာမဟုတ်ဘူးလားပေါ့ဒါကျမတို့စဉ်းစားမယ်ပေါ့နော်အဲ့လိုမျိုးဒါပေမဲ့တကယ်ကိုကအနောက်ကခုနက background work တွေ theory တွေကိုနားလေထားတယ်လေ့လာထားတယ်ဆိုတဲ့အခါမှာကိုကဒီ decision တွေရဲ့အနောက်ွယ်က nuance သေးလေးတွေပေါ့နော်အရင်မသိတာဘူးကျမတို့သေးလေးတွေရဲ့ဒီ thought process ကိုကျမတို့ကပိုနားလည်နိုင်စွမ်းမြင့်လာတယ်အဲ့ဒါက theory လေ့လာရတာရဲ့အသက်လို့ကျမကတော့မြင်တယ်အဲ့ဒီ realization ကိုရဖို့လဲကျမတစ်နှစ်ကြာပါတယ်အရှိတစ်နှစ်မှာကျမအဲ့လိုပဲဘာတွေဖတ်နေရမှလည်းမသိဘူးဘာတွေလုပ်နေရမှလည်းမသိဘူးကိုသင်နေတာနဲ့ဒါနဲ့လဲဘာမှမဆိုင်ဘူးဆိုရယ်စိတ်ကျမမှာတကယ်ရှိခဲ့တယ်ဒါပေမဲ့ကျမ connecting the dots မလုပ်တတ်ခဲ့သေးလို့ပေါ့နော်အဲ့တော့နံပါတ်1ချက်ကတော့ကျမအဲ့ဒါလေးအဲ့လိုမြင်တယ်ကျမတို့ nuance တွေကိုပို့ပြီးတော့နားလည်နိုင်တဲ့အစွမ်းရှိလာတယ်လို့ကျမတို့ထင်ပါတယ်ကျမတို့ရဲ့အုံနောက်ကလေကျမတို့ရဲ့ဒီ cognitive thinking skills က theory တွေကနေလာတယ်ပေါ့နော် theory တွေကိုကျမတို့ကောင်းကောင်းနားလည်ခြင်း
theory တွေကိုနားလည်ဖို့ကလည်းမလွယ်ဘူး theory တွေကိုကျမတို့နားလည်အောင်လုပ်ဖို့တကယ်ခက်ပါတယ်အဲ့ဒီ theory တွေကိုကိုယ်အုံနောက်ကနားလည်သွားတဲ့အခါမှာကျမတို့ရဲ့ cognitive skills က teacher တယောက်အနေနဲ့လည်းမြင့်လာတယ် learners တယောက်အနေနဲ့လည်းမြင့်သွားတယ်အဲ့ဒီအရာတွေကဘယ်တော့မှအလကားမဖြစ်ဘူးကျမတို့ရဲ့ learners တွေကိုကျမတို့ကပြန်ပြီးတော့မှဒါပြောပြပေးနိုင်တယ်ရှင်းပြပေးနိုင်တဲ့အရာမျိုးလေးတွေရှိတယ်ဆိုအရန်မိုက်တယ်တဲ့အဲ့ဒါလေးเนาะအဲ့တော့ theory များတာနဲ့ပတ်သက်ပြီးတော့မှတစ်ချက်စိတ်မပူပါနဲ့ပေါ့နော်နောက်တစ်ခုကကျမတို့ method ဆိုကျမတက်နေတဲ့အကြောင်းမှာဆိုကျမတို့ practicum ပါတယ်ပေါ့ practicum ဆိုတာကျမတို့ကျောင်းတွေကိုသွားရတယ် observation လုပ်ရတယ်ပြီးတော့ရင်ဒီဆရာမပေါ့နော်ဒီ instructor ဘယ်လိုသင်တာလဲအဲ့ဒီပုံမှာကျမတို့ဒီ field notes တွေရေးရတယ်ပေါ့ဒါတွေဆိုရင်လည်းကျမတို့ဒီလို practicum အတန်းတွေပါမှာပါကျမတို့ method ဆိုပဲအတန်းနေနေလေနော်အဲ့တော့အဲ့ဒါတွေဆိုရင်လည်းကျမတို့ဒါကိုဖတ်နေရတဲ့ theory ကိုမြင်နေရတဲ့ကိုကြုံတွေ့နေရတဲ့လက်တွေ့နဲ့ကျမတို့ပြန်ပြီးတော့မှချိတ်ဆက်ပြီးတော့မှ okay ဒါဆိုရင်တော့ဘယ် concept ကနေဘယ်လိုလာတာမျိုးမြင်ရတယ်ဆိုတာမျိုးပေါ့နော်ဒါကျမတို့ချိတ်လို့ရပါတယ်so raw ကဟုတ်ကဲ့ကျမခုနခေါင်းထဲမှာလေးဖြတ်ကနေကျမ thoughts ကလေးတစ်ခုပေါ်လာတယ်ဒါပေမဲ့ကျမခြေရေးကိုမိသွားတော့ကျမမိသွားပြီအဲ့ thoughts ကိုအဲ့တော့ဟုတ်ကဲ့ဒီအလောက်ပါပဲရှင်ဟုတ်ကဲ့ရှင်ဒီရှယ်ပြောတာလေးရန်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဟိုလေးဒီ theories ကိုလည်းရှယ်ပြောတဲ့အချက်လေးပေါ့နော်theories ကဘယ်တော့မှအဲ့လိုအဲ့လိုခုနတစ်ချက်ပြောသလိုလေအဲ့ dot လေးတွေကိုအုံနောက်ထဲမှာဆက်မိသွားတဲ့အချိန်ပေါ့နော်အဲ့အချိန်လေးကိုညီမမရောက်သေးဘူးထင်တယ်ရှယ်အဲ့ကြောင့်မဒီဟာလေးရအောင်ပေါ့နော်ရှယ်ပြောသလိုအဲ့လေးစူးစမ်းကြည့်မယ်ပေါ့နော်ရှယ်အဲ့ဟာလေးကျေးဇူးတင်ပါတယ်လို့ရှယ်နောက်တစ်ခုပေါ့နော်ရှယ်ဟိုဖြစ်မှာဆိုလို့ရှယ်ခုနပြောတဲ့အဲ့ personal life နဲ့ professional life ကိုလောကခွဲလို့မရဘူးပေါ့ဒီအချက်လေးပေါ့နော်ဒီအချက်လေးအရင်သဘောကျပါတယ်လို့ရှယ်အဲ့ဒါလေးလည်းပြောချင်ပါတယ်လို့ရှယ် ဟုတ်ကဲ့ပါဟုတ်ကျေးဇူးပါကျဟုတ်ကဲ့ရှင်ဒီရှယ်ကျေးဇူးတင်ပါတယ်ရှင်ဒီရှယ်ဟုတ်ရှယ်ဆယ်လည်း method solve တက်ဖို့စီစဉ်နေရလေးလဲအောင်မြင်ပါစေရှင်ဟုတ်ကဲ့ရှင်ဒီရှယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ရှင်ဟုတ်ချက်ထဲမှာမိကုန်းလေးမိထားရှိသေးရဲ့ကျပထမတစ်ချက်ကကျတော့တစ်ချက်ကြိုင်တာပေါ့နော် leadership skills လို့ပြောလို့ရှိရင်ねဘယ်ဟာလေးတွေကအနှစ်ချုပ် points လေးဖြစ်မလဲမသိဘူးเนาะတဲ့ဟုတ်ကဲ့ဟုတ် leadership ကျမတို့စကားလုံးတွေကို define လုပ်တဲ့အခါမျိုးမှာပေါ့နော်ဒါလည်းကျွန်မခုန theory နဲ့ပြန်ပြီးတော့ဆက်လို့ရတယ်စကားလုံးတွေကိုကျွန်မ define လုပ်တဲ့အခါမှာကိုယ်ဘယ်လိုယုံကြည်လဲပေါ့နော် definition ကအရေးကြီးပါတယ်ကျွန်မ research တွေလုပ်ရင်လည်းကိုကဘယ် definition နဲ့လာတာလဲဆိုတာအရေးကြီးတယ်လीနော်အဲ့တော့ဒီမှာလဲလို့ပါပဲ leadership ကိုကျွန်မ define လုပ်ထားတဲ့ပုံစံကတော့ inspiration ပါပဲကျွန်မအရှိမပြောခဲ့သလိုပဲleadership ဆိုတဲ့နေရာမှာနင်ဒါလို့သူဒါလို့ငါဒါလို့မယ်ဆိုတာမျိုးထက်ကျမတို့တယောက်ကိုတယောက်ပေါ့နော် inspire လုပ်ပေးနိုင်ရင်ကျမတို့lead လုပ်နိုင်တယ်လို့ကျမတို့ထင်ပါတယ်ဒီမှာ lead လုပ်တယ်ဆိုတဲ့နေရာမှာလीနော်ကျမတို့အဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်နေရာမျိုးကိုဆိုလိုတာတည်းမဟုတ်ဘဲねကျမတို့ဆရာမတွေဆိုရင်လည်းဒါအတန်းထဲမှာကျမတို့ရဲ့ leadership skills ကိုကျမတို့ပြရတာပဲလीနော်ကျမတို့မိသားစုမှာလည်းအဲ့လိုပဲကျမတို့ဒါကိုကငွေရှာနေတဲ့သူတယောက်အနေနဲ့ကိုယ့်ရဲ့မိသားစုကိုအထောက်ပံ့ပေးနေတဲ့သူတယောက်အနေနဲ့ဆိုတော့ကျမတို့ရဲ့ leadership skills တွေပဲ leadership skill is everywhere ကျမတို့အဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်ဖြစ်နေမှရေလို့မဟုတ်ဘူးပေါ့နော်အဲ့တော့အဲ့ leadership skill ကကျမတို့တစ်ဖက်လူတွေကို inspiration ပေးနိုင်ခြင်းကနေကျမတို့ရတယ်လို့ထင်ပါတယ်ကျမအရှိမပြောခဲ့လို့ပဲကျမတွေ့ခဲ့တဲ့ပတ်ဝန်းကျင်လူတွေအများကြီးကကျမကိုသူတို့ရဲ့ leadership skills တွေကျမကိုပြခဲ့ကြတယ်သူတို့ပြခဲ့မှန်အဲ့ဒီပုံကိုယ်တွေကိုယ်တိုင်သိချင်မှသိမယ်ဒါပေမဲ့အဲ့လူတွေစီကနေတစ်စင်ကျမ inspiration တွေအများကြီးရခဲ့တယ်စကားပြောပုံလေးတွေတွေးခေါ်ပုံတွေဒါအမျိုးစုံပေါ့နော်leadership skills လို့ပြောကျမတို့အကြီးမှမဟုတ်ဘူးပေါ့နော်ဒီကျမတို့ ਨੇ နီးစပ်ဆက်အရာလေးတွေဘယ်လိုထိုင်လဲစကားဘယ်လိုပြောလဲဘယ်လိုမျိုးတွေးခေါ်လဲ body language တွေဘယ်လိုရှိလဲဒါကတော့ကျမဂရုစိုက်တဲ့အရာတွေပေါ့နော်ကျမ communication နဲ့ပတ်သက်ရင်အဲ့ဒီ verbal non verbal communications တွေအကုန်လုံးကျမစိတ်ဝင်စားတဲ့သူဖြစ်တဲ့အတွက်ဒါမျိုးလေးတွေဆိုကျမသဘောကျတဲ့သူတွေစီကနေကျမအမြဲတမ်း learn လုပ်ဖြစ်တယ်တိတ်စိတ်တွေက learn လုပ်နေရပေါ့ဆိုရင်အဲ့လိုလူတွေကကျမအမြဲ inspire ဖြစ်သွားတာပဲသူတို့လည်းမသိလိုက်ဘူးဒါပေမဲ့ကျမ inspire ဖြစ်သွားတဲ့သူတွေအများကြီးရှိတယ်အဲ့လိုပဲကျမတို့ကိုယ်တိုင်ကလည်းကျမတို့ရဲ့ better version ကိုအမြဲတမ်းထုတ်ပြနေရင်ချပြနေရင်လည်းကျမတို့ပတ်ဝန်းကျင်မှာရှိတဲ့သူတွေကျမတို့တကယ်leader နေရာမှာယူပြီးတော့မှဥဆောင်နေရတဲ့အခါမျိုးတွေမှာလည်းကျမတို့အဲ့လိုမျိုးနေသွားခြင်းကကျမတို့ရဲ့ colleagues တွေကို inspire ဖြစ်စေရလို့ကျမတို့မြင်ပါတယ်ပြီးရင် inspiration အနောက်မှာကျမတို့ support ပေါ့နော် support လေးကိုကျမတို့လိုအပ်တယ်လို့ထင်တယ်ကျမတို့ရဲ့leadership ဆိုတဲ့နေရာမှာကျမတို့ကဒီအဖွဲ့အစည်း
အဖွဲ့အစည်းအနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဒီအဖွဲ့အစည်းထဲမှာရှိတဲ့သူတွေကိုကျမတို့ကဒီလူတွေအဆင်ပြေဖို့ဆိုတဲ့နေရာမှာ personal level professional level အဆင်ပြေဖို့ကိုကျမတို့ကတာဝန်ရှိတဲ့သူတွေဖြစ်တယ်အဲ့အတွက်ကြောင့်မလို့ထိုသူတွေအဆင်ပြေဖို့အတွက်ကိုကျမတို့ကတာဝန်ယူပေးရမယ် support ဖြစ်ရမယ်ကျမတို့ငွေကြေး support လည်းဖြစ်နိုင်တာပဲအကြံဉာဏ် support လည်းဖြစ်နိုင်တာပဲ emotional support လည်းဖြစ်နိုင်တာပဲကျမတို့လိုအပ်တဲ့ support တွေမတူဘူးဘယ်အချိန်မှာဘယ်သူကဘာသိချင်လဲပေါ့ ဟုတ် နော် ကဲ့ပါဒီချိန် ဟုတ်ကဲ့ နောက် ပါ ဆုံးမိကုံးလေးတစ်ခုပေါ့နော်ဒီချိန် DC ကနေပြီးတော့မိထားတာပါဒီချိန်ဒီချိန် DC ကကျတော့အခုဒီ English language teaching မှာကိုစပြီးတော့ဝင်လာတယ်ပေါ့နော်ဝင်လာရဆိုတဲ့ကြောင့်မို့သူကနောက်ပိုင်းမှာဒီပညာရေးနဲ့ဆက်ဆက်ပြီးတော့ဘယ်လိုမျိုးလေးဆက်ပြီးတော့လုပ်ရမလဲဆိုတဲ့ဟာကိုသိချင်တယ်ပေါ့နော်ဟုတ်ချိန် ဟုတ်ကဲ့ရှင်အဲ့ဒီမိကုံးလေးအတွက်ကလေကျမအနေနဲ့black and white answer မရှိဘူးပေါ့နော်ဒီချိန်အနေနဲ့ကျမတို့အနေနဲ့ပေါ့နော်ကိုယ့်ကိုယ်တိုးတက်အောင်လုပ်ချင်တယ်ဆိုတဲ့စိတ်ရှိတာပထမဆုံးကျမတို့လိုအပ်တယ်ပေါ့နော်ပထမဆုံးလိုအပ်ချက်ပေါ့နော် that's good နောက်တစ်ခုကတော့ဘာလုပ်ရမလဲဒီချိန်အကုန်လုပ်လို့ရတယ်ရှင်ကျမတို့အဲ့လိုပဲမြင်တယ်ဒီချိန်အကုန်လုပ်လို့ရတယ်ဒီချိန်စာဖတ်မလားဒီချိန်ဗီဒီယိုတွေပဲကြည့်မလားဒီချိန်သင်တန်းတွေပဲလိုက်တက်မလားဒါတွေအကုန်လုံးဒီချိန်လုပ်လို့ရတယ်ဘာစိတ်ဝင်စားမှန်းမသိဘူးဘာလုပ်ရမှန်းမသိဘူးဆိုတာမျိုးကျမတို့ဖြစ်တတ်တယ်အကုန်လုံးလိုက်လုပ်ကြည့်လိုက်ပါအကုန်လုံးလိုက်လုပ်ကြည့်လိုက်တဲ့အခါမှာဒီချက်လုပ်နေရင်းနဲ့ explore လုပ်ကြည့်ပေါ့နော် explore လုပ်ရင်းနဲ့ဒီချက်ဘာကိုတကယ်စိတ်ဝင်စားလဲဆိုတော့ချက်သိလာလိမ့်မယ်ကိုက research ကိုစိတ်ဝင်စားတာလားကိုက administration ကိုစိတ်ဝင်စားတာလားကျွန်တော်တင်ကြားရေးမှာလည်း level တွေခွဲလို့ရတယ်လीနော်ဒါမှမဟုတ်ရင်လည်းကိုကအတန်းထဲမှာတကယ်ဝင်ပြီးတော့မှစာသင်ရတဲ့ practitioner နေရာမျိုးစိတ်ဝင်စားတာလားtheory ကိုပိုစိတ်ဝင်စားတာလားစသဖြင့်ဒီချက်ကိုယ်တိုင်ပို့ပြီးတော့သိလာပါလိမ့်မယ်ဒီချက်အဲ့ဒီချိန်ကျရင်အဲ့ဒီအပိုင်းကိုထဲဝင်လိုက်ပြီးတော့မှလေ့လာဖို့နောက်မကြသေးဘူးပေါ့နော်အဲ့ဒီချိန်ကျရင်အဲ့တော့ကျမအနေနဲ့ခုပြောလို့ရတာတော့ဒီအကုန်လုံးလုပ်ကြည့်ပါစာရီဖတ်ကြည့်အကုန်လုံးလိုက်လုပ်ကြည့်ပေါ့နော်ကျမတို့resource တွေဆိုရင်လည်းဒီဘက်ခေတ်အခါကအပေါ်ဆုံးက resource လို့ပဲပြောလို့ရနေပြီပေါ့နော်ဒါဆိုဒီချက်ချုံငယ် page မှာဆိုရင်လည်းဒီချက်အနေနဲ့ free sharing လုပ်ပေးထားအများကြီးရှိတယ်ဗီဒီယိုတွေရော content တွေရောဒါအများကြီးအဲ့လိုပဲဝေမျှနေတဲ့သူတွေလည်းအများကြီးရှိတယ်အဲ့တော့ဒီချက်တစ်ယောက်နှစ်ယောက်လောက်ကို CFAS လောက်ထားပြီးတော့ဒီချက်နေ့တိုင်းဖတ်ရင်တော့မှဒီချက်တစ်လနှစ်လနေရင်ဒီချက်ရဲ့ knowledge skills ကအများကြီးဖို့ဆိုတက်လာလိမ့်မယ်ဒီချက် so just do whatever you want ချက်တခုခုစလုပ်လိုက်ချက်ပြီးဒီချက်လမ်းတွေ့သွားလိမ့်မယ်ဟုတ်ကဲ့ပါဒီချက်ဖြူလေးဗာများမေးချင်သေးလဲမသိဘူးเนาะချက်ဟာ ဟုတ်ကဲ့ရှင်ဒီချက်ဒီနေ့ sharing session လုပ်ပေးရဲ့ဒီချက်ရှင်ငယ်နဲ့ chair Brittany တို့ရောခဲပေါ်မြန်မာရဲ့ group တစ်ခုလုံးရောကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဆိုရင်အများကြီးပဲမှတ်လိုက်ရတယ်ပေါ့နော်ဒီမှာ notes တွေအများကြီးပဲ6မျက်နှာလောက်ရသွားပြီပေါ့လေဆိုတော့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ခုပေါ့နော်သိချင်တာကတော့ဒီချက် Brittany စချင်း introduce လုပ်တော့ပေါ့နော်ဒီချက်က scholarship နဲ့လည်းတခြားနိုင်ငံတစ်ခုမှာလည်းသွားနေတယ်ပြီးတော့ဒီမြန်မာနိုင်ငံမှာလည်း language center တစ်ခုရှိနေတယ်ပြီးတော့ကြတော့ printing အနေနဲ့လည်းနောက်တစ်ခု business တစ်ခုလည်းရှိရပေါ့နော်ဆိုတော့ဒီချက်ရဲ့management skills လေးကိုအရန်စိုက်တယ်ပေါ့နော်နောက်တစ်ခုဒီမှာကြတော့လေချက်ဖြူလေးကကြတော့တေးသေးလေး language school တေးသေးလေးနဲ့နောက်ထပ် language school တစ်ခုနဲ့ communicate လုပ်ထားတာလေးနှစ်ခုပဲရှိနေသေးတယ်ပေါ့နော်ဒါတော့မှပဲကိုပေါ့လေကိုအရန်အများကြီးအလုပ်တွေလုပ်နေပါပြီလို့ကိုထင်ခဲ့တာပေါ့နော်ဒီမှာတော့များသွားဖြင့် Saturday Sunday ဆိုရင်တော့တနေ့ကုန်လုပ်တယ်ပေါ့နော်ဒါပေမဲ့ကိုအတွက်ကအဲ့ဒါဆိုရင်ကိုအများကြီးလုပ်နေပြီလို့ယူဆပေမဲ့ဒီချက် Brittany လောက်တာလေးမြင်ပြီးနောက်ပိုင်းမှာ just a little ဆိုပြီးတော့တည်သွားပြီးတော့ပေါ့နော်ထပ်ပြီးတော့လှုပ်ချင်စိတ်တွေဖြစ်လာတာပေါ့နော်နားထောင်ရင်နဲ့ဆိုတော့ကြတော့တကယ်လို့အခုလုံးနဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုနောက်ထပ်ပြီးတော့လုပ်ခဲ့သည်ရှိတော်တောင်မှပဲဘယ်လိုမျိုးထပ်ပြီးတော့ handle လုပ်လို့ရမလဲပေါ့နော်ဒါမှမဟုတ်လို့ရှိရင် teaching ပိုင်းနဲ့ပတ်သက်ပြီးတော့ပဲနောက်ထပ်ပြီးတော့ improve ဖြစ်အောင်လုပ်ရမလားသို့မဟုတ်classroom တွေထပ်ပြီးတော့တိုးချဲ့ရမလားစသဖြင့်ပေါ့နော်ဒါမှမဟုတ်ဘဲနဲ့ကို interest ဖြစ်တဲ့နောက်ထပ် business တစ်ခုအနေနဲ့ connect လုပ်လို့ရှိရင်ရောအဆင်ပြေနိုင်လောက်လားမသိဘူးရှင်နည်းနည်းလေး idea အကြံလေးလိုချင်ပါတယ်ရှင်ရှင် question ချက်ဒီမှာဆုံးတစ်ခုကျွန်မ highlight လုပ်ချင်တာတော့လေ comparison is not our friend အဲ့ဒါကကျွန်မလေတောက်လျှောက် remind လုပ်ရတဲ့ကိစ္စပါကျွန်မတို့ကလေကျမတို့လူသဘာဝပဲပေါ့နော် the grass is always greener on the other side ပေါ့ကိုလုံးနေရတဲ့တခြားလူတွေကပိုလုံးနိုင်နေဆိုတော့အတွေးလေးကိုကျမတို့ရှိကြတဲ့အခါမှာဘယ်လိုပဲဖြစ်ပေါ့နော်ကျမတို့ compare လုပ်မိကြတယ်ကျမရှိမှလည်းအဲ့ဒီပိုင်းလေးကိုပြောလိုက်သေးတယ်ပေါ့နော်ချက်ဒီချက် I mean
ဟို compare မလုပ်ပါနဲ့ဒီချေလည်းအများကြီးအခုဒီချေလုပ်နေရတွေကလည်းဒါဟိုဒီချေ language center ရောပြီးဒီချေစာသင်နေတာရော so I mean like it's also more than enough for you ပါဒီချေပြီးတော့I mean you are also doing a good job ချေဒါပေမဲ့inspiration ရတယ်လို့သိရလို့လေဝမ်းသာပါတယ်ကျမကလေကျမရဲ့ပင်ကိုပုံစံကကျမကလို့တနေရာထဲမှာတစ်ခုကိုအကြာကြီးမလုံနိုင်တဲ့ type မျိုးတွေမှာပါတယ်အဲ့ဒါကြောင့်မလို့ကျမအရှိမပြောသလိုပဲကျမစာအုပ်လေးအာယုံစိုက်ပြီးကျမမဖတ်တတ်ဘူးအဲ့ဒါကိုကျမအရင် handle လုပ်ခဲ့ရတယ်အဲ့တော့ဒါကတော့သူ့ရဲ့ pros and cons ပေါ့နော်အဲ့ဒါကြောင့်မလို့ကျမကအလုပ်လေးတွေနည်းနည်းများများလုပ်ဖြစ်နေတဲ့ထင်ပါတယ်ကျမရဲ့ personality ကြောင့်လေနော်အဲ့လိုမဟုတ်ဘဲနဲ့တချို့တွေကsuper focus အရန်ကောင်းတယ် laser focus နဲ့တစ်ခုဆိုတစ်ခုဒါထိမိမိလိုမျိုးလောက်သွားတဲ့သူတွေလည်းအများကြီးရှိရပြီလေနော်အဲ့တော့inspiration အတွက်လည်းဝမ်းသာရပါတယ်ဒီချက်အနေနဲ့ပေါ့နော်ဘာလုပ်ရမလဲဆိုတာလေဒီချက်ဘာလုပ်ချင်လဲပေါ့နော်ချက်ဘာလုပ်ချင်လဲဆိုတဲ့ပုံမှာအများကြီးမူတည်မယ်ထင်တယ်နော်ချက်လေကျမတို့ဒီကိုပေါ့နော်self work လေးเนาะ inner work လေးကိုပြန်ပြီးတော့မှကျမတို့လုပ်မယ်ဆိုရင်ဒီချက်အနေနဲ့ဒီချက်ဘာဆက်လုပ်ချင်လဲဒီချက်ဘာဆက်လုပ်ရမလဲဆိုတာလေးပုံမြင်မယ်ထင်တယ်ချက်ခါလီကြရင်လေလို့ပေါ့တခုခုတော့လုပ်ချင်တယ်ဘာလုပ်ရမလဲဆိုတော့face ကလေးကကျမတို့ဒီစီမှာရှိတတ်တယ်ပေါ့နော်ကျမဒီ printing service ကိုကျမတို့စခဲ့တာလေကျမအရင်လွန်ခဲ့တော့နှစ်ပေါင်းများစွာလို့ပြောနေနည်းနည်းများသွားမယ်တဲ့9နှစ်6နှစ်လောက်တုန်းကကျမမှာ thoughts ကလေးဒီတိုင်းပဲဖြက်ကနေပေါ်လာတဲ့ thoughts ကလေးတစ်ခုရှိတယ်ဟေးပေါ့ငါကိုယ်ပိုင်စာအုပ်ကလေးထုတ်ချင်နေပေါ့နော်ကျမ notebook အရန်ကြိုက်တယ် notebook တွေအရန်ကြိုက်တယ် notebook တွေဆိုကျမဈေးဘယ်လောက်ကြီးဝယ်တယ်ကျမကြိုက်ရင်ပေါ့နော်ပြီးရင်စာအုပ်ချုပ်သားလေးတွေစာရွက်ကလေးတွေအသေးစိတ်ကျမဂရုစိုက်တယ်ပြီးရင်ကျမ feedback တွေလည်းပြန်ပေးတယ်ကျမဝယ်တဲ့ service တွေကိုလीနော်အဲ့တော့ကျမအဲ့လောက်ကြိုက်တာဖြစ်တဲ့အတွက်ကိုယ်တိုင်ပေါ့နော်စာအုပ်လှလှလေးတွေကိုဈေးမများဘဲနဲ့ထုတ်နိုင်ကောင်းပါပဲကို့အတွက်ကိုယ်တိုင်သုံးဖို့ရောပြီးရင်ကိုယ်ကလေးတွေအတွက်ရောပေါ့စာအုပ်လေးကလှရင်ဈေးလေးကကြီးတယ်ပေါ့နော်ကျမအဲ့ဒီရဲ့ contraction ကိုတော့တွေ့တာနော်အဲ့တော့ကျမအဲ့ thoughts ကိုမှရှိခဲ့တယ်မိမိပြောက်ပဲဒါပေမဲ့လည်းကျမဒီအချိန်တစ်ခုရောက်လာတဲ့အခါမှာကျမရဲ့ကျမနဲ့ပေါ့နော်အတူတူအလုပ်လုပ်ဖြစ်နေတဲ့သူတွေနဲ့စကားပြောရင်းနဲ့ကဲလောက်ကြမလားပေါ့โอเคလောက်ကြမယ်ဆိုပြီးကျမတို့ဒါပေမဲ့လောက်လိုက်တာပဲပေါ့နော်အဲ့တော့ကိုဘာဖြစ်ချင်လဲကိုဘာလေးလောက်ချင်တာလဲဆိုတာကတစ်ချက်အရေးကြီးဆုံးဖြစ်မယ်ထင်တယ်ရှင်ကျမအနေနဲ့ဒီ printing ကိုစတာလေprinting ကိုစရင်တော့ပတ်စံအများကြီးရှာနိုင်လောက်တယ်အဆင်ပြေလောက်တယ်ဆိုတော့thoughts နဲ့ကျမတို့စခဲ့တာမဟုတ်ဘဲနဲ့ဘာလောက်ချင်လဲပေါ့နော်ကိုဘာလောက်ချင်လဲဆိုတာနဲ့စခဲ့တာ and then it sound a bit crazy and it is crazy ဆိုတော့ကျမ printing ကိုစခဲ့တာမီးမလာတဲ့အချိန်မှာစတာကျမတို့မြန်မာနိုင်ငံမှာမီးတွေပြတ်နေပြီမီးလည်းမလာတော့ဓာတ်ဆီတွေလည်းဝယ်လို့မရတဲ့အချိန်မှာကျမ printing ကိုစခဲ့တာတကယ်တော့ဖြစ်နိုင်မဖြစ်နိုင်စဉ်းစားရင်မဖြစ်နိုင်ဘူးမဖြစ်နိုင်တာတွေအများကြီးထွက်လာမှလीနော်ဒါပေမဲ့ကိုဘာဖြစ်ချင်လဲပေါ့နော်ဒီချက်ကိုဘာဖြစ်ချင်လဲကိုဘာလေးကိုလုပ်ရင်တော့ကြိုက်မယ်လို့ထင်လဲပေါ့မသိဘူးလေနော်ကျမတို့လည်း I mean ကျမတို့လည်းဒီဘဝကိုအခုမှရဘူးတာကျမတို့လည်းမသိဘူးကျမတို့မှာ manual လည်းမရှိဘူးအဲ့တော့ကိုထင်တာကိုလုပ်ကြည့်ချင်တာလုပ်ကြည့်လိုက်တာပဲဖြစ်သွားရင်လည်းကောင်းတာပဲမဖြစ်သွားဘူးဆိုရင်လည်း okay ဒါမဖြစ်ဘူးပေါ့ plan B ပြောင်းမယ်ပေါ့နော်ကျမကတော့အဲ့ဒီစိတ်ကလေးကိုပဲတွေးထားလိုက်တယ်ဒီချက်အထောက်ကူဖြစ်မယ်လို့တော့ထင်ပါတယ်ရှင်ဒီချက် ကဲကျေးဇူးအများကြီးတင်ပါတယ်ရှင်ဒီချေ ရှင် ဟုတ်ချင်တိုင်းမိကုံးလေးများမေးချင်သီလားမသိဘူးเนาะချေဟုတ် ဟုတ်ကဲ့ပါအရင်ဆုံးပေါ့နော်ဒီ Care for Myanmar အဖွဲ့အစည်းနဲ့ပေါ့နော်ဆရာမဒီ teacher Brittany ကိုကျေးဇူးတင်ပါတယ်လို့ဟာပေါ့နော် teacher ခုနက teacher ပြောသလိုပဲပေါ့နော်ညီမကလည်းပေါ့နော်ဗာလဲဆိုလို့ရှိရင်အဲ့ဒီပေါ့နော်အာယုံကိုတစ်ခုတည်းမထားနိုင်တာပေါ့နော်အလုပ်တစ်ခုလုပ်လို့ရှိရင်တခါကျတော့ကိုယ့်ကိုပြန်ပြီး doubt ဖြစ်တာပေါ့နော်ငါမှ ADHD များရှိနေလားပေါ့နော်အဲဆိုရင်တစ်ခုတည်းကိုအလုပ်တစ်ခုတည်းကိုအာယုံ focus မလုပ်နိုင်တဲ့အတွက်ကြောင့်လေအဲ့လိုမျိုးကြုံတဲ့ခါကျတော့လေကိုယ့်ရဲ့ to do list ကပေါ့နောက်တစ်ခုပါတော့တတိထားလဲဆိုရင်သူများကထားပါတော့တနာရီလောက်ရမယ့်ဟာဆိုလို့ရှိရင်ကိုယ့်အတွက်က2နာရီလောက်အချိန်ပေးရတယ်ပေါ့နော်အဲ့ခါကျတော့ကိုချထားတဲ့ to do list ကပေါ့နော်တနေ့နဲ့တနေ့မပြီးတဲ့ခါကျတော့ပို့ပြောပေါ့နော်အချိန်ပူဆွဲတာမျိုးတွေအဲ့လိုမျိုးပေါ့နော်စိတ်ငါမလုံနိုင်ဘူးဆိုပြီးတော့ကိုတွေးလိုက်တာမျိုးတွေရှိရပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးပေါ့နော်ဘယ်လိုမျိုးလေးovercome ဖြစ်အောင်ပေါ့နော်ဘယ်လိုလေးကင်တွယ်ရမလဲ handle လုပ်ရမလဲဆိုတာအကြံလေး idea လေးပေးပါအောင်လို့ဟုတ်ကဲ့ ဟုတ်ကဲ့ရှင်ချက်ကျမလေးလို့တခု
laser focus အာရုံမစိုက်နိုင်တဲ့သူတွေကျမတကယ်စာနာတယ်ကျမကလည်းအဲ့လိုလူမလို့ပေါ့နော်ဒါပေမဲ့လေအဲ့ဒါကလေအဲ့လိုလူဆိုတာကိုယ့်အကိုသိလိုက်ပြီဆိုရင် that's the first step ဒါကျမတို့ aware ဖြစ်သွားပြီကျမတို့handle လုပ်ရမယ်ကျမတို့ရဲ့ပြဿနာကိုကျမတို့သိသွားပြီဆိုရင်ဖြေရှင်းလို့ရတယ်ကျမတို့ပြဿနာတိုင်းမှာဖြေရှင်းလေနော်အဲ့တော့ကျမတို့ဒါ first step အောင်မြင်သွားပြီပေါ့နော် second step ကကြတော့လေ and ပြောင်းလဲလို့ရတယ်အဲ့ဒါကျမဆိုအခုလေ multitask မလုပ်တတ်တော့တကယ်ပြောကျမက multitask မလုပ်တတ်တော့အရင်တော့ကျမ multitask အရန်ကောင်းတာကိုလည်းအရန်ကုန်ယူတာ multitask လုပ်နိုင်လို့ပေါ့နော်ကျမအခုဆို multitask မလုပ်တတ်တော့ဘာလို့လဲဆိုကျမစာအာရုံစိုက်ပြီးတော့မှစာကိုအများကြီးဖတ်လိုက်ရတဲ့အချိန်မှာကျမအဲ့ဒါကကျမအတွက်အကျင့်ဖြစ်သွားတာပေါ့နော်တခုကိုပဲအာရုံစိုက်ပြီးလုပ်သွားတာကအကျင့်ဖြစ်သွားတာအဲ့တော့ the good news here is ကျမတို့ပြောင်းလဲလို့ရတယ်အဲ့ဒါလေပြောင်းလဲလို့ရပါတယ်တဲ့ကျမတို့ကတော့စာဖတ်တာကနေထောက်ကိုဖြစ်ခဲ့တယ်ကိုကလေမရတာကိုပြောင်းလဲဖို့စာဖတ်တာတော့မဟုတ်ဘူးစာမဖြစ်မနေဖတ်ရမှာမလို့ဖတ်ရင်းနဲ့အာရုံမရတာပြောင်းလဲသွားတာပေါ့နော် well one way or the other ပြဿနာကဖြေရှင်းသွားနိုင်တယ်ဆိုတော့ဒါကောင်းတဲ့ချက်ပဲပေါ့နော်ချက်ပြီးတော့ခုနပြောချင်တာတော့ချက်အာရုံစိုက်လို့မရတာကကျမတို့ပြောင်းလဲလို့ရပါတယ် distraction တွေအကုန်လုံးရှောင်ပါချက် distraction နံပါတ်1ချက် phone ကျမတို့ notification အဲ့ဒါတွေအကုန်လုံးကအများကြီးကြားဘူးပါတယ်ကျမတို့ talk တွေမှာ content တွေမှာ distraction တွေရှောင်ရမယ်ကြားဘူးတယ်ကျမတို့တွေကလေဒီဘက်ခေတ်မှာ information overload ဖြစ်နေပြီကျမတို့သိသင့်တာတဲ့အရန်ကိုပို့ပြီးတော့မှကျမတို့စီမှာ information ရှိနေပြီဒါတော့မလို့ကျမတို့နေ့စဉ်ဘဝကိုကြောဖြတ်ဖို့ကျမတို့အလုပ်တွေလုပ်ဖို့အဲ့တော့လေအဲ့ဒီ phone ကိုကျမတို့ဖြောက်ရမယ်ပေါ့နော် line ပိတ်ထားလိုက်ရင်ဝင်လာတဲ့ notification ကမကြည့်လိုက်ရင်ဘာလွတ်သွားမလဲဆိုတဲ့ phone ကိုကျမတို့ဖြောက်ရမယ်စစကျမတကယ်ခက်ပါတယ်ကျမဆိုလဲ phone မှာတော့ကင်ကျင်းနေတာဒါပေမဲ့လည်းခဏပဲကျမတို့အကုန်လုံးပြောင်းလဲလို့ရတယ်ကျမတို့လုပ်နေတဲ့ຢာတွေအကုန်လုံး control ကကျမတို့စီမှာပြေဝရှိတယ်အဲ့တော့distraction ဖြောက်ပါချက်ကျမ distraction ကိုဘယ်လိုဖြောက်လဲဆိုရင်ကျမကကျမ coffee ဆိုင်သွားတယ်ကျမ coffee ဆိုင်မှာစားလို့အလုပ်လုပ်ရအကြိုက်တယ်ပေါ့နော်ကျမ environment ပြောင်းလိုက်ကျမ distraction ကိုဖြောက်လို့ရတယ်ကျမ coffee ဆိုင်သွားတယ်ဒါမှမဟုတ်ကျမစာကြည့်တိုက်ပေါ့နော်ကိုသွားလို့ရတဲ့နေရာလေးပေါ့နော်ဒီကိုအတွက်အဆင်ပြေတဲ့နေရာမျိုးပေါ့နော်ကိုအာယုံဆူဆူဆိုင်လုပ်လို့ရမယ့်နေရာကိုချက်ရှာလိုက်ပါရှိတယ်တကယ်တော့ကိုကမသိသေးတာလည်းဖြစ်နိုင်တယ်အဲ့ကိုကျမသွားတယ်သွားပြီးတော့ကျမto do list နဲ့ကျမသွားတယ်ပြီး deep focus ကိုကျွန်မစပြီးတော့လေ့ကျင့်တယ်ပေါ့နော်ကျွန်မရဲ့ deep focus limit က4နာရီကျွန်မ4နာရီထိကျွန်မ deep focus လုပ်နိုင်တယ်4နာရီကျော်သွားရင်တော့မရဘူးလူကပြစ်လဲသွားပြီအဲ့ဒါဆိုရင်တော့မဲ့ deep focus 4နာရီကကျွန်မရဲ့ to do list ထဲက task 9ခုလောက်ကိုပြီးအောင်လုပ်နိုင်တယ် it's so cool အရင်မိုက်တာเนาะဒီ deep focus ဒီချက်တစ်ရက်လောက်လုပ်ကြည့်လိုက် deep focus ကိုကြိုက်သွားလိမ့်မယ်အုံနောက်ကကျွန်မတို့မိုက်တယ်ဆိုတဲ့ feeling တွေကိုသိမ်းထားတယ်အဲ့ဒီ feeling ကိုရအောင်သူကထပ်လုပ်လိမ့်မယ်ပထမတစ်ချိန်ပဲခက်တာကျနောက်တစ်ချိန်ဆိုလွယ်သွားတယ်ကျွန်မ deep focus ကိုစပြီးလေ့ကျင့်တာကျွန်မ coffee ဆိုင်မှာခင်ဗျာမရတော့ဘူးငါအရင်အာရုံလွင့်နေပြီလှုပ်ရှားရအရင်များနေပြီကိုယ့်အကိုလည်းစုံမလို့လည်းမနိုင်တော့ဘူး distraction ကလည်းအမြဲတမ်းရှိနေတာလောက်ရမှာအာရုံအရင်ဆိုင်ပြီးလောက်ရမယ်အလုပ်တွေအာရုံကမဆိုင်ဘူးကိုစကားကိုကိုကနားမထောင်အဲ့တော့ကျွန်မအတွက်အလုပ်ဖြစ်တဲ့ defocus ကကျွန်မလှပပလေးပြင်ဆင်နေကျွန်မယူမွေးလေးလှပပလေးဝက်ပြင်ဆင်ထည့်ပြီးကျွန်မ coffee ဆိုင်သွားတယ်ကျွန်မ environment ကိုစပြောင်းပါတယ်ပြီးတော့ကျွန်မ coffee ဆိုင်ရောက်ပြီဆိုရင်ကျွန်မရဲ့ to do list နဲ့ကျွန်မဒီနေ့ဒါတွေပြီးအောင်လုပ်မယ်ဆိုတာမျိုးပေါ့နော်တခုရှိတာကတော့အရှိရဟာလေးကျွန်မပြန်ချိတ်ပြရစီကို limit ကိုရဲ့လုံနိုင်စွမ်းကိုတော့ကိုနားလေဖို့လိုပါတယ်တယောက်နဲ့တော့မတူဘူးပေါ့နော်နောက်ကျမကြားလိုက်တယ်သူများတွေတနားရီလောက်လောက်ရတဲ့လောက်ကိုက2နာရီလောက်လောက်ရတာမျိုးပေါ့နော် it's okay ဘာမှမဖြစ်ဘူးသူကသူပဲကိုကကိုပဲကိုက2နာရီလောက်မှပြီးမှာပဲ2နာရီလောက်ရမှာပဲအဲ့လောက်ကိုလောက်ရမှာပဲကျမဆိုလဲစာတစ်ပုဒ်ဖတ်အရန်ကြားတယ်သူများတွေက article တစ်ပုဒ်ကို1နာရီလောက်နဲ့ပြီးကျမ3နာရီလောက်ဖတ်ရတယ်ဘာလို့လဲကျမနားမလဲလို့ဖတ်တယ်တချောင်းစင်းစီပြီးကျမ note တွေလည်းထုတ်ရတယ်နားလေရတာပြန်ရလေရှင်းပြရသေးတယ်ကိုကဆိုတော့ကြားရတယ်တကယ်ကြားတယ်ကျမတို့တယောက်နဲ့တယောက်ရဲ့ task ကိုအချိန်ယူရတာလုံးဝမတူဘူး and that's perfectly fine ကျမတို့ကိုအဲ့ဒါနဲ့ပတ်သက်ပြီး guilty မဖြစ်သင့်ဘူးလို့ကျမတို့ထင်တယ်အဲ့ဒီ guilt ကလေခက်တယ်နော်သူတော့ဒါရပြီငါတော့ကိုကတော့ဒါမရဘူးပေါ့နော်အဲ့တော့ compare မလုပ်ဖို့ပေါ့နော်ကျမအဲ့ဒါလေးထပ်စောင်း remind လုပ်ပြရစီရှင်အဲ့တော့ကိုလိုတလောက်အချိန်ယူပါ task တစ်ခုအတွက်လေနော်ကိုကတလောက်လုံးမရမယ်ဆိုရင်လောက်ရမှာပဲကျမတို့ပြီးရင်ကျမ deep focus စရတယ် notification တွေအကုန် off ဘာမှမကြည့်ဘူးကျမလုံးဆရာရှယ်လို့တောက်တောက်စလုပ်တယ်ကျမတို့အလုပ်တွေတစ်ခုလုပ်ဖို့ဆိုရင်ကျမတို့9မိနစ်ပဲလုပ်မယ်ဆိုတော့ thoughts နဲ့ကျမတို့စလို့ရတယ် okay 9မိနစ်ပဲလုပ်မယ်ပြီးနားမယ်ဘယ်တော့မှ9မိနစ်ပြီးမနာဖြစ်ဘူးကျမတို့
flow zone တွေကိုဝင်သွားတယ်အဲ့ဒါ flow zone တွေရောက်ဖို့ကကျွန်တော်တို့9မိနစ်လောက်ပဲလိုတာစလိုက်ဖို့ပဲအဲ့တော့ the first step ကစဖို့ခက်တာဘယ်လိုစရမလဲကိုယ့်ကိုစဉ်းစားဖို့เนาะကျမဆိုရင်တော့ကျမလှလှပပလေးပြင်ပြီးခေငါ coffee ဆိုင်သွားမယ်ဆိုတဲ့စိတ်ကလေးနဲ့ကျမစလိုက်ရင်အဲ့ဒါကျမရဲ့ initial point ပဲအဲ့ပြီးရင်ကျမ coffee ဆိုင်ရောက်ပြီးဆိုရင် laptop လေးဖွင့် coffee လေးမှာဆိုရဲ coffee ဆိုင်ရောက်ပြီး laptop ဖွင့်ပြီးဆိုကြရဲကျမဘာမှလုပ်ချင်မရှိတော့ကျမလုပ်ရတော့မယ်ကျမ coffee ဆိုင်ကိုကျမတယောက်တည်းသွားတယ်ပေါ့နော်အပေါင်းဖော်နေကျမမသွားဘူးဒါကတော့လေကိုယ့်ရဲ့အလုပ်လုပ်တဲ့technique ပေါ်မှာမူတည်မယ်ထင်ပါတယ်ကျမအလုပ်စလုပ်ပြီး9မိနစ်ပြီးတော့ကျမ4နာရီတောက်လျှောက်ကျမလုပ်နိုင်တယ်တစ်ခုပြီးတစ်ခုကျမထိတ်ချစ်4နာရီပြီးတော့လူကလည်းအရန်ပင်ပန်းသွားပြီးစိတ်ရောလူရောဒါပေမဲ့ကျမရဲ့အုံနောက်ကဒိုဖာမင်းဟိုသူခံစားပြီးသွားပြီးအရန်ကောင်းတဲ့အဲ့ဒီ feeling ကဒီနေ့လှုပ်ရှားရှိအကုန်လှုပ်ပြီးသွားပြီဆိုရင်အိမ်ကိုတက်ကြွသွားပြန်ပြီးတော့ကျမတညက်နေတော့နာပြီးဇက်ကားကြည့်ပြီးကျမဇက်ကားကြည့်ရအရန်ကြိုက်တယ်ဆိုတော့ကျမရဲ့ incentive ကျမဇက်ကားကြည့်ပြီးအဲ့တော့ကျမရဲ့ခန္ဓာကသိတယ်အလုပ်တွေကို defocus နဲ့ပြီးအောင်လုပ်လိုက်ကျန်တာပြီးရင်နင်ဇက်ကားကြည့်ဖို့ပဲကြံတော့တာဆိုတော့ thoughts ကို तू ကသိနေတဲ့အတွက်အရန်လုပ်တယ်ကျမတို့ရဲ့ခန္ဓာကိုယ်ကလေကျမတို့ရဲ့ခန္ဓာကိုယ်ကကျမတို့ထင်တာတဲ့ကျမတို့ ਨੇ cooperate လုပ်တတ်တယ်ဒါပေမဲ့ခန္ဓာကိုယ်ကျမတို့ဘယ်လို cooperate လုပ်မလဲဆိုတော့ trick ကိုတော့ကိုယ့်ကိုရှာရမှာပေါ့နော်ကျမလိုပေါ့ကျမဆိုဇက်ကားလိုတယ်အလုံးမလုံးခင်ဇက်ကားရှာရတယ်ကျမဒီအလုပ်ပြီးသွားရင်ငါဘာကားကြည့်ပါလဲပေါ့နော် it sounds funny ဒါပေမဲ့အလုပ်တကယ်ဖြစ်တယ်ကျမတို့ကလေတနေ့အသက်ရှင်ဖို့အလုပ်လုပ်နေရတာလားအလုပ်လုပ်ဖို့အသက်ရှင်နေတာလားဆိုတော့trap ထဲမှာကျမတို့ပိတ်မိနေတတ်တယ်လीเนาะအဲ့တော့အဲ့ဒါလေးပေါ့နော်ကိုယ့်ရဲ့ deep focus ကိုကျမတို့ဘယ်လိုရအောင်လုပ်မလဲဆိုတာလေးလေ့ကျင့်ကြည့်ပါချေပထမတစ်ချိန်နှစ်ချိန်လောက်ပဲခက်တာပြီးရင်တကယ်အလုပ်ဖြစ်ပါတယ် distraction တွေလုံးဝဖျောက်ပါကိုကဖုန်းမကြည့်ပဲမနေနိုင်ဘူးဆိုရင်ဖုန်းကိုအခန်းပြင်ထုတ်ထားတာဖြစ်ဒါမျိုးတွေကျမတို့လုပ်လို့ရတယ်လုပ်နိုင်တယ်တကယ်တော့မလုပ်သေးတာပဲရှိတာပေါ့နော်နောက်တစ်ခုကတော့ to do list တွေမပြီးတာပေါ့နော်ကျမအရှိမပြောသွားတဲ့နေရာမှာလည်းပါတယ် to do list ကတော့ရှေ့ရှိတယ်ဒါပေမဲ့ကျမတို့တနေ့တာမှာအကြောင်းမျိုးကြောင့် to do list အကုန်လုံးမပြီးနိုင်တာမျိုးဖြစ်နိုင်တယ်ရုပ်တရက်ကနေ့လေလုံးမခေါင်းကိုက်သွားတာမျိုးဘိုက်အောင်လာတာမျိုးကိုယ့်ရဲ့နောက်ကျမကြီးချင်းကြောင့်ပဲဖြစ်အမျိုးမျိုးကြောင့် to do list မပြီးတာမျိုးဖြစ်တတ်တယ်အဲ့လိုဆိုရင်ကျမတို့ကဟဲ့ဒီနေ့ငါ to do list မပြီးဘူးဆိုတဲ့ feeling မျိုးမဖြစ်ရလေအောင် top priority 3ခုကျမအပေါ်မှာထပ်ပြီးတင်ထားပါတယ်အဲ့တော့ဒီ top priority 3ခုပြီးရင်ဒီနေ့ရဲ့ to do list ကိုပြီးတယ်လို့ကျမသတ်မှတ်တယ်ကိုယ့်ကိုလက်ခံတယ်ပေါ့နော် top priority 3ခုမှမပြီးရင်တော့မပြီးတာပဲပေါ့နော်အဲ့ဒါကတော့အဲ့တော့အဲ့လိုမျိုးလေးကျမတို့လုပ်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ထပ်ဖို့ဖြစ်ပါတယ်ဟုတ်ကဲ့ပါတချေဒီနေ့ပေါ့နော်အချိန်သေးချာလေးပေးပြီးတော့မေးသမျှမေးခွန်းလေးလည်းဖြေပေးရ audience မေးခွန်းလေးလည်းဖြေပေးရကြမို့ကျေးဇူးအများကြီးတင်ပါတယ်လို့ဒီချေလည်းဟိုမှာမနေ့အစောကြီးဆိုတော့နောက်ထပ်ဆက်ပြီးတော့လုပ်စရာကိစ္စလေးရှိနေဦးမှာလို့ကျွန်တော်တို့လည်းယုံကြည်ရပေါ့နော်အချိန်နည်းနည်းလေး overshoot ဖြစ်သွားရကြမလို့ဒီချေလည်းအားနာပါတယ်လို့ဒီမှာမေးခွန်းလေးလည်းဒီချေနဲ့အပြန်လန် flow မိတဲ့အခါကျတော့ကျွန်တော်တို့လည်းမရက်ချင်တော့ဘူးပေါ့နော်မရက်ချင်မနဲ့ဆက်ပြီးတော့သွားလိုက်တာဖြစ်သွားတာလေဟုတ်ဒီနေ့ကကျမစီမှာလဲ weekend ဆိုတော့လေကျမလည်းနည်းနည်းအချိန်လေးလည်းရှိနေတာရယ်ပြီးသွားရင်ကျမကိုယ်တိုင်ကလည်းစကားပြောရတာလည်းကြိုက်တယ်ခုလိုမျိုးပေါ့နော်အပြန်အလှန်ပြောရတာမျိုးဆိုကျမလည်းပိုကြိုက်တော့ကျမရဲ့flow ကလည်းရှည်နေတာတဲ့အဲ့ဒါကြောင့်မလို့လဲပါပါတယ်တဲ့ဟုတ်ကဲ့ပါဒီချေပေါ့နော်အခုဒီချေ Britney နဲ့ဒီချေကိုကျန်တဲ့ချေကြီးနဲ့ပေါ့နော်အမတ်တရားအနေနဲ့photo shooting session လေးလုပ်ရှင်ပါတယ်လို့ကိုအတွက်အဆင်ပြေရဆိုလို့ရှိရင်ကင်မရာလေး on လို့ရပါတယ်အဆင်မပြေဘူးဆိုလို့ရှိရင်လည်းကင်မရာနောက်ပါပဲနေပြီးလို့ရပါတယ်နော်ဟုတ်ကျေလို့ရှင် Zoom chat ထဲမှာပို့ထားတယ်လေvirtual background လေးသုံးပေးလို့ရပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်Okay အဲ့ဆိုရင်ကိုအလင်းတို့ပြထားသလိုမျိုး avatar လေးလည်းသုံးပြီးတော့လေ virtual background လေးနဲ့ရရင်လည်းရပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်Okay အဲ့ဆိုရင်တစ်ချက် countdown လေးလုပ်လိုက်မယ်နော်ဒီချက်ခိုင်းတစ်ချက်လောက်တပုံလေးရိုက်ပြပါနော်3 2 1နောက်တစ်ပုံလောက်ထည့်ရိုက်ပြီနော် passport ပုံလိုမျိုးလေးဖြစ်နေမှာဆိုလို့လေနည်းနည်းတစ်ခုခုလုပ်ချင်လို့ရပါတယ်မဟာရှိတ်လေးထောင်လိုက်ကြမှာနောက်တစ်ပုံလက်မလေးရင်ထောင်လိုက်ကြမယ်နော်ဟုတ်လက်မလေးထောင်ပေးပါအောင်ကျေးဇူးတင်ပါတယ်1 2 3နောက်တစ်ပုံထည့်ရိုက်ပါပြီ1 2 3ဟုတ်ဟာရှိတ်လေးလုပ်ပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ရိုက်တော့မယ်နော်1 2 3နောက်တစ်ပုံရိုက်ပါမယ်ရှင်1 2 3ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီနေ့လာပြီးတော့တကူတကအချိန်မေးပြီးပြောပေးရတဲ့ချဲ Britney ရေနောက်ပြီးတော့အချိန်ပေးပြီးတော့အစားအနေအဆုံးထိတေချာလေးတက်ရောက်သွားရတဲ့ချဲတွေမိကုန်းတွေမေးပေးတဲ့ချဲတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့နောက်ထပ်လည်းအစီအစဉ်တွေရှိပါသေးတယ် page မှာကျွန်တော်တို့
announce လေးလုပ်ပေးပါမယ်နော်ကျေးဇူးပါချစ်လို့ ကျေးဇူးအများကြီးတင်ပါတယ်ရှင်